ရှင်ဘာနိုင်ကောက်ကတကယ်လို့များဒီတချင်းလေးကိုကြားနိုင်တယ်ဆိုရင်ကြားရရက်ကနေပြီးတော့ဒီတချင်းလေးရဲ့အဓိကဆွဲဆွဲမက်မက်ဒီတချင်းလေးနဲ့အံ့ဩတဲ့အကြည့်တွေနဲ့မယုံနိုင်တဲ့ခံစားချက်တွေနဲ့ကိုနဲ့တူတူသူ့လိုကိုလိုအမေအိမ်ကပစိုးလေးချုပ်ပြီးတော့ဆရာနာရှင်ကိုစမ်းကျင်မယ်လို့သူလည်းတူတူကိုလည်းတူတူချော့ထုတ်ပိုးတော်မပါပဲနဲ့တော်တွင်းကိုရောက်ပြီးတော့ကိုရဲ့ရဲဘော်ရဲဘက်တွေကကို့ကိုလက်ပြန်ဂျိုးတုတ်ပြီးတော့ရဲရဲဆက်ဆက်စပိုင်မာဆိုတဲ့ဆွဆွဲချက်နဲ့အာအော်ကြီးပြန်နှိပ်ဆက်ခံရတဲ့အချိန်ဒီတချင်းလေးကတချင်းကအခုအထင်ကြီးဖြစ်နေတဲ့လူတွေတိတ်ထိတ်ကြီးနေတဲ့ကဲအေရိုးရဲ့လူတက်ကုန်းမှာကျမနိုင်ရတကယ်လို့88နဲ့ပတ်သက်တဲ့လူတယောက်ဆိုရင်ဒီတချင်းလေးကိုကြားလိုက်တာနဲ့သိပါဗော Now that နန်းကင်ထွေးကြည်အနောင်ထွေးကြည်တို့ဟိုဘက်ကတန်ခဲမိမမခင်ဆွေလိုက်တို့တော်တော်များများပါပြပရောက်နေတဲ့ညီကိုမောင်နှမတွေအကုန်လုံးဒီချင်းတာလေးကြားလိုက်တာနဲ့အရင်ဆုံးကြီးစိုးသားနိုင်စီကစိုးသားနိုင်ရဲ့ ABFD ရဲ့ UNRA ကဒုစစ်ဦးစီးချုပ်ကချင်ကျော်ကျော်မျက်နှာကိုလူတိုင်းမြင်လာကြပါဗော Ronald Online ရဲ့မျက်နှာကိုလူတိုင်းမြင်လာကြပါဗောမိုးသီးစွန်ရဲ့မျက်နှာကိုတော့မြင်စရာအကြောင်းမရှိဘူးဒီကိစ္စမှာမိုးသီးစွန်နဲ့မပတ်သက်ဘူးတောင်တာနိုင်အောင်တို့မျက်နှာကိုမြင်လာမှာပေါ့အေးချမနိုင်ရေတော့မကြွမ်းမဲနဲ့မုတ်ဆိုးလုပ်လို့မရတယ်လို့ဘယောကမနိုင်မဲနဲ့တော့အောင်လန်းဆရာလုပ်လို့မရဘူးတူရတူရပဲစုတယ်ဒီတချင်းလေးကခင်ဝမ်းရဲ့ပြေမာဆောင်ပြန်ခွင့်မပြန်ခွင့်ပြန်သင့်မပြန်သင့်ဆုံးပြတ်ခွင့်မရှိတော့ပဲနဲ့ကိုနဲ့တူတူအမေအိမ်ကထွက်လာတဲ့ရဲဘော်ရဲဘက်တွေရဲ့ရရဆက်ဆက်ပြန်တက်ခံလိုက်ရတဲ့လူတွေရဲ့မျက်နှာတွေနဲ့ခံစားချက်တွေက
ဖေဖော်ဝါရီလပြည်တော်စုနေကိုရောက်တိုင်းရောက်တိုင်းအမှန်တကယ်အာဏာရှင်ကိုတောလှန်ဖို့ကြိုးစားခဲ့ဘူးတဲ့လူတွေမှန်သမျှအဲ့တခြင်းလေးကြားလိုက်တာနဲ့ဖင်ကျော်စိတ်အောင်မျက်ရည်ပေါက်ပေါက်ကြအောင်လူတိုင်းကလာတယ်ချင်ပတ်နိုင်ဆိုတဲ့ကောင်ကငါမေဒေါ်ငွေတီရချင်ပတ်တယ်ပါဆိုတဲ့နော်ဆွဆွဲချက်လေးတစ်ခုနဲ့တခါလဲချင်ပတ်နိုင်ဖြစ်သွားတာကိုကလည်းစိတ်ဝင်စားလို့တက်မကြည့်ပင်မဲ့ဒီနေ့ကျွန်တော်ညီအရွယ်လောက်ပဲရှိပါဗောစောဘတူလိုက်ကိုကြည့်လိုက်ပြီးတော့အဲ့ဒီမှာပုံလေးတစ်ပုံသွားတွေ့တယ်အစိုးသားနိုင်အဲ့ဒီမှာတော်တော်ချောနေတာအောက်မှာကောင်မလေးတစ်ကောင်ပဲနော်အဲ့တော့ထားပါတော့ဒါကြီးထားပါတော့ဒီနေ့ကဝင်မရှင်းလို့မရတော့စောဘတူကိုပြောချင်တာငန်းကြီးဖက်ကဖက်ဆိုတာကဘာကိုထုတ်ထုတ်ဖက်ဒီထုတ်လိုက်တဲ့အရာဝတ္ထုပေါ်မှာတန်ကြီးလိုက်ပြီးတော့ဂပိထုတ်တဲ့ဖက်တန်ပေါက်ထုတ်တဲ့ဖက်ဒီလိုပဲချိန်ဝင်ဆိုတာကလည်းအဲ့ဒီချိန်ဝင်မှာစန္ဒကုဏ္ဏသာတွေလည်းချိန်ချိန်ချိန်လိုက်မယ်ပယဆေးတွေလည်းချိန်ချိန်ချိန်လိုက်မယ်အမဲသားကားတွေချိန်ချိန်ချိန်လိုက်မယ်ငပိတွေချိန်ချိန်ချိန်လိုက်မယ်ချိန်ငွေရဲ့အလုပ်ဒီချိန်ဝင်ဆိုတာကမမှန်ကန်ကန်နဲ့အလေးချိန်ဆုံးဖြတ်ပေးဖို့အတွက်ပဲရှိတယ်မင်းတို့ဒီနေ့ဝက်ကိုရေးမပါပဲနဲ့နိုင်ငံရေးတက်တက်လိုင်းပေါ်တက်နေတဲ့သူတွေဟာမြန်မာနိုင်ငံရဲ့ဖြစ်နေတဲ့ဒီပြစ်စင်တွေမှာမျက်နာမလိုက်ဘက်မလိုက်ပဲနဲ့ချိန်တွယ်မှန်ဖို့အတွက်တာဝန်ရှိတော့မင်းတို့ချိန်ဝင်ဆိုတဲ့နိုင်ငံရေးသမားတွေနိုင်ငံရေးအတွက်ပြောနေတဲ့အထက်မှာမင်းတို့ကပါတီနိုင်ငံရေးတော့မဟုတ်ဘူးမင်းတို့ဒီနေ့ရှောက်နေတဲ့လမ်းအမျိုးသားနိုင်ငံရေးအဘလို့နိုင်ငံရေးသမားပဲဖြစ်ဖြစ်လက်ချိန်ရမှာပဲအမဲသားလည်းချိန်ချိန်ပဲငပိလည်းချိန်ချိန်ပဲစန္ဒကုဏ္ဏသာလည်းချိန်ချိန်ချိန်ပဲချိန်ငွေရဲ့တာဝန်သည်လက်ချိန်နဲ့ပစ္စည်းတွေရဲ့အနက်စွဲပကြံနေဖို့အဲ့ဒါချိန်ငွေရဲ့တာဝန်ပဲချိန်ငွေရဲ့တာဝန်ပဲမနေ့ကကိုညီအွယ်ရှိတဲ့တတိပုဂ္ဂလလွတ်တော်ကိုယ်တည်းမိုင်ကယ်ဆိုးဆိုနော်အဲထားလိုက်ပါတော့အဲ့သူကချိန်ဝင်လို့နေတဲ့နိုင်ငံရေးသမားဆိုတော့သူ့တိုင်းတာသူသိတယ်။သူကချိန်ဝင်လို့နေတဲ့ပါတီနိုင်ငံရေးသမားဒီလိုပဲမျက်စိနဲ့လမ်းမပြီးတော့အတုံးချကန်လဲဖြစ်ချင်ဖြစ်သွားမယ်။ကိုယ်နာမည်လေးသုံးပြီးတော့လှုပ်ရှားတာလဲဖြစ်ကောင်းဖြစ်မယ်။ဘယ်လိုပဲဖြစ်လာဖြစ်လာချိန်ဝင်ရဲ့အလုပ်ဒီအလေးချိန်မှန်ကန်ဖို့ဒါကလွယ်လို့ဘာမှတာဝန်မရှိဘူး။အခုဒီနေ့ကန်းကြီးတို့ဖြစ်နေတဲ့တိုင်းတာတွေကကိုပြောပြမယ်။သောဘသူတို့ line ပေါ်တက်နေတာကြာပြီသိုးသားနိုင်ရဘယ်တော့အများ comment ဝင်ရေးတာတို့နောက်ဆုံးကို့ပြည်နယ်ကကို့အဖွဲ့စည်းခြေခံပြီးတော့ပြပရောက်နေတဲ့ကို့အဖွဲ့စည်းနဲ့မစိမ့်နဲ့ကိုနဲ့မပတ်သက်ပင်မဲ့ကို့အဖွဲ့စည်းနဲ့မစိမ့်နဲ့ဟိုညီလေးမောင်ဆိုးတို့ဒီလောက်ရင်းနေနေတဲ့လူတွေတော်မှသိုးသားနိုင်ကဒီတိုင်းပဲလွတ်ထားပေးတယ်ကလေးတွေကို့အယောင်နဲ့အော်ကိုရီးယားမတန့်ရှင်းတော့ဘူးဆိုပြီးတော့အဲကိုမင်းနဲ့လည်းကျွန်တော်ပြောရင်တာကြားပြီခဏလေးပြကျွန်တော်ဒီနေ့ပြဿနာတစ်ခုကကျွန်တော်ဝင်ရှင်းမရတော့ဘူးကျွန်တော်လက်လျှောက်နေတာကရှုပ်လို့ဗျာတိုင်းပြည်မှာဒီလိုကြီးဖြစ်နေတဲ့အချိန်မှာကိုရေးကိုတာကိစ္စတွေပေါ့အဲ့ဒါတွေကကျွန်တော်ကမဆန်းတော့ဘူးဗျာကျွန်တော်ကကန်ဆိုးတဲ့လူသားမြန်မာနိုင်ငံသားဖြစ်ရတဲ့1982ခုနှစ်တည်းကမြန်မာနိုင်ငံသားဆင်းရဲထုတ်ပယ်ခံထားပြီးတော့2011ခုနှစ်ကြာမှမြန်မာနိုင်ငံသားပြန်ဖြစ်ရတဲ့တိုင်းရင်းသားစစ်စစ်ဘဝဒါပေမဲ့ကိုပိုင်လွတ်လပ်ခွင့်နဲ့မနေခဲ့ရဘူးနောက်သုံးတော့ရွာသားမောင်ဆိုးတန်းနိုင်လေးကသုံးတော့ရွာသားမောင်ဆိုးတန်းနိုင်လေးနော်ဘာမှမဟုတ်ဘူးအိုင်ဒီကျောင်းသားတွေတင်ချာကျောင်းသားတွေအာအမီရဲ့တရက်ကဘာကတာဝန်ရှိပါလဲညာတာဝန်ရှိပါလဲဆိုတော့လူတွေရဲ့ရှေ့တပ်မတော်ထောက်လိုင်းညွန်ကြားရေးမှုရုံးမှာစစ်ကြောရေးလုပ်ပြီးတဲ့အချိန်မှာတပ်မတော်ကာကွယ်ရေးဝန်ကြီးဌာနမှာသတင်းစာရှင်းလင်းပွဲကြီးလုပ်တဲ့အချိန်မှာစိုးသားနိုင်ဆိုတာကသုံးတော့ရွာသားမောင်စိုးသားနိုင်ရိုးရိုးလေးဗျဒါပေမဲ့ကန်စိုးစွာနဲ့အဲ့ဒီအကုန်လုံးထဲမှာကိုယ့်အိမ်ကိုပြန်ရပါမယ်
အဲ့ဒီမောင်စိုးတန်းနိုင်လေးကအဲ့ဒီတပ်ပတော်ကတော့မှအိမ်ပြန်ခွင့်မပေးနေတဲ့အချိန်မှာဝါတော်ဤကိုယ်တိုင်ခိုင်းလိုက်တဲ့ NLD ရဲ့တာဝန်ရှိပုဂ္ဂိုလ်နဲ့တွေ့ပြီးတော့ဓာတ်ပုံအရိုက်မခံတာတော့မှသတင်းစာတွေကပုံလေးနဲ့ NLD ပါတီဝင်ဖြစ်ခဲ့ရတယ်တပတ်ကလည်းအဲ့ဒီနေရာစပြီးတော့အဲ့ဒီဘာမှမဟုတ်တဲ့အဲ့ဒီတောက်ကြီးကြားထဲမှာနော်ဖိုင်တာတွေကြီးပဲចောင်းသားတွေចောင်းသားတွေအဲ့ကြားထဲမှာဘာမှမဟုတ်တဲ့စာမတက်ပေမတက်မောင်စိုးသားနိုင်လေးကညာဤခီးတွားမယ်ဆိုရင်စစ်ထောက်လမ်းကြီးကို9ရက်ကျိုတင်တင်ပြပြီးမှညိုက်ခီးသွားခွင့်ရတယ်အဲဘာမှမဟုတ်တဲ့မောင်စိုးတန်းနိုင်လေးရညိုက်ခီးသွားမယ်ဆိုရင်စစ်ထောက်လမ်းကြီးကို9ရက်တင်ပြပြီးတော့သူတို့ခွင့်ပြုတဲ့အချိန်မှသူတို့စီစဉ်ပေးတဲ့ကားတော်၎င်းခြံတိုင်တော့မပြောတော့ပါဘူးပုံကြီးချက်တယ်ဖြစ်မှာကြောက်ဘူးအဲသူတို့စီစဉ်ပေးတာနဲ့သူတို့စီစဉ်နဲ့သွားတဲကိုခန်းကမကုန်ဘူးရောက်တဲ့အရာမှာကြိုနေမဲ့သူရှိတယ်ရောက်တဲ့အရမှာထောက်လိုင်းရေးတက်ဆွဲသတင်းပို့ရတယ်ထောက်လိုင်းရေးတက်ဆွဲရဲ့အစီအစဉ်ထဲမှာကိုနေခြင်းနဲ့ကြေးပါရက်ကွက်တက်နေကိုသတင်းပို့ရတယ်အဲ့ဒါဘယ်နှစ်လဲဆိုတော့နှစ်ပေါင်း20ကျော်အဲ့ဒါဘာမှမဟုတ်တဲ့မောင်စိုးတန်းနိုင်လေးပေါ့ကျွန်တော်တို့ကရိုးရှင်းပါတယ်ကျွန်တော်ကိုကျွန်တော်ငားတန်းမအောင်ပါဘူးလို့ဘယ်စစ်ကြောရေးမှာဖြစ်ဖြစ်ကျွန်တော်ပြောခဲ့တယ်အခုကျွန်တော်ဦးငါမင်းဆွေပြောတယ်လို့တော့ကျွန်တော်ကကျွန်တော်ဥတန်းရွှေမသိပါဘူးဥမယောင်လိုင်းမသိပါဘူးတိုင်းမှုတွေမသိပါဘူးဆွဲမထက်ခြင်းပေမဲ့ဒီနေ့ရှစ်တောင်တိုင်းစစ်နာနာချုပ်တိုင်းမှုကိုတိုင်းကျွန်တော်ရှေ့မှာဖုံးနဲ့ပြောမှုတယ်အဲ့တော့ तू ကစုံခေါ်ဥက္ကဋ္ဌကျွန်တော်စစ်စေးနေတာလည်းပတ်သက်ပြီးတော့စုံခေါ်ဥက္ကဋ္ဌဖြစ်တဲ့အခုတိုင်းမှုဘုချုပ်စိုးမင်းရနေပြီးတော့တဖက်ကိုပြန်ပြောတဲ့အတားဘယ်အဆင့်ကိုပြောလဲတော့ကျွန်တော်မသိဘူးကိုစိုးသားနိုင်ကမှန်တာပဲထွက်ဆိုတယ်တဲ့။ဘာပြဿနာလဲဆိုတော့ပညာရည်ချင်း၅တန်းပြဿနာ။ကျွန်တော်ပညာရည်ချင်း၅တန်းမှာ၅တန်းမအောင်။၅တန်းမအောင်တာကိုမအောင်ပါဘူးလို့။နော်။မြေသိဌာနကစစ်ကြောရေးလှုပ်လှုပ်။နောက်ဆုံးလူသတ်မှုနဲ့ထောင်ကြွားတဲ့အချိန်။ထောင်ဟပြန်လွတ်တဲ့အထိကျွန်တော်ဒီ၅တန်းမအောင်ဘူး။ဒါပေမဲ့အဲ့ဒါကြီးကပြဿနာအကြီးဖြစ်တယ်။အဲ့ဒါကြီးကျော်မသိဘူး။ကျွန်တော်သိတာကတော့ဘာမှမသိတဲ့မောင်စိုးတန်းနိုင်လေးအခုဆက်ပြောချင်တာကတော့အခုဒီနေ့လူရင်းပြောမယ်ဆိုရင်တော့ဇောဘထူပြောရတဲ့အထဲမှာကျွန်တော်တို့ကကျွန်တော်ဘယ်တော့မှဘယ်နိုင်ငံရေးသမားနဲ့မှဘယ်လိုင်းပေါ်ကလူနဲ့မှကျွန်တော်ကတွားပြီးတော့ကျွန်တော်တွဲပေးပါနောက်ဆုံးကိုယ်ကိုပြောလိုက်မယ်ဒီနေ့အမေရိကမှာရှိနေတဲ့အမေရိကမှာလားမသိဘူးရှိနေတဲ့တကယ်အဓိကပုံကိုယ်တွေသူကင်လှုပ်လို့ရတဲ့လူတွေအချိန်ချင်းကျွန်တော်ငွေတွေလှူဘူးတဲ့ဘာအတွက်လဲဆိုတော့ဒီကချွတ်ပရိုက်တာလုပ်ငန်းလေးတွေနောက်ကျွန်တော်စီကိုအမိမသိပဲနဲ့လှူဦးတဲ့လူတွေရောအမိသိပြီးလှူခဲ့တဲ့လူတွေရောတိုက်ရိုက်ကျွန်တော်ချိတ်ဆက်ပေးပြီးတော့ဟိုတခါဆိုရင်ဒီသနပ်ပင်ကဒီဘက်လည်းနေတဲ့ရေးမှာကားချိတ်ခံရတဲ့ဆိုင်ကယ်ကယ်ရီသမားနဲ့ပတ်သက်ပြီးမန္တလေးကညီကိုတယောက်ကတိုက်ရိုက်ကိုငွေလှူဦးတဲ့အများကြီးလှူဦးတဲ့တိုက်ရိုက်ချိတ်ဆက်ပေးတယ်အဲ့လောက်တော့ပတ်သက်ဘူးလေပတ်သက်ဘူးလေဆိုတော့ကျွန်တော်ဘယ်လိုနဲ့မှမချိတ်ဆက်ဘူးကိုနတ်မောက်ဆိုတာလေအကောင်တော့တော်တော်များများတော့လိုင်းပေါ်ကိုကျွန်တော်တို့အဲ့ဒီကကျွန်တော်တို့တန်းမှာဆိုရင်လိုင်းပေါ်မှာတားစစ်တို့နောက်ကျွန်တော်တို့တန်းမှာတားစစ်နောက်ကိုတင်စိုးကြီးတကယ်ရင်ပတ်သက်လို့ကိုတင်စိုးဆိုတာတယောက်သိလိမ့်မယ်ကျွန်တော်လည်းတော့ခက်စင်စင်နောက်လက်ချိုးရင်9ရောက်တော့မပြေးတဲ့ကျွန်တော်တို့ဆယ်လီတန်းပေါ့ဗျာဒီလိုပဲကျွန်တော်ပြောတော့ကျွန်တော်ကကလမဝင်ဝင်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှမသိဘဲနဲ့ဆယ်လီဖြစ်သွားတာနော်အဲ့တော့ကျွန်တော်တို့တန်းတွေကကိုတင်ဆိုးတို့တားစစ်တို့အိုက်တန်းတွေဖေးဖို့မှာသတိထားကြီးပြန်ရှာကြည့်လိုက်လူတွေကကျွန်တော်အဲ့မှာဖုန်းတွေဆက်တယ်ဗျာဟာကိုကြီးဆိုးကွန်ကရစ်ကျူလေးရှင်းလို့ပါလို့ဘာပြောနေမှန်းကျွန်တော်မသိဘူးဒီနေ့ထိလည်းတပြားမှကျွန်တော်မရဘူးကျွတ်ပြောတယ်ဟာဘယ်လိုလုပ်ရင်ဘာရတာတို့ဘယ်လိုလုပ်ရင်ဘာရတာတို့ဒါပေမဲ့တခုတော့ကျွန်တော်ခံစားရတာရှိတယ်ကျွန်တော်ကားစီထည့်ရင်လွတ်လွတ်ကျွတ်လူရှင်းမှထည့်ရတယ်ဘာဖြစ်လဲဆိုတော့ကျွန်တော်ငွေရှင်းမဲ့အချိန်မှာရှင်းပြီးသွားပြီကျွန်တော်တို့မိသားစုဓမင်းဝင်စားရင်တော်တော်လွတ်လွတ်ကျွတ်စားပါ
လွတ်လွတ်ကျွတ်ကျွတ်မစားရင်ရှင်းပြီးသွားပြီဘယ်အထိလဲဆိုရင်ကြိုက်ကော်နာကဘီလေးမှနေတဲ့ကျွန်တော်ကိုဟိုးရန်ကုန်ဘက်ကလူတွေကကြိုက်ကော်လက်ဆောင်တွေအကောင်းကြိုက်မှပြန်ဝယ်ပေးတဲ့အထိကျွန်တော်တို့ကအနေကျုပ်လို့ကျွန်တော်အဲ့ဘဝကြီးကိုမခုံမင်းဘူးဒီ Facebook တော့မတွင်ကျဲတဲ့အချိန်မှာဟောလဲကျွန်တော်နဲ့ပတ်သက်လာရင်မီဒီယာမှာကြော်ထွက်ပြေးနေရတယ် ABD ရဲ့ငင်းငင်းလမ်းကြောင်းပေါ်ကိုမရောက်လာခင်နောက်7နှစ်လောက်တည်းကတော်တော်များများမီဒီယာတွေကိုကျွန်တော်သတိကြီးကြီးထားပြီးပြတ်ပတ်ပြေးနေရတယ်ကျွန်တော်သွားရင်မီဒီယာတွေပါတယ်အဲ့လိုကြီးဆိုတော့ခင်ဗျားတို့ယုံပါပါယုံတော့အောင်မနေခဲ့တဲ့အတွက်ကို့ပြစ်တဲ့ကိုပဲအဲ့တော့ခုပြောချင်တာကစောပတ်ထူညီလေးရေမင်းတို့တန်းတူလာတွေနဲ့လောက်ကြပါကွာ။နော်မင်းတို့ဥစိုးပါကွာ။အားလုံးကဥစိုးကြီးဥစိုးကြီးနဲ့နှုတ်ကြိုးနေတော့ဥစိုးပြောမယ်ညီလေး။အဲ့ဒီဂျူပီတာယင်ပေါင်းဆိုတာဥစိုးစောက်ဖက်လုတ်တဲ့ထဲမှာပြန်ကြိုက်တဲ့ထဲမှာငါကြီးတွေ့လား။နေ့နဲ့ချိန်နေပြီဥစိုးကြောင်းလိုင်းပေါ်တွေတင်နေတာ။ပြီးတော့ကျော်သူဝင်းဆိုတာကဥစိုးကတန်းကြီးပေးဘူးလား။သတိထားမိလား။မင်းတို့သတိမထားပြီလို့ကဒီနေ့ပေါ့ကွာဒီဘက်ကဘောမလော်ပြီဆိုပြီးတော့နံပါတ်အားကြီးနေတယ်ဆရာကိုမိုးဟိန်တို့ကွာမင်းတို့ဒါဒီဘက်အုပ်စုကကျန်တဲ့ကိုခလေးလေးတွေမပြောဘူးတော့ဘောဘက်အုပ်စုကပန်ဆယ်လို့အထိအခုပြပရောက်နေတဲ့ခွက်ခေါက်တွေအထိဥစိုးနဲ့ပတ်သက်လာရင်တို့ရင်းရင်တီးတီးအသုံးနှုံးနေတယ်ဘယ်တော့မှရေးသားပြောဆိုတုတ်ပြန်တာငန်းကြီးစောမတူတွေ့ဘူးလို့လားသတိထားမိလားပါဆယ်လုံးဥစိုးတခါပဲရေးမှုတယ်တက်ကြအိုကြီးဆိုပြီးတော့ဒီလောက်နဲ့ပြီးသွားတယ်နော်အေးအဲ့ဒါကတန်းလို့ခေါ်တယ်ကောင်းမင်းကိုကြီးဆိုရေးတဲ့အောင်မင်းကိုဇာနီထိုက်ပြဿနာနဲ့ဥစိုးတွေ့ထဲလိုက်တာအောင်မင်းကဘလို့ပြန်ရေးလဲဆိုတော့ကိုကြီးဆိုရေးတဲ့ညီလေးကတန်းတူလို့တော့ပြန်ရေးလိုက်တာပါဆိုပြီးတော့တော်တော်လေးပဲရေးသွားတယ်ဒီနေ့ကောင်းမင်းနော်ဥစိုးတို့မှာတန်းနေရှိတယ်ဒီဂျူပီတာယင်မောင်ဆိုတာရေးမျိုးကိုငါကြည့်လို့နည်းနည်းလေ့လာကြည့်ပါလား။သူနဲ့ဥဆိုးနဲ့ကမြေကိစ္စအခြေအတင်အငင်းခုဖြစ်ရတော့အောင်အဆင်ရှိလို့လား။ကြီးကျယ်ပြောတာမဟုတ်ဘူးနော်။အဲ့တော့ငါကြည့်တော့ဘာကိုကြည့်ရမလဲဆိုတော့တရားဝင်အချုပ်ချာအာဏာကိုကြည့်ရမယ်။ဘယ်နိုင်ငံမှာဖြစ်ဖြစ်တရားဝင်အချုပ်ချာအာဏာကိုကြည့်ရ။တရားဝင်အချုပ်ချာအာဏာသည်နိုင်ငံတိုင်းရဲ့အသက်ပဲနိုင်ငံတကာကလည်းသိမှပြီပါအဲ့တော့တရားဝင်ချုပ်ချာအာဏာနဲ့လူတယောက်ရဲ့တန်းအဲ့မှာစကားပြောတယ်ဘူးစိုးလို့စီမံကိန်းဆိုတာကခန်းကြီးစောဘထူတို့ပြောသလိုလူတိုင်းနဲ့ရှင်ပြီးဟောင်းနေကြိုက်နေစရာလူနေစရာမလိုတဲ့တန်းဝင်စီမံကိန်း2015ခုနှစ်မတ်လ12ရက်နေ့မှာဘူးစိုးကအောက်ချေစစ်စဲခိနဲ့တစ်တော်ဦးစီးရုံကနေပြီးတော့နိုင်ငံတော်သမ္မတကာကွယ်ရေးဦးစီးချုပ်တိတင်ပြတာထွက်သွားတယ်။12ရက်3လ2015 13ရက်3လ2015ရောက်တော့ချက်ချင်းမိမချက်ပြန်ကြတဲ့ဦးစိုး။နော်ချုပ်ချာအာဏာကိုကြည့်ပါအဲ့ဒါနဲ့တန်းကိုလိုက်ရမယ်။ဟာဒီစီမံကိန်းမှာပောက်ကရလူတွေလာပြီးတော့ဝင်ပတ်သက်တိုင်းအဥဆိုးတို့ရဲ့စီမံကိန်းဒီဥဆိုးတို့ရဲ့ကားတွေဒီချုပ်ချာအာဏာနဲ့ပဲစကားပြောမှာ။ဒါချုပ်ချာအာဏာအောက်ကရေးတတော်ဦးစီးအရာရှိဥဆိုးဝင်းနဲ့ချုပ်ချာအာဏာအောက်ကတရဝင်းတန်လွင်ဒါပြည်နယ်အဆင့်မီဒီယာကနေတရားဝင်စကားပြောလာတဲ့ဒီချုပ်ချာအာဏာရဲ့တန်းနေတဲ့ပါဥဆိုးနဲ့တကွာဥဆိုးရဲ့တပ်ဖွဲ့ဝင်တွေဥဆိုးရဲ့မိသားစုဝင်တွေအားလုံးအဲ့မှာပါတယ်အဲ့တော့ဥစိုးတို့စီမံကိန်းကမြေသူတူတယောက်နဲ့မှလူနေစရာ၊ကြိုက်နေစရာ၊ဟောင်းနေစရာအကြောင်းလည်းမရှိဘူး။အဲနောက်တစ်ခုကနိုင်ငံတော်အဆင့်တန်းဝင်တဲ့စီမံကိန်းနော်အဲ့တော့ဘောဘထူညီလေးတိအောင်လို့ဥစိုးပြောလိုက်မယ်ဆိုရင်ဂျူပီတာယင်မောင်မဟုတ်ဘူး၊ငါမင်းဆွေမဟုတ်ဘူးဘယ်လိုလူမျိုးဖြစ်ဖြစ်ဥစိုးတို့ကတန်းနဲ့ပဲစကားပြောတာအဲ့တော့ဥစိုးစီမံကိန်းကြောင့်တိအောင်လို့ဟာကြီးတရားဝင်နိုင်ငံပိုင်သတင်းစာတော်မှာဒီနေ့တပ်ပတော်ရဲ့မြောက်ဒီသတင်းစာမနေ့ကလည်းဥဆိုးစကိုင်းနဲ့เนาะဒါတာအိုက်ရှာမနဲ့ကနိုင်ငံရေးလုံးဖော်ကင်ဘက်တွေမို့လို့အင်တာဗျူးပြန်ဖြေပေးလိုက်တဲ့စကိုင်းနဲ့ကလာတာလေးကိုရွှေတောင်ကြားဟိုတယ်ကပြောလို့
သူများရိုက်ထားပေးတဲ့ဗီဒီယိုမှတ်တမ်းလေးဦးစိုးပြန်ယူလာတာ Sky နဲ့မှာတိတိကျကျတိုင်နိုင်ငံလုံးကိုတရားဝင်ရုတ်တရက်နေပြီးဦးစိုးတို့စီမံကိန်းဦးစိုးကဘယ်ဘက်ကြီးရလဲဆိုဖြေလို့လွယ်လွယ်လေးချောက်ချာအာဏာနဲ့ဖြေပါတရားဝင်လို့ပြောတာ Jupiter ရေမောင်ကညီလေးစောဘတ်သူကိုစိုးသားနိုင်ကဘယ်ဘက်ကြီးရလဲလို့မေးရင်ငါကြီးတို့လွယ်လွယ်လေးပဲဥပဒေတိုင်းပဲဖြေပေးလိုက်ချောက်ချာအာဏာအရတရားဝင်ကဘာတိအောင်ထုတ်လွှင့်လာတဲ့ VOA DBB IFA အဲ့ဒီပြည်ကိုပြည်တွင်းမှာရှိတဲ့ Skynet MRTB မြောက်ရီရုတ်တာအဲ့အဲ့ဒီကပါရာသီအဲ့ဒါဘယ်ဘက်ကြီးရလဲလို့ထပ်ပြီးပြောစရာမလိုတော့အောင်ချောက်ချာအာဏာတွေကပဲတရားဝင်ဖြေခွင့်ရှိတယ်အဲ့တော့ငါကြီးအဲ့ဒီခုကိစ္စမှာ Jupiter ရေမောင်ဆိုတာကရေမြို့မှာမေးကြည့်လိုက်ပါဦးသူပါလဲလို့ဦးစိုးဘုတ်ဝေရမပြောဘူးနော်သူကပါလဲသူကပါလဲနောက်တစ်ခုကလှုပ်ရက်တယ်ချုံချအာနာထဲကလှုပ်တာလားချုံချအာနာအပြင်ဘက်ကလှုပ်တာလားညီလေးတို့ကနိုင်ငံတကာရောက်နေတော့ဦးစိုးချုံချအာနာချုံချအာနာလို့ပြောနေတာနော်အဲ့ဒီချုံချအာနာကတန်ယုံနေဒီတက်ရောက်အဲ့ဒါကြောင့်ဒီလိုင်းပေါ်တက်ပြီးလူမမြင်ရပဲနဲ့ကွာရေးချင်တာတွေရေးပြောချင်တာတွေပြောနေကြတော့လေဒါတွေကိုအမောခံကြီးလိုက်ဖြင်းနေလူတယောက်ကြောင်းဗာတိတာမှလို့အဲ့တော့ဦးစိုးကတန်ယုံနေရှိနေတဲ့နိုင်ငံမှာမြန်မာတန်ယုံနေရှိနေတဲ့အတွက်ချုပ်ချာအာဏာနဲ့ဖြေပေးလို့ရပါတယ်။ဦးစိုးကဘယ်အဖွဲ့ကြီးရလဲဆိုတော့လက်ရှိဦးစိုးဒီမလွဲတော်ကဗျာဝတဘာဝနာစီမံကိန်းရဲ့ရခိုင်ကဥဆောင်ကော်မတီဥက္ကဋ္ဌအစစ်တရားဝင်နော်25ရက်3လ2015မှာဦးစိုးဥဆောင်နဲ့ People Student Army နောက်တစ်ခု People Student Associationအဲ့ဒီဖွဲ့စည်းရဲ့ယင်းနီးမြုပ်နှံမှုနဲ့တရားဝင်လက်ပတ်နေတဲ့စီမံကိန်းအဲ့ဒီဟာဥစိုးကပထမဥဆောင်ကော်မတီဥက္ကဋ္ဌနောက်တော့ဥစိုးကစီမံအုပ်ချုပ်မှုကော်မတီဥက္ကဋ္ဌအဲ့ဒီကော်မတီဆိုတာကလည်းနိုင်ငံတော်စီးပွားရေးလုပ်ငန်းများဥပဒေပုံမှန်6ပြီးတော့တစ်တော်လမ်းညွန်တည်ဆဲတစ်တော်ဥပဒေနဲ့နိုင်ငံတော်ကတရားဝင်စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌဆိုတာနိုင်ငံတော်ကဥပဒေအရတရားဝင်ဥက္ကဋ္ဌအဲ့တော့မြောက်ရီရုပ်သံမှာညီလေးတို့ဦးစိုးကကြွားကျင်လို့အဲ့ဒါကြီးပြတာပေါ့နော်အဲ့အဲ့ဒီထဲမှာအတိအကျရှိတဲ့တန်ယုံတွေပါသိအောင်လို့ချုပ်ချအာဏာထဲကစိုးသားနိုင်ဘယ်ဖွဲ့စည်းရလဲဆိုတော့စိုးသားနိုင်ဒီတရားဥပဒေဘောင်တွင်းကတရားဝင်ဧက900တစ်တော်မြေရေးမြို့နယ်မောင်ကျွိုးပိုင်းကွတ်မ29ဧက900ရဲ့အခုဆိုရင် NLD အစိုးရကျေးဇူးကြောင့်ယူလိုက်မယ်ဆိုရင်ဧက900တဦးဒီလုပ်ငန်းရှင်ဘာကော်မတီမှရှိတော့တဦးဒီလုပ်ငန်းရှင်တရားဝင်လုပ်ငန်းရှင်မွန်ပြည်နယ်ရေးမြို့နယ်အတမန်ပင်လယ်ကမ်းခြေကဗျာဝကမ်းခြေကဟိုတယ်ဆုံး 73.53 ဧကရဲ့ပိုင်ရှင်အဲ့ဒီမှာမှသုံးသုံးလောက်ကွတ်အမှတ်တွေခန့်ကြီးကိုတွေးလိုက်မယ်အဲ့အဲ့ဒီမှာလည်းနေရှင်တက်မှာသူဒနာစိုက်ခွဲ6ဧကရဲ့လုပ်ငန်းရှင်ကိုပိုင်ကားမမင်းနဲ့နော်မြမပြည်တွင်းမှာနေတယ်ဆိုရင်မဲ့အဖွဲ့ကြီးဖြစ်ပေမဲ့ဝင်းတော့ကားမရှိဘူးခိုင်မဲ့ကန်ဆိုးစွာတီလဝါစိတ်ကန်ချပြီးတော့ထောက်ချံကာညာနာမှာရေကနေဦးမတ်ပုံတင်နဲ့လန်ခူစာစိုက်ကနေနဲ့ပါရာတို့အပါဝင်ကားရှစ်စီဝင်းတော့ကားတွေဖြစ်နေတယ်အဲ့ဒါပဲအဲ့တော့ညီလေးမဖြေနိုင်ဥစိုးဖြေပေးလိုက်မယ်တခုတည်ကြတာကတော့စောဘတ်ထူးနဲ့တခါပဲစကားပြောဘူးလေအဲ့ဒါလည်းမြို့သားနိုင်ငံရေးနဲ့နွယ်နေလို့တခါလေးပြောဘူးလားဦးစိုးကတအားရင်းနေတဲ့သူတွေနဲ့လည်းအဲ့လိုဗီဒီယိုချိတ်ပြီးစကားပြောတော့အဲ့တော့ Jupiter ရေမောင်ဘာလဲလို့ညီလေးရေးရကြိုက်တဲ့လူကို Jupiter ရေမောင်တက်စီဆိုရင်ရေးမှလူတိုင်းသိတယ်သူ့တန်းနဲ့ဦးစိုးတန်းနဲ့ဒီစကားတွေပြောရတာဝမ်းတော့နည်းတယ်ဗျညီကိုပေါင်တမတွေနားလည်ပြီးပါတခါတခါလဲပြက်ပြက်သားသားပြောမှပဲအမြင်ရှင်းတော့အဲ့တော့ညီလေးစောမထူကြီးတို့ဒီ9ရက်12/69မြောက်ပြည်သတင်းစာပါတယ်ဟိုကဦးစိုးစီမံကိန်းနဲ့ပတ်သက်ပြီးဟိုသတင်းစာစာမျက်နှာတိုင်းမှာပါတယ်ဒီမှာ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 နော်အဲ့ဒါလေးဖတ်လိုက်ရင်စိုးသားနိုင်ဘယ်ဖွဲ့ရလဲဆိုတာလွယ်လွယ်လေးပါနော်မလွယ်တော့ကြပါဝသဝါနာစီမံကိန်း9/18/69ပန္နာနဲ့နှစ်ချုပ်စီဝေးဖိတ်ကြားခြင်း
မွန်ပြည်နယ်မော်လမြိုင်ခံရေးမြို့နယ်ခေါ်စာမြို့ကိုမိုင်ကျေးွာအုပ်စုမအောင်တစ်တော်ကျိုးဝိုင်းကွမ်း29မလွဲတော်ကဗျာဝတဘာဝရနာစီမံကိန်းနှစ်ချုပ်စီဝေးဆောင်ရွက်ရန်3/17/2019ရက်နေ့တွင်ဦးဆောင်ကော်မတီဥက္ကဋ္ဌဦးစန်းနိုင်ဒုဥက္ကဋ္ဌဒေါ်မိုးမိုးအောင်တန်လင်းတဘာဝတရားဥပဒေကိုစားဒေါက်တာကျော်စင်သန့်ဦးဆောင်ဖွဲ့နှင့်စီမံအုပ်ချုပ်မှုကော်မတီဥက္ကဋ္ဌဦးစိုးသန်းနိုင်နှင့်စီမံအုပ်ချုပ်မှုကော်မတီဦးနိုင်ဒေါ်စွန်တို့မှရေမျိုးရွှေတောင်ကြားဟိုတယ်တွင်ကြိုတင်လုပ်ငန်းကြီးနိုင်အစီအွေကျင်းပပြီးစီဝေးဆုံးဖြတ်ချက်အရ29/17/2019ရက်နေ့တွင်2018/19ဘန္ဒာနှင့်နှစ်ချုပ်စီဝေးအားဦးဆောင်ကော်မတီစီမံအုပ်ချုပ်မှုကော်မတီတို့နှင့်တရက်6/16ရက်နေ့တွင်ဒေသခံပြည်သူစုဝပိုင်းတစ်တော့တီထောင်ခွင့်လက်မှတ်ရရှိထားသည့်ဒေသခံပြည်သူဦးရွှေပါပါ12ဦးတို့နှင့်စီမံကိန်းဒေသခံပြည်သူစုဝပိုင်းတစ်တော့ဧက430နိုင်ထောဆုံးမှ26ဦးမှဒေသခံပြည်သူများ၏တင်ပြချက်အရဒေသခံပြည်သူ22ဦးတို့၏ဧက130အားတီးခြားတစ်တော်ပြန်လည်တည်ထောင်ရန်မွန်ပြည်နယ်တစ်တော်ညွန်ကြားဤမူယုံသို့တင်ပြချက်အားဆုံးဖြတ်ချက်ချမှတ်ခြင်းရာဘာစက်မှုကုန်ကြမ်း200ဧကအတွက်ဦးဆောင်ကော်မတီရှင်းလုပ်ငန်းစဉ်များဆောင်ရွက်ရန်နှင့်ရေးမြို့နယ်တစ်တော်ဦးစီးဌာနပိုင်တဘာဝတန်ဖိုးမြင့်ဧက90အလှူရှင်များဖြစ်ကြသည့်တန်လျင်တဘာဝတရားဥပဒေတို့နှင့်ကျေလုံငန်းစဉ်များညှိနှိုင်းခြင်း2020-21ဘန္ဒာနှစ်အတွက်လုပ်ငန်းစဉ်များချမှတ်ခြင်းတဘာဝွင့်ကျင်ထိန်းသိမ်းရေးနယ်မြေတတ်မှတ်ခြင်းတို့အားနှစ်ချုပ်စီဝေးကျင်းပပြုလုပ်မည်ဖြစ်ပါ၍ဘူးဆောင်ကော်မတီဝင်များဒီမအုပ်ချုပ်မှုကော်မတီဝင်များတီးခြားဒေသခံပြည်သူအစုဖွဲ့ပိုင်းတက်တော့တီထောင်ပြန်လည်တီထောင်ရန်တင်ပြထားသည့်ဦးရွှေပါပါအုံပြုသူများအဖွဲ့22ဦးတို့မှမပြတ်မကွက်ဝင်းစားခွေးမိတ်မပြတ်မကွက်တက်ရောက်ပေးကြပါယံလေးစားစွာဖိတ်ကြားအပ်ပါသည်ဥသောသားနိုင်ဥက္ကဋ္ဌစီမံအုပ်ချုပ်မှုကော်မတီမလွဲလောင်ကဗျာဝတဘာဝနာစီမံကိန်းဦးနိုင်ဒေါ်စွန်ခဦးညံတွင်းဤခွင့်ရကိုယ်တည်းဇောဘသူရေဒီမှာအစ်စ်ပဲတန်ရုံးလည်းပြလို့ရတယ်ဒါအချုပ်ချာအာဏာရသောသားနိုင်ဘယ်ဖွဲ့ရလဲဆိုတော့လက်ရှိတော့တရားဝင်စစ်ဖက်နယ်ဘက်ရေးရေးအဖွဲ့ကြီးတွေတဲ့တန်လျင်တဘာဝတရားဥပဒေတို့ပါဘူပေါင်းဆောင်ရွက်ထားတဲ့မလွဲတော်ကြပါဝတဘာဝနာစီမံကိန်းရဲ့လုပ်ငန်းရှင်စီမံအုပ်ချုပ်မှုကော်မတီဥက္ကဋ္ဌအဲ့တော့ငန်းကြီးပြောတဲ့မလွဲတော်ကလူနေကြအကြောင်းလည်းမရှိဘူးကျော်သူဝင်းဆိုတာကလည်းဦးစိုးနဲ့ညီလေးစောပတ်သူတန်းနေတဲ့လောက်ညှိကြည့်ပါလားသူကငါးမေးဆွေရဲ့အလုတ်သမားရိုးသိမ်းထုတ်ကရေးဆေးရုံမှာရေဆက်ကိုပါမနစ်လောက်သားဟုတ်ချင်းမဟုတ်ချင်းတော့မသိဘူးရေဆက်ဆောက်အလုပ်သမားအဲ့ဒီအမှရင်ခွဲရုံမှာနော်သူကဝင်ကူရင်းနဲ့မသိရင်ခွဲစိတ်ပါတကူလို့လို့ဘာလို့လို့အစင်းအလွယ်ကြီးဘာမှမရှိဘူးအလုပ်ပုံအနေနဲ့ဈေးရုံထဲဝင်လာတဲ့လူတွေကိုဟောက်စားလုပ်တယ်ရေမျိုးပဝန်းကျင်မှာမျိုးသိမ့်တော့မသိဘူးအဲ့ဂျူပီတာရင်ပါကိုမသိဘူးတက်စီဆိုရင်လူတိုင်းသိတယ်ဒီကွေးမင်းပတ်လက်ထိတ်တွေနဲ့ကိုယ်နဲ့မဆိုင်နဲ့ရင်တိုင်းမှုရအချိန်မတော်မောင်ရိပ်ခုမှုအကုန်လုံးကို तू ကအဲ့ဒီဆေးရုံလုံကြုံရေးပုံစံနဲ့ပတ်ပတ်ပြီးဆွဲတဲ့အတွက် तू ဘာမှမသိဘူးအဲ့ဒါဂျူပီတာရင်မောင်ရဲ့ရေးမျိုးမှာပဂရီရှိတရားဦးစိုးကရေးမျိုးမှာဟိုတယ်စုံ73ဧကကြီးပိုင်ထားတဲ့ဒီဧက900ရဲ့လုပ်ငန်းရှင်စီမံအုပ်ချုပ်မှုကော်မတီဥက္ကဋ္ဌဒီလောက်ဆိုရင်အဲ့ဒီမျိုးသိမ့်ထုတ်ခေါ်တက်စီခေါ်ဂျူပီတာရင်မောင်နဲ့ဥဆိုးနဲ့စီမံကိန်းမှာဖက်ကြိုက်စရာကြောင်းပါရှိဥဆိုးရဲ့စီမံကိန်းမှာစီမံအုပ်ချုပ်မှုကော်မတီရှိတယ်ဥဆောင်ကော်မတီရှိတယ်လုံခြုံရေးကော်မတီရှိတယ်အားလုံးကဘာလို့လို့ကော်မတီရဲ့စီဝေးဆုံးဖြတ်ချက်တင်တယ်ဒီလိုသွားကြတယ်အဲ့တော့ဥဆိုးမပြောချင်ပေမဲ့ဒီနေ့အဲ့ဒီစောမတ်သူတို့ပြပြသားသားပြောနိုင်အောင်ပြောလိုက်ဥဆိုးကအဲ့လောက်ရင်မခုံဘူးနော်ရင်မခုံဘူးဆိုတာဥဆိုးမှာကိုပိုင်တသက်လုံးရှားမခုံနဲ့ဟိုင်းလက်တွေမှာအတမာတွေမပြောက်သေးဘူးဥဆိုးဘဝကို2017ကြပြီဒုတိယအချိန်ထောင်ကြီးပြန်ထွက်လာပြီးတဲ့အချိန်မှာအဲ့လက်တစ်ဖက်နဲ့စလာအမေရေပောက်ပြားတက်လည်းမပါဘူးဟိုကတော့သွားပြီးတော့ဥဆိုးတေက6000နဲ့သမ ्या မခုတ်တဲ့ဒေါ်တွေခုတ်ရတယ်တနေ့ဒေါ်တွင်ချန်မန်နေဂျာဖြစ်တယ်
那你家那些嘛，一家底下是谁？强百姓，一家过在百姓片，掏开过来，我说呢，不杀龙安我，我说吧，底下问白马的路，看到吗？三百不离耶，万达业务，我说也掏开啊，不修路没有，伊斯兰巴达问，某谁可毛毛杜耶，一家底下是谁嘛？一家过在百姓片开，多少口的？包都包的，我待在边家里呢，都要老大的有，谁顾别的？这边把俺们了，咱们也把人看着，还得搞刀嘛，搞刀嘛，你的，这边那边，谁呢？不然路里拉人，底下无所拉拉皮了，这个表达的细节多，奶奶了绝佳的过，把脚来无所来没得有，啊，无所的话，搞刀多少嘞？这些问石头人也是人呢，多的。搞到嘛，你了嘞，石头人也听不完嘞。哎，你也差别嘞，你呀嘛，你这样没路边卖，过你嘞，你呀的，这也问，这派也派，但那也听听不啦嘞。哎，那你的骨头说的嘛是的。哎咯，对吧？我说到那白派这样嘞，说到那八杠嘞，没那个人，但有的是的对，就像阿那呀，说到那的。มันรวยเราก็พยายามตบานาสิมันเก่งเย่ยี่นี่มีคนมุ่งลงงานเชียนแล้วสิสิบ่าวชมบุกบดีโอเคละอันนี้พูดอ่ะน้าอุศรุตยาวไม่เปลี่ยนไอ้เราเปลี่ยนยังไงกันมีคนทุกข์บาลเลยชดูเวียบาลเลยน้าคนละไม่กันตาวยูอุศรุไม่เปลี่ยนอยู่เนาะเปลี่ยนยังไม่รวยเลยไม่เปลี่ยนหรอกตุ๊ดสันน้าไปพยายามสู้ยังเนาะอุสวะพยายามเฉยมาวันนี้อะมันเกิดสู้เขาเนี่ยนึกถึงมันยี่เลียวันวันเล่นพี่อดวาเรตัวมันรู้อะไรกูแล้วไม่กล้าตั้งยูเนี่ยพัฒนาไปอุสวะพี่อดยาสกามิชิโร่ตัวมันเป็นพิลินที่อายุมาเช่นเดียวกันอุอันนี้ไปรอกูแล้วไม่กล้าตั้งยูเนี่ยจะไปเฮงเวียเนี่ยวิดีโอพายเนี่ยชดเตะกันดีกูบ้ามาไม่ใช่แม่เนี่ยอุสวะเขาเล่นอะไรเมื่อการีการีมุจิมาตัดติดตัวน่าเรื่อยตัวปีละคนละเมื่อการตาวยูกูได้ลายเส้นแม่กายอยู่ตะทงเขยิ่งเตียอยู่ใจทุกเขยิ่งเตียอยู่ยาวเตะทีมาบอกเนี่ยโตกูเนี่ยดูใบกูทวัดเบี้ยนี่เรื่องเป็นการีอะเตียนุลวิสวรรณ์มูมาโรคนละตัวชาพุ่ยปงจันตัดติดนี่เนี่ยตัวละก็อันนี้ยังไปใช้มูสายเวสารันนี่เนี่ยอุสุรุยสิมันกินยูโลคอเรกูโดนบันทีลายเอาแค่เด็กตัวการอ่ะเดี๋ยวอุบลเรียนยาวได้กูแล้วตุสกับพี่ว่าเลยมั้ยอะไรรวยลูกกูแล้วมึงก็ลาตาวยูเนอุสุเนี่ยพี่ว่าจะทำสิบูบ้าเจ้าเลยกูก็ลูจีบีใช่มั้ยสิเว้ยเนี่ยนกจงรัวเรียนด้วยคนยี่อยู่เฉยๆกูแล้วมึงก็ลาตาวยูเนี่ยคนยี่มาอยู่เฉยๆมาเอาหนูเสียเราเลยพี่ไม่เสียไปงูกันเลยเฮ้ยวันยังตัวเรียนสิกะสกาบย้อนเนี่ยมาผู้ลงน้ำมาถุยเนี่ยได้บอกเนี่ยพยัคฆ์น้ำมากูแล้วดูมาขานายเมื่อเสาร์เอาอุโซนเนี่ยชีวิตขันไปเนี่ยเปลี่ยนยาเปลี่ยนกูมาว่าละกูมาละเดี๋ยวเดี๋ยวมาละพ่อเฮ้ยวันยังเย่บุญจะเผยสุดเนี่ยมากูแล้วลูไอ้ลูพี่ตัวอะไรตัวกูยังสุดสุดจะดีอ่ะกูแล้วผัวพี่ตัวลูยาเลยอันนี้ตัวกูมาช่วยสิลูมาจีมันยังดีกันมั้งกูอันนี้คนละตัวเสียดมีอาวุธดีเนี่ยที่ไม่ต้องพยายามเนี่ยอุสวะเลเซียมีคำพูดกูมาด้วยลูกนกจงด้วยล่ะนะพี่อะไรอยู่เจเนี่ยพี่อะไรเจสกาเนี่ยนกจงด้วยเนี่ยด้วยไอ้ตัวเสียดมีอาตัวพี่อะไรอาวุธบ้านพี่อะไรรวยลูกชาเขียนี่บ้านพี่อะไรไม่ใช่กูพี่อะไรมาเก้าเช่นพันนายสุรีเก้ากาต้องรอสว่างนี่เดี๋ยวไม่ใช่อ่ะก็เจ้าเนี่ยได้ยินเรื่องนี้พิสูจน์ว่าเราที่จูบิดาเย่มาองค์อุ้งอาเมสุเนี่ยพัฒน์ลุเล่พี่ปอดว่าบีจันทร์เราอาเมสุไม่ขอดูจันทร์กูอีลูขอดจันทร์เราที่พี่กูที่มาชินเนี่ยแต่สายอะไรเนี่ยสี่สิบปีแล้วจีนเนี่ยใช่ไหมจูบิดาเย่มาองค์เนี่ยเราอยากดีอ่ะไปรักคนจีโซอุเนี่ยใช่สามีเด็กใช่ไหมจอดูเวียสัตย์ยุกโกจูบิดาเย่มาองค์เนี่ยสัตย์ยุกโกเวลาเขาจีโซวี่สัตย์ยุกโกว่าว่าอีปอลาบีโดต้องเช่ากันคนละเมื่อเราเต่าเนาะป่าวาลาเสบอะไรเว้ย
无所谓，俺没水一样嘞，但是小娃娃比，把他妈的，俺没水个，叫杜文喽，苗在偷偷过，谁有没有？你留下这个留着了，木敢急吧？来那个不是谁要呢？起码给老大钱哇，等那来讨回了，起码给比多辛苦，盘多阿的别的嘛。哎，他妈不多一些。比如，我来往但是看我破地呢，那别的钱嘛，比多现在对比了，多少钱啊？你别说大的桥呢，破地破地那龙电视也没打的，别的呢？比方说，我来往十多万个样板手机啊，那老彭都龙没打的，别的呢？我敢对不起吧？但有俺们说一不留八的来了，我乖别阿边没。俺们说弄断，是干也？俺们说别的嘞，包浆也。那是，是俺那的呗，那上特别了。爸妈他们啥子样了？那么慢的，你可别急的嘛。只有嘛，爸妈们的这老大呢，老家的嘛，角度温柔个。媒体嘛，说些媒体我特别了，有出的话的都来那省里，免拉的，那个起码能扒拉的。别把苗大那个也他妈的个，大爷大开拉的，来在底下看是个，那来过来的，俺们说也，那个也要来，哒哒，你要嘛，人家改不了，也没有等于带过来的，啊，不 ，A B I 的带人这把路追着他来搞的呢，阿弟，到那是招募呢。哦，对了，大哥，我跟你说个，江派单说不呢，也没有人带过来对，人呢也看路人阿叔着急，谁话偷偷半年，这个这样呀，路哪里过，他妈那边结构多嘞，这些看的，交通委员没有人作业，看人物业，还阿里闹嘛咯，这不得来呀，那要多阿比咯，俺们说一搞不崩家呢，啊，多少钱行嘞嘛？今年一江南路也得打，这些问有的破南路来把南的钱，俺们也给那的那把了。交通委员就比他一毛搞半仙，没有等于多耶。看得见耶，哎，那时候巴拉的独立啊，没来了嘛，不撇多的，人家看江派路下目的，大不了带去看我，带开我多，被俺这把的经营多的撇到哪里，啥多也没有多哪里。比方说，马路阿边呢，不是有龙脊的、瓦牙脚的，一块没的，谁话不是的？哎，他的阿龙这个咯，我阿没水呢嘛，不得多嘛，怪不得差那做，包拉的对，我家跟那的个啥一样，这些问，这些问嘛喏，路阿来，得三亚个，都阿都路来来，我说到了得三亚，路把路来，东阿么北部。爸爸来没准备的，第一天阿拉的楼阿没全部，啊，什么事的？那，你个苗个草地老古嘞，台北也楼也记得全嘛，没楼地了，没楼地了，没楼阿地了，那你阿别给用啥了？牙没别了，啊，别没别了，那他没的，啊，那他没的，哎呦。我说嘛，奥数个，那奥数别的，那些别别嘛，人啥尼亚的，俺用机聊看，啊，哎，么是亏没说呀聊看破呢，别家里那多也破，那破呢嘛，都不得呀，啥呀啥呀的都把我抓来，然后说吧徒弟啊，我说别话没说呢，也没有呢嘛，俺们俩在差比先来人，那一个人没等下傻逼了。找到苗苗，首先过来比听他们录的些的，录啥的？哎，阿拉的套皮了，我说的话，第六天的昨天嘛，叫完了，逼完了嘞，我说的话，打的没毛都打皮了，变都变的了不？哎咯，第七八爷不带阿的说那个嘞，你信人信欧呢？亏啊，只有在的，只信亏了嘛。我说的话，你说的，第七八个爷。那是后面撇脱你的，等帮等那几单的被撇的，原来那单位对的呢，
မလွဲတော့မြေဧက900ကပြာဝပင်လယ်ကမ်းခြေ 73.53 ညဧကအဲဒါတွေကအညီရှိလို့ရင်အောင်နေတာတော့အဲ့တည်းဥဆိုးကတော့နိုင်ငံရေးလည်းမလုပ်ဘူးဘာမှမလုပ်ဘူးဆိုင်ရင်ကောင်းတော့မလုပ်ဘူးဒါပေမဲ့ဒီခင်းချင်းကြတော့မျိုးသားနိုင်ငံရေးပဲခေါ်ခေါ်ဩကလေးတွေ27ပွဲစုလာတဲ့အချိန်မှာဒီလိုတွေဖြစ်လာမယ်ဒီနဲ့ဆိုးတာကြီးချန်နေတယ်နောက်ဆုံး UNG ကိုတိုင်တုတ်တင်ခံရမယ့်အခြေအနေဇိုးတိရောက်လာလိုက်မှာကြိုပြောပေးနေတာကမဖြစ်ချင်မမြင်ချင်လို့နိုင်ငံရေးကိုဥဆုံးပတ်သက်ဘူးဒါပေမဲ့ခလုတ်လာလာတိုက်နေရင်တော့ရံဖန်ရံခါဝင်ပြောပေးရတယ်အခုပွဲစုနေတယ်ဥဆုံးတခေါမဲ့ပြောမယ်မလိမ်တဲ့လူကချိန်ကြမလို့သရိုးစောကိုလည်းဘာမှမဆက်သွယ်ဘူးမက်ဆေ့ချာနဲ့လည်းမဆက်သွယ်ဘူးဟုတ်သောမက်ဆေ့ချာနဲ့ပို့ထားတဲ့လူတိုင်းသိလိုက်မယ်။ဘယ်မက်ဆေ့ချာမှလည်းမကြည့်ဘူး။ဘိုင်ဘာဥဆိုးမှမကြည့်ဘူး။နော်။ဘာမှမလုပ်ဘူး။မကောက်တဲ့ live တက်ပြီးကိုပြောချင်တာပြောပြီးကြိုက်တာလုပ်ဆိုပြီးတော့ကောမန့်တော့မဖတ်ဘဲနဲ့ကိုပြောချင်တာပြောပြီးဆင်းသွားတာ။အဲ့ဒါကတော့မလိမ်တဲ့အတွက်ချိန်ကြမလို့ဘသူမှလည်းဥဆိုး live ပတ်သက်တာဝဲယူတာမရှိဘူး။เออน้ำย้อมเนี่ยก้าวน่ะก็แล้วนี่ซอบัดทุรุป่าเวตลอดๆมาๆนั่นแหละกุฏฐเมโกชาซ้าได้อสินเนี่ยกုံชื่อนี่แหละสิ้นดั้นชื่อได้หลูเนี่ยจูปิเตอร์เย็นหมองลောက်สิ้นจั่วตูวินลောက်สิ้นโอ้ตะคุฏฐิอ่ะเปลี่ยนเปลาะเนี่ยได้ด้วยไอ้นี่ซอบัดทุรุไอ้ลောက်เปลี่ยนเปลาะไล่แท้โอ้อ่ะดีกว่าดีมาชี้ไส้นี่ปั่นบิย้อนนี่โทนี่บิตูโหลกินน่ะอะล่ะยูล่ะยูล่ะဘာအဆင်မှမရှိဘဲနဲ့ဆေးရုံပြတာလို့လို့ဒလဝံလို့လို့အဲဒီလောက်ကောင်ကဆေးရုံစီရီယံမှာတုံးချခံပြီးမြောက်ပေးလိုက်တော့ရေးမှာဟုတ်အဆိုင်ဆလောင်းလားမသိဘူး TV ဆလောင်းကြီးကြိုက်ပြီးတော့တို့ရေးတို့ရေးရှေ့ဆုံးကကချုပ်ကြီးကိုငါနဲ့ကြိုက်တော့နာအဲ့ကောင်ရှေ့ဆုံးကနော်ဟိုမတော်တရော်တွေနဲ့ရေးပါကွာမမြင်ချင်အဆုံးရေးလာတိုင်းသိပါတယ်ไอ้นอกก็นี่ยาวพี่တော့ไอ้หลุมไม้มวยดาเนี่ยไอ้ซี้ยงอ่ะหลุมไม้ป่ะกัวตัวไลน์ส่งเลยเย็นพอมามันแล้วไม่ติดกูบายพอมามันแล้วไม่ติดกูพอตะบงพอลาတော့ตะบงขึ้นตัวเปียออดาไอ้หลอกမျိုးเย็นမျိုးลงเนี่ยမျိုးมิตรคันอยู่แม้แท็กซี่ดันนี่โหไอ้หลอกอึนโหเปลี่ยนพี่တော့ตะคุฏิยะอีไลน์มาအာဂျူပီတာရေမောင်သိစီရန်အဲ့လိုလှုပ်လိုက်တဲ့ကရေးသားတွေကအံ့ဩနေလိမ့်မယ်။ဒါကြီးမျိုးရေးသားတွေစုံစမ်းကြည့်။အံ့ဩနေလိမ့်မယ်။တနပ်ပင်ကဗေဒါဟုကို့မျိုးသမီးရဲ့တငယ်ချင်းဖြစ်တဲ့အတွက်ဥဆိုးကနေရာပေးမိတာ။တနပ်ပင်သားတွေကဥဆိုးကိုပါထွီထွီနဲ့နောက်တော့မှဟားတယ်အဖားတယ်။အဖားဆိုတာအသက်ကြီးလို့ခေါ်တာနော်။ဗားတယ်။ဒီဗေဒါကိုဥဆိုးအဘဘလို့လောက်ပြီးတော့ဒီမှာခေါ်ထားရလဲတဲ့ဘာဖြစ်လို့လဲဟာဂျိုးကောင်တော့တကယ်တနပ်ပင်မှာဂျိုးကောင်ကြီးတော့ဂျိုးအမရိုးရိုးဂျိုးမဟုတ်ဘူးအဲ့လိုပြောခံရတယ်အဲ့ဒါကကိုယ်တွေအနေမတက်လို့စောက်ရောဝင်ပြီးလို့ဒါတွေကဖြစ်တာအဲ့တော့စောဘထူးတို့သရိုးစောတို့အနေနဲ့ဥဆိုမြေတားရခံတယ်ကိုယ်နဲ့တန်းတူတဲ့ဒူတွေကိုရှာပြီးတော့လွတ်လွတ်လပ်လပ်ငါးမင်းဆွေလောက်ဆိုရင်တဝက်လောက်တန်းတူတယ်ဒီလူကြီးကလည်းညစ်ပတ်တယ်ဘိုင်းညာကြီးမပြောနဲ့သူ့ရဲ့ရောက်ဝါရေတောက်လို့မရဘူးတကွေတန့်ရှင်းမှု sorry ပဲအဲ့ဒါပြောင်ပြောတာအတင်းပြောတာမဟုတ်ဘူးဘုရားမရှိခိုးတဲ့လူကြီးနော်ဒီမှာဥဆိုးစီမှာအခန်းပေးထားတယ်သမင်းနဲ့ဟင်းနဲ့တောက်တဲ့ဘီယာနဲ့တားဖားနှစ်ယောက်ဝင်နေလို့သုံးရက်ဆိုပုံစံနန်းတယ်အဲ့လိုလူမျိုးကြီးလူညစ်ပတ်ကြီးနော်ဥဆိုးတော့သူ့ကိုယွန်းတယ်ဘာကြောင့်ယွန်းလဲဆိုတာညစ်ပတ်လို့သူ့ရင်သွားလိုက်ရင်လဲဘယ်နာထိုင်ရမှမသိဘူးအဲ့ဒါကြောင့်မို့တန်းကတော့တဝက်လောက်ငါးမင်းဆွေကတူတယ်။ဒါငါကြီးတို့အဲ့တော့သရိုးစောလဲခုနဲ့တော့56နှစ်กว่าသုံးသန်းနိုင်啊။အာလုံးခုကြီးရွယ်နေပေါ့။အဲ့ကြောင့်မလုပ်ကြပါနဲ့။လူတယောက်နဲ့စကားပြန်ပြောမယ်ဆိုရင် Facebook မှာမသိရင်ပြန်မပြောတာကောင်းမယ်။ဥစိုးဝယ်ဆိုင်ဆိုင်ဆိုင်နေမချင်တဲ့ဘလော့လိုက်တယ်။ဘယ် comment မှလည်းမကြည့်ဘူး။ကိုရှောက်နေလန်ကိုပေါ့သွားလာ။ဒါအဲ့ဒါသင်ခန်းစာပဲ။ဘယ်နဲ့ကွာခွေးတွေရောကြိုးတွေရောဘာမှမသိပဲအလုံးလုံးပြီးတော့
ငန်းကြီးတို့ရဲ့ဘေးတွေကုန်တာနဲ့ပူဆိုးတာကချိန်နေကုန်တယ်ချိန်ကုန်တယ်ဒါဥဆိုးလိုက်လို့ရဲ့သတိထားကြီးဟာချစ်စွာသောပြည်သူများတွေမြန်မာနိုင်ငံသားတွေကျမ်းမာပါစေချမ်းသာပါစေအဲ့ဒါကြီးမလာဘူးဒီလူကြီးကစောက်ကြောကြီးနဲ့လို့ပြောခံရမှာကြောက်လို့ရပ်ဖန်ရခါတော့ပြန်ပြောတာလွဲရင်ဥဆိုးကကြိတ်တယ်လူရှိရှိမရှိရှိစဲနေစင်မစဲနေတယ်ဘာမှမရှိပဲကိုပြောချင်တာပြောပြီးတော့ကိုအောင်ဆင်းသွားတာရေးနေတာရေးအဲ့လိုလုပ်ပါဟိုငန်းကြီးတို့ဥစ္စာတွေကွာခွေးတွေရောဂျမိုးတွေရောကွာကြော်တူဝင်းတို့ကောင်နေနဲ့မင်းတို့ရှက်ချာကြီးကွာကိုတန်းလေးကိုကြည့်ကြဘူးကိုတန်းလေးကိုကြည့်ကြဘူးဟာအဓိကကိုရှင်းတရားတို့တီတကူဆရာတော်ကြီးရဲ့တရားတစ်ဖုတ်ဥစ္စာတို့ငငယ်လေးကနှလုံးသားထဲမှာစွဲနေတယ်ဆရာတော်နှစ်ပါးရဲ့တရားနှစ်ဖုတ်ဥဝိဒသူရဲ့အမြဲရှုံးနေသောဘောလုံးပွဲဒါဘာသာရေးနဲ့ပတ်သက်လို့လောကီဆံပဲပဲလုံသားထဲမှာစွဲနေဟိုကက်ဆက်ခက်ကလေဥစိုးသွားလေရဥိရသူရဲ့အခွေကြီးနဲ့အဲ့ဒါကြီးကထပ်ပါပါပြီးအောက်ပါပြီးလိုက်တယ်လားအဲ့ဒါတိရကူဆရာတော်ကြီးရဲ့တရားတော်ဘုတ်မှာဟိုဘိုလ်လုံးမောက်ပြန်တော့ဟိုဘက်ကခွေးသားတွေကငားတမ်းမအောင်တဲ့လူကိုတယောဦးမယ်ဘာလဲလဲကွာခိုင်တာ is poor man capital ဆိုလားဆေးရသားတွေရဲ့အရင်းနှီးတွေကိုချစ်တရားတဲ့တို့ငန်းကြီးတို့လက်လုံးလက်စားတွေရဲ့เนาะတို့ကလုံးမစားရတာလေဘယ်မှာလကားမရဘူးဘူးဆိုလည်းလုံးမစားရတယ်မင်းတို့လည်းလုံးမစားရတယ်အဲတို့ကလက်လုံးလက်စားလူတန်းစားတွေရဲ့အရင်းနှီးတွေကိုချစ်တရားအဲ့တော့ကိုချစ်တရားမကောင်းတဲ့သူကိုကိုကလူရသွေးမိပြန်ရင်ဆေးရခြင်းချမ်းသာခြင်းအဓိကမဟုတ်ဘူးဘယ်နဲ့ကွာမယားကြီးငုံတုတ်ဘယ်နှယောက်မြောက်မယားမှမသိဘူးလင်းကြီးငုံတုတ်နဲ့ဘာသာရေးသဘာဝရိပ်တာဖျားကန်နဲ့ဝင်ပြီးတော့ကြာကူလီဇက်လန်ပေါ်တင်ခင်းနေတဲ့ကျော်သူဝင်းလို့ကောက်မျိုးဦးစိုးတို့ယွန်လို့နော်အတင်းပြောတာမဟုတ်ဘူးအောက်ခဲလန်တာမဟုတ်ဘူးလူစစ်တန်းရစကားပြောတယ်ဘယ်သူဖြစ်ဖြစ်နာမည်ထွက်လာရင်အောက်ခဲလန်ခံရတယ်ကိုဘုရားစင်ကြယ်မှဒီတိုင်းခွေးလေးချိုးနေနေတော့အောက်ခဲဘယ်သူမှမလန်ဘူးလမ်းကောင်းမှလည်းမသိဘူးနေနေလေလူလိုသူလိုဖြစ်လာရဲ့အဲ့ဒီလူတွေကိုဒုဗုတ်နာမည်ထွက်လာရဲ့အောက်ဖဲတွေလှန်ကြတာပဲအဲ့ဒါဘယ်နှဘက်လုံးမှရှိတယ်အဲ့ဒီနေ့ပြောနေတာကတော်ကြပါတော့နော်တော်ကြပါတော့ခုလက်ရှိဖြစ်နေတဲ့အခင်းချင်းမှာငါကြီးတို့အချိန်လေးကုန်လေကွာတိုင်းပြည်အတွက်မင်းတို့စေတနာတွေအလကားပေါ့ကွာဩဒီကံဖြစ်တာပေါ့ဒီစောက်ရေးမပါတဲ့ဘာဥတွေရတွေရှင်းစရာတွေဘာတွေဘာမှမမလိုတဲ့ဥစ္စာကြီးကိုเยมาติดต่อရှိတယ်ကွာခရိုင်တက်တော်ဦးစီးရှိတော့ဦးစိုးနေတာဒီမှာတပ်မတော်နဲ့ဒီနေ့ကြီးလက်တွဲပြီးတော့ပြောနေတာပဲအဖွဲ့စုံနဲ့တနက်ကြိုင်ပြီးတော့ဒီနေ့ဦးစိုးစီမံအုပ်ချုပ်ထားတဲ့နေရာမှာဘူပေါင်းဆောင်ရွက်နေတဲ့အဖွဲ့ဘယ်မှာရှောက်ပြောကြရမလို့ရဲလည်းရှိတယ် SP လည်းရှိတယ်နော်စာတာရှိတယ်ဟိုလာဝကရှိတယ်လူကုန်တားရှိတယ်တက်တော်ရှိတယ်အကုန်အစုံရှိတယ်တပ်မတော်ရှိတယ်ဘာလေဟိုပတ်ဒီပတ်ဟိုမဲဒီမဲဒီပြဿနာဘမလိုက်ရှင်းစရာလိုလို့လေဟုတ်ပြီလားအေးဒါအဲ့မပြောချင်ပေမဲ့ဒီနေ့မနေ့ကလိုက်မှာကဲကိုသူတို့စောရေကျွန်တော်စကားလေးနှခွန်းခမားတို့တီရှိရနိုင်ငံကတန်ယုံနေတိတိအောင်လို့မှတ်တမ်းလေးတင်ထားပေးပါဘာလဲဆိုတော့လွှမ်းမိုးပယ်ဖျက်လိုက်တယ်ဆိုတဲ့စကားတစ်ခွန်းအဲသုံးနှုန်းတစ်ခုနော်ကျင့်သုံး၍ဆိုတဲ့သုံးနှုတ်တစ်ခုနှစ်ခုကိုမှတ်တမ်းလေးတင်ထားပေးပါတန်ယုံကတိအောင်လို့ခင်ဗျားတို့တရားဝင် record လေးယူထားပေးပါအဲ့စကားပြောတာအကြောင်းရှိလို့တက်မပြောရင်မရတော့လို့ပြောလိုက်ရလို့တစီတို့မျိုးသိန်းထွတ်တို့ကျော်သူဝင်းတို့ရေကြီးစိမ့်တွေလည်းပန်းမနေနဲ့အောင်မင်းတို့ဟိုမှာမင်းတို့အကြောင်းကာကာနာနာတိတ်မသိဘူးအပြင်ဘန်းလောက်တည်နေတော့မင်းတို့ကအတိုက်ခံသမားတွေလားညီပိတ်တွေလားစိမ့်ပိတ်တွေလားဘာတွေလဲဘာတွေလဲဘာတွေလဲဟိုကမတိလို့မင်းတို့ပြန်ပြီးတော့ဟိုဘက်ကကောင်လေးတွေကအဖက်ပြန်လှုပ်နေတာနော်မင်းတို့ဟိုဟာလည်းပြင်းမြောက်ဖို့ဒီဟာလည်းပြင်းမြောက်ဖို့ဘာလို့ဘာလို့ပြောရမှန်းတော့မတိတဲ့နော်အေးအဲ့ဒါတွေနဲ့ငါဒီလိုလိုက်လွင့်ပြီးတခုတည်းရကြီးမင်းတို့နံပါတ်တွေပြောလိုက်လို့တော့ချီးစိမ့်တွေပန်းမနေနဲ့နော်မင်းတို့ယူရကြီးပြောတာမဟုတ်ဘူးဟိုဘက်ကလှုပ်နေတဲ့လူငယ်တွေ
少露秀露过。该的，这个啥来呗？郭子龙说嘞，这道表嘞，进东院，乱摸白骗来的说嘞，这家里的路没他比吧？昨天呢，外婆也来输赢，可把地上叫他们。弟弟，那个那苏亚奶奶先旁边他嘞，别表来嘛着，慢慢没路别表嘛。这老几来我嘛，包你来顶，皮料拍你来顶。这个，这个，路给些阿妈奶奶，啥个啥人来顶，爹用阿妹的 degree 来顶，不路表路嘛，昨天呢把妈妈的叫。没听说了嘞，听来了嘞，赶紧走，那我对面没来，走走走走，别别来吧，没有狗没挨吧，把这来说了 ，A B D 的就压力，江北是不是就不就跟着，啥也打的路被啥也打嘞，不就跟着过来，说到那一段，龙江也段，冷的过，哎你可别话要拉不完嘞，说到那，我们就不生气的。阿拉嘛，俺罗不罗皮大来嘛没呢，大来嘛不罗皮来嘛没呢，对劲，哥把我皮爹才问来，对话来，我这干不问呢？昨天来买破鞋来说了 ，A B A D A U N R A， 哪个也没比我木，阿拉们比我罗 ，C A B C 搞不定耶，一夜我的阿龙队 C A B C 嘛 ，OK 啦，对吧？阿姑，朱比达野猫呢？过来，没个来找牛肉呢？对来的，没拉过几手五过来，对吧？对吧？对不住了，没耽误都对了。啥个干部不就安排我？阿弟你也拉着来，都别的话没耽等开拿嘞。不就看着，我说干啥么？那弗兰达比说，那台我那台别的起码，对吧？都别没耽等拿嘞。哎，我说八公来说了。大不了呢，不包少爷你的 ，NCA 没包开啊 ，ABD 的 UNRA， 不木就苏丹来，国外那边个 UNRA， 其实是空度伢度伢，啊啦，低价呗，但有的表表来嘛，软膏有啥来？大哥，你别乱讲呀，对没？大不了也不包少爷木叫，我说个，啥都弄没喏，这都越说的自个儿讲啥都弄没。弟弟，不乱了啊！是爷爷表露表来着，不表。那是这当啥？我叫爷爷。这到叫完米了，这到来不拉业务，龙王不拉务。那到了这，看见这边那朋友，这到啊，都是油嘛，撇皮撇皮话的，不拉着。都是油啊嘞，葫芦娃了，西边漏得漏，漏得漏，多一点，看不着那边嘞。这到叫木没修，啊？这到时候我们洗脚，哪个多嘛？这亚文别南文亚西毛病没，都要大文物，哪个多高价？这亚文唐朝呢，都要大文物的亚的，阿里别南文亚西盖都阿那地的，阿拉爸来说，这得到是他那边的娃娃当不灭，可能是一家嘛。我说啊，这怕个平阿里老少见呢。啊，大爷，这阿妹把我路得到他那个奥格里阿妹妹，回来没有呢？主要是阿那这阿都是到外面过来，不偏来要你，看人家都意思呢。到外面过来，他这个偏来看味道，啊，没差味的。大爷问西门爷爷，得到果子，阿里得到牛母爷果子，也得到乌鸡亚西爷果子，那个老板可能是一家子，对嘞。没别的那边的，我全部干那地，农作业八万，阿龙我大王有那多，阿里多也高价大王谈少你嘞，老板贵啊，见都因为，就比他一毛八嘞，八的比他嘞，阿没水，阿老见都一表呗，那单要的心里头着，这也问表的，阿老见都一表呗。
对吧？我比呢嘛，免受得到谈那些，你讲也不。比呢，所以偷他的，他别人收了。比老祖所以偷他的，他别人收了。比呢，谁表？啊？都得到谈那里嘛，带队大几岁？带牛目的，啊，免受嘛。这错，老板问我，可以得到牛目？哎，你老可呢？老头牛目嘛，背他的。阿那个没得去的，我说的话，你牛母也老板管哦，可能那套牛母，可能得到乌鸡也是个乱他的，是俺老看的，这大个比读书班得到老板管嘛嘞，累啊都在嘛，得了得到他那能瓜皮，老话我就不别到你嘞，对，我说的，可能得到那套牛母也打完我嘞，你那去。但你不必要谈少你的，阿拉有见到比我们的高。大家，我说耶，只要是我能个，打破文革，这怕个地地大嘛，阿面熟，他妈的苦路撇的，啥个个杀狗啊，啥个个母狗杀，大文西别难为也是个，狗白那把脾气那那么突然的，啥个个杀狗谁都怕的，母皮呢得到牛母啊嘞，得到他那也狗杀，母皮呢嘛。面子不好玩呢，我说的那样，白破呀嘞，八杠来说的，你那困难别办了，到这都没了，我说的你来乱了，到这都没来乱了，喏，哎哟，不乱了的吧？那不然一点骨头不呢？隔壁娃或者从西门街往南得的干隔壁，大不了他专门来那安南味道，不母鸡说的那样的，比方说的不啦，有嘛那样的说呀？第二大呢的爸爸问你，听得也问你他那，得着我是他那。第二问，亏比我们呀，没乱了，他爸爸那不来打，孤独办龙安书。隔壁阿爸或者从西门街，我给他打我呢。第三个比读书班得着西门奥乔木搞不的，专业木打我。他少你到西安书，我能去找，偷看阿爸的。我们苗族呀个，别难为嘛，鸡东桥东家雷东家，他那就打块木。马三哥是谁个块木，他那就。这些也够开幕过啥？没得一面牛家一幕，比那得到五十塔呢？第二站站呢是八百块钱，听得也五十塔呢？没比呢，没了没有。没来了的话，那不来点骨头吧？我能得这个隔壁啊？第二问，亏比没呀？打不着的，来那安南味道，专门人家也打破，比比别输人，他说谁行？比别谁？他米无所打奶，八米无正水。那个大姐姐也干嘛？可能面上怕嘛难耐，你都伢你联系的，这客人关系也比较低，有人阿姨，他上该多少钱？不母鸡，鸡粮生产也用父母，一口关系比别些，比比别熟人熟这些，人呢俺那个的他那，马上过姐姐过干部他那就，来去打我，起码给我个他，起码我全部搞不的专业部，不母苗都压过，过把一买鸡，哎别难为买鸡。东桥东家、雷东家，他那就得块木，马三哥是谁也块木，他那就，是谁也块木过啥？没得一面娘家一木，比那得着五十他那，第二站站呢是八百块钱，听得也五十他那，没没比那没了面没有，啊啦，说到那破呀破呀那是了，地破呀，但有地，如果路比点来吧，呀嘞，大哥，别家里那作业弄上去呢。这招啊，打我偏偏对嘛的，说来杀出白白。我说的话，这些文，这些用啊，蛮干净，没假皮皮。啊，你美国这招他那嘞，有干变成钱没得不？得不的话嘞，没得不？这些路皮的，南安的话嘞，没得太多。大家，比老鼠这样路多就提，这里阿皮，这阿些也蛮来蛮的，好久不蛮来，那是底下所以提，底下是底下都。啊，比我不咋重要，没得安那就不带羊毛呢，那哎，安那有不落绿苗啊嘛，白树呀嘛，不好保护路，乱毛白撇来地路，这样用土木家没家皮的撇太多，老板们老阿不是的，你来上班路路，但有地地若搞得嘛，对吧？但有那该保啥路，千万难呀。哎，我说啊，这西门人那不得比撇烂的。干没水别的呢，没干里别的呢。我的 Jupiter 也忙说的，
ยันนาอาลงูดาวเจ็ดดวงมีดและสิ่งเช่นนี้สิบแปดเนี่ยไปเอาชูยี่รี่เนี่ยจีนลูลูเปล่าเลยเปลี่ยนเลยไม่ดีเนี่ยโอ้เดินทางเช่นนี้อ่ะอุสโกรายเวอเอริยาคอมานาพี่ดีเนี่ยที่ชิมังเอเอริยาเนี่ยลูกเว้นเนี่ยดวงเอเอริยาดีใช่ไหมยักษ์เว้ยเจ้าเอาชูยี่บุลงานเนี่ยอุสโกรายไม่ใช่หรอชิมังเอเนี่ยพัฒนาเนี่ยเอเอริยาตัวเองมาเอเอริยาคอมานาอุสโกรายพี่เราดูที่อันนู้นเราจะอุทิได้ไงดอแต่ดาววันยี่ฐานะนะแต่บรอบไปกันโน้วะมันมาบาบูลุพี่เส้นเจ็บมันแต่แต่ด้วยแต่ยังไม่ใช่ไม่ได้จาราชีเดบิพี่แต่ด้วยทีนี้ไหนกันเราสีมาอุชโอเอกาวสีที่แต่ยาวเว้นดออุชโอปากเอาเลยสุดเลยเราจริงดูมีดอทีนี้ไล่หน่วยไปเลยจวามอเป็ดที่ไล่ดีหูมีที่เนี่ยมามาต้องดูมีดอพี่เราสุดที่อันนู้นโดนจมกูโตมุ่งพี่เลี้ยงนู้นเนี่ยที่อายุไม่ช้าเลยแต่ท้องขยายแต่ท้องขยายที่อายุเนี่ยพี่เนี่ยที่อันนู้นโดนพี่เนี่ยที่อันนู้นโดนอะไรพี่เราสุดที่อันนู้นโดนจมที่เป๊ะเสียมามามีดูดูเดียวกันมามันไม่มาบุลุพี่เส้นเจ็บมันแต่แต่ด้วยดีไม่กะตีด้วยแต่ด้วยสวยอ่ะเสสสิมาเงินเนี่ยดูเจ้าสวยอะพอไปมาสิเด็กกัดดีอุศรเลยเนี่ยดูเจ้าเอามาสิเดียอย่าตั้มเป็นเรื่องการพูดที่อะไรสุดหรอตั้มเราเนี่ยสุยากะตีเยวเวนพี่เราสุดที่อันนู้นโดนจุดที่มันกันเนี่ยด้วยมาพิจารณาเนี่ยตั้มพูดเวนกับยาอย่าตีเยวเวนทีนี้สุดท้ายนี่เป็นพูดอะไรสุยเองที่มาที่นี่จะพิจารณาพี่พอพี่ท้าวขันเจมูลูกคุมเรื่องที่ลุยอะไรบาลีพูดยังไงเลยนะท้าวขันเจมาห้องตัวที่มาเช้าเลยอะด่าท้าวขันเจถ้าเราสามารถสารันดูมีดีมามีดูดูเดียวกันมาใครหาได้ลูกขมิ้นตาตุ้งจีลาลูกไม่ไปไม่ชิวอะมุ่งพูนลอยอะไรแต่ยังพูนลอยอะไรผมมุ่ยสุดท้ายนายมาลูกสาธุท่าเลยท่านี้สายว่าใครหาได้เล่วเอชิดูอะมาตาลูกบ่าวจังอาลูกมันกันเนี่ยเจ้าหน้ามุ่งไม่ชิวถ้าทุกท่านได้ท่านากูอันนี้ไม่ดูเนี่ยไม่เว้นสิ่งอุศรบอกเราไม่เอาแต่มาใหญ่เนี่ยเขาหนีพี่ตัวเมย์อุศรไม่เราไม่เอาอาณาพิจารณ์เนี่ยเขาหนีพี่ตัวเมย์สุยาเลยตั้งรอกาคาโกเอวุนิท่านาสุยาเรามาป่าเรื่อยด้วยอันนี้เอาเชี่ยกาประกันเสกขึ้นมาอุเซียถ้าเตียวไม่มาอุลุบอกเลยด่านเนี่ยตัวที่สงสารเสียมุมลูกเองบอกเลยพี่สุยไอ้ก็อาณาพิจารณ์บาวันนั้นพี่พี่ด่าท้อกันเจ้ไอ้เราเปล่าไอ้ผมเองยายก็ท้อกันซะฮะเลี้ยงสิโรยานที่เดียวเองนะกูเอาชาวเอเบอร์เลยท้อกันซะกูรู้แค่สูงอีกแค่มาเดียวเองป้ามาอาเซียนบีเลยยังจะการท้อกันซะยังจะการท้อกันซะดีแต่งานยาที่วันนั้นดูบ่กูมันดีดูบ่กูเจอเดียสายจ้าอาลงอาลงอ่ะเจ้าสังข์ท้องกันจ้าป่ามาเตียวเว้ยเนี่ยตัวเป็นไหมเนี่ยมีเจ้าสังข์นี่มาพี่น้ำมูเห็นเนี่ยนับป่วยเนี่ยเยาว์เซียสังข์มูพี่น้ำมูเห็นมูเนาะนับป่วยเนี่ยเยาว์เซียสังข์มูอันนี้เจ้าสังข์ไปงานดูอ่ะเจ้าสังข์ท้องกันเจ้ารู้เรื่องข่าวมาเจ้าท้องกันจ้าตัวลูกเองเบสสังข์มูมาเจ้าท้องกันจ้าเราโดนลำบากทั่วบุอาช้าเซียก็เสียทั่วเลยช้าช้าเส้นก็เสียทัวร์เลยอะไรที่อาบุญงล่ะอะไรที่อาบุญงล่ะอะไรลูกพี่น้ำมูเห็นดอกนับป่วยเนี่ยเยาทายเนี่ยสักคำอ่ะช้าเส้นก็เสียแล้วมาทัวร์เลยเยาท้องกันจ้าเราที่อาบุญเนี่ยส่วนยังแต่ยังเส้นมูสักก้าวส่วนแต่ยังเส้นยังบ่มาชิดแต่ยังมูเรเนี่ยมีเนี่ยดูบ่มูยาเสื้อวุ้ยมูลูกเลยปัทมาเด้ออะไรมามาเสียใจก็แกบูโกจ้าสุระอะไรสักก้าบูบูมุจงเสียชีวิตปกุยเล่มับเลยอะเราทัวร์อะไรก็แต่ยังบูอีเล่มบูจิตุท่านนายกตักขวามูบูมุเสียเล่มับทัวร์อะไรท้าวขันเจเตียมวยมาบูลูติดใจจ้าอู่เลยเจ้าเนี่ยพี่ยังเลยก็พี่ยังมาพอรู้ว่าพี่ยังรู้ยังเลยตุ๊ดยังอยู่พี่ยังไม่เป็นขมิ้นรู้สามมันยังละว่าเปลี่ยนเพียบไปไหมเงี้ยบัวอะไรเอง
ဒီစာကိုရိုက်ထားတဲ့ကွန်ပျူတာဘယ်ရောက်ထွက်လဲဆိုတော့ဒီလိုတောက်လေးမှပါတဲ့ဒီစာကြောင့်မဲမဲလေးကဖူတာလေးတတိယပြည့်ကောက်ပဲဘယ်ကွန်ပျူတာမှလိမ်လို့မရဘူးဒါထောက်ခံချက်အစင်မို့လို့ပတ်စံပေးပြီးထောက်ခံချက်လုပ်ထားတာလားတို့ဆွဆွဲသလိုသိုးသားနေကမြေတွေပေးပြီးအလင်းဝင်မဟုတ်ပါပဲနဲ့ဓာကြီးလုပ်ထားတာလားဆွဆွဲပိုင်ခွင့်ရှိတော့ရှိတယ်သောသားနိုင်ကိုတိုက်ရိုက်ဆွဆွဲခွင့်မရှိဘူးအမှုဖွင့်လို့ရတယ်တရားရုံးကဆုံးဖြတ်ပေးလိုက်ပဲနော်ဒါထောက်ခံချက်အစင်အဲ့ဒါနဲ့ပို့ဆိုးတဲ့ဒီလိုစာအမှတ်နဲ့ထွက်ပြီဆိုရင်တော့ဒီနေ့ကိုယ့်ကိုယ်ကိုတိတဲ့ကောင်တွေရှိတယ်နော်ဝန်ထမ်းဖြစ်ပါလျက်နဲ့ဓာကြီးတရားမဝင်ပါဘူးလို့ကိုယ့်ကိုယ်ကိုမင်းတို့တိထားတဲ့ကောင်တွေအေးအပြင်သမင်းဝဝစားလားဘောပေါက်လားမသိဘူးငါကိုင်လာအတုဆိုရင်ငါမတပ်ပတော်စိတ်ကုံတစ်ခုအတုလောက်လိုက်ရင်တပ်ပတော်စိတ်ကုံတစ်ခုကိုအတုလောက်လိုက်ရင်စစ်တာဘယ်လောက်ရှိပြန်နှောင်းဝင်ရရှိတယောက်ဘိုလ်ချုပ်စင်တယောက်ရဲ့လက်မှတ်ကိုအတုလောက်ပြီးထိုးထားရင်သိုးသားနိုင်ဘယ်လိုအပြင်မှာမြင်ရဖို့စိတ်တော်မကူနဲ့အဲ့တော့တရားရုံးမရောက်ခင်မှာတော့တရားရုံးမရောက်ခင်မှာတော့ဘယ်တော့ကတန်တရားနဲ့စုံစမ်းစစ်ဆေးမှုတွေလုပ်ခွင့်ရှိတယ်ငါ့ကိုမေးခွင့်မရှိဘူးနော်တို့တရောင်းသားစိုးသားနိုင်လို့စာထွက်ထားတာမဟုတ်ဘူးဘုံမူကြီးစိုးသားနိုင်လို့စာထွက်ထားတယ်ဘာဘုံမူကြီးလဲတော့ငါလည်းမသိဘူးငါထွက်တဲ့စာမဟုတ်လို့ငါကငါကတို့စကားကမူကျွန်တော်ဘုံမူကြီးစိုးသားနိုင်ပါလို့တင်ပြထားတဲ့စာဆိုရင်ဘာဘုံမူကြီးလဲဆိုတာငါတာဝန်ယူရမယ်ဆရာဒုခန်းရောကမခန့်မဲနဲ့ဘလို့ဖြစ်လို့တတ်မတော့အုံတုံးပါနေတာလဲဆိုတာဇောဘထူရေဥဆိုဘက်ကတာဝန်ယူရမယ်ခုကတို့ဆိုတဲ့အောက်မှာဘုံမူကြီးစွန်းသားနိုင်ဆိုတော့ဆေးရဒုခန်းချုပ်ကခန့်ခြင်းမခန့်ခြင်းဘာဘုံမူကြီးလဲတော့ဥဆိုလည်းမသိဘူးဘုံမူကြီးဆိုတော့ကိုယ်လည်းဘုံမူကြီးပဲအဲ့ဒါပြင်ဘာမသိဘူးတို့ရင်မဲ့ဓာကြီးကတော့တရားယုံကိုရဲရှာဖွေပုံစံနဲ့တင်ပြီးတော့စစ်ဆေးပြီးသားမှာမှန်ကန်ကြောင်းတာဝန်ခံမိတူနဲ့အမှုမှန်ဟူတတ်မှတ်တည်လို့အမိတ်ကြထားပြီးသားတပ်မတော်ဘက်ကလည်းမဟုတ်ပါဘူးလို့ပြင်ဆင်ချက်မတက်ဘူးနိုင်ငံတော်ဘက်ကလည်းမတက်ဘူးဆွဆွဲသူဘက်ကလည်းမတက်တဲ့အတွက်ဘုံမူကြီးတော့ဘုံမူကြီးပဲဘာဘုံမူကြီးမှတော့ဥဆိုလည်းမတိဘူးစာထွက်ထားတဲ့တပ်မတော်စင်ကဲစင်ကဲတာဝန်ရှိသူတွေကိုကိုကကိုလက်ကုပ်ပြီးမေးကြည့်အဲဒီကောင်ဘာဘုံမူကြီးလဲလို့ဥဆိုဆွဆွဲပိုင်ခွင့်မရှိဘူးမေးပိုင်ခွင့်မရှိဘူးดาวลั่วบ่ไปแฟ่ไล่บาเลยโซ่สาเลยพี่รองสุเตียลွတ်တော်จุติตับบรอบักก็ไม่ရှိဘူးအဲ့ဒါကြောင့်လွှမ်းမိုးပယ်ဖြတ်ခြင်းကိုတရားရုံးမှာမရှိတဲ့အတွက်ဒီနေ့ဆိုရသည့်ဓာကြီးကတရားဝင်စိုးသားနိုင်ဘယ်ဖွဲ့ရလဲဆိုတော့ဇောဘသူပြောသူလိုပဲမင်းမေလင်ကိုမင်းရမင်းမေးကြည့်ဆိုတော့ဟဲစိုးသားနိုင်လည်းပြန်ပြောလိုက်မယ်မသိဘူးအခုလက်ရှိပြီรองสุเตียသူကြီးจุုံနဲ့ตับบรอတာဝန်ရှိသူများကိုจูปิตาရင်မောင်ရေမင်းပထွေးအကြောင်းသိရင်မင်းရမင်းတရားဝင်သွားမေးပြီတော့လို့ပြောလိုက်ပါဒါတန်ယုံထီ record တင်ပါဥဆိုရဲရဲပြောရဲတယ်နော်ဟေးဥဆိုတော့ကတော့ခုချိန်မှာဒီအပေါ်မှာပဲမူတည်ပြီးတော့ဒီတိုင်းပဲကြင့်သုံးပြီးအလုပ်လုပ်ပါဦးဒီနေ့ like ကိုလည်းဒါအောင်ကြင့်သုံးပြီးလွှင့်လာတော့ဝုတ်ပြနေကြလဲမလို့ပါဘူးကွာတေကန်ဒီမှကမန်းကရန်ဟိုတော့ကတော့လက်နဲ့ကြိုင်လမ်းစဉ်အလိုမရှိခုတော့မှစောက်ရက်မရှိတော်တဲ့ကိုနေရတဲ့တပိုင်းပြေးပြီးတော့ပျောက်ကြားယူနီဖောင်းတွေဝတ်စောက်ရေးမပါတဲ့လူကជីကာကြီးတွေဝတ်ပြီးတော့လွှတ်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 နဲ့စောက်ယူနေတဲ့တော့ဥစိုးတော့နဲ့မတူဘူးဘာကြောင့်လဲဆိုတော့သူတို့ကဝတ်မရှိပဲဝိလုပ်ပြီးတော့အိမ်မရှိပဲခွေးမွေးပြီးတော့ရှင်ပြိုင်စိုးရဆိုပြီးတော့နိုင်ငံတကာတက်ပြီးလေဖင်ကောင်းလှုပ်နေတဲ့လူတွေဆိုတော့သူတို့မှာနိုင်ငံတော်အချုပ်အခြာအာဏာနဲ့ယာဒူးအဆင့်သူတို့တတ်မှတ်ထားတဲ့အဲ့ဒါတွေဘာမှမရှိတဲ့အတွက်သူတို့ကလှုပ်ပြကင်ပြမှနော်အောက်ကငပိန်းတွေထင်ကြီးမှမို့လို့ဥဆိုးတို့ကတော့ UNG တို့ CPH တို့မဟုတ်တဲ့အတွက်ဥဆိုးတို့ဒီနိုင်ငံတော်အချုပ်အခြာအာဏာအောက်မှာပြည်ထောင်စုတရားစီရင်ရေးအထိတရားဝင်မိသည်မိတ်ကြပြီးတော့အဲ့ဒီအဖွဲ့ကြီးကအဲ့ဒီအဆင့်နဲ့ပဲ
ดาวจิตตรงนี้ดีนี่ไล่ล้วนเลยดาวสุจารัยช่วยเนี่ยไม่รู้ว่าหูสูรุดีมาตัดสายยาตัวบาดูที่สามพ่อจีนี่มีอาชีพอะไรตัวลูกตัวลูกมาบุนะที่ลูกอีตาเชียร์ละคุณแม่น่ะกูยุ่งลูกชาลียาลูกหูสูรุ่นชาวอินเดียเป็นไหมช่วยสกาลีเลยอะตะขาขาละที่ด่าดีชีเลยมันรู้ตัวบ้างเลยพี่พี่มันโอ้ยกายยามันโอ้ยมันโอ้ยจอดในขั้วโลกกายยาสุดหรออุสโรเซียดีสิมันไงเนี่ยพัฒน์ได้ลูกนะกายเสียมันรู้ละอ๋อแล้วสิดับเราอุสาวนี่เนี่ยใช่มาเลยสิเพื่อนเนี่ยไปฮาโลว่าดัตโรลูกฮาเร่ลูกนี่เดี๋ยวมาอุสโรเลมาร์เชื่อมาบ่าวนะเชื่อมาบ่าวเร่ด้วยพี่บ้ามางั้นยี่รู้เนี่ยนั่งไอ้สามีเนี่ยอุสโรเอ๋ยเย็บเย็บไปดีอ่ะนั่งไอ้บ่าวตัวมาชีดไอ้รถจ้าวไงฮะงาโรกของบารีเล่านี่เลยสุดเลยไอ้ตันยามอยู่ดิอุสโรมาพิจิตรอาลงสกาลีโอ้ที่ไหนที่ไหนสิ่งสิ่งเนี่ยเนี่ยพิจารณาสูญญาบุรุษอุสโรมีอะไรกันแล้วปงยัยดิอุสโรที่เป็นไหมพิจารณาพิจัยมันเอาจวนมันเลยพิจิตรไหมอุสโรพิจิตรไหมอุสโรลูกจิตรไหมปลุกมาพิจิตรไม่ยากหรอเนี่ยดิโลตเยเวนนะตเยเวนพิธีมุจิอิยาช่วยสกาลีดีมาจีเยเวนเนี่ยแล้วชีอุสาวนี่เนี่ยพ่อจีสุยาสกาลีลูกพิทวากย์เองเอเจนอะไรตันนี่ที่อาวุธเนี่ยทายอะไรตันนี่บ้ามาเดียร์อะไรมุสุยเนาะเปลี่ยนสุยเดียวเนี่ยเดียวนะอาดูอันอะไรพี่เนี่ยมาโซโลอาลูดรีบไปเลยไอ้เราที่มาบ้าบ้าเลยเนี่ยแต่เนี่ยพัฒน์เลยอุสุรัวกันเขาเนี่ยเนาะเตรียมยกเด็กดีกันเว้นบิดาอีพี่เนี่ยนะเอ๊ะเมื่อสักครู่ซึ่งเอกุกับบุธานาจูเยี่ยมอยู่สามารถติดตรงยาตรงยาติดแต่เราไม่จังรักเขาอยู่ยานเนาะใจเด็ดดีปุ๊บกากาจิโอปุ๊บเลยยานเนี่ยปุ๊บบิดาอุสุที่ยานุโดจูปุ๊บแล้วสินาซากาบิดาอุสุโซยาปุ๊บอ่ะแต่เราไม่มาทายานเนาะมาสักโอ้สิสิ่งเอกุกับบุธานาจูเยี่ยมอยู่สามารถติดตรงยาตรงยาติดมีเราสักโอ้อุดติดมาเชื่อเราทุกอย่างขอไปไหมสามารถติดตรงยาตรงยาติดมีเราสักโอ้อุดติดยังสวยแต่เราสักคนนะคนนี้เอเปรลละนั่นสักตรงยานี่ดูบูมูจิสุดานายมันรวยแล้วมีอะไรกูดูไปนะบูมิถึงเช้าพี่อาไปไล่แม่กว่าแล้วก็เราเรียนรู้เรียนรวยแล้วลูกแต่เราเนี่ยเนาะดูพอมาสักการะสักกูฐานะจะอุตักเขยอะไรสิทุกนะที่มาทว่าสามอ่ะอุสุลละมาเชื่อมาบ่าวหนอไว้บ้างดูพอมุจิสุดานายมาเลยเราไม่ได้ยินกูดูบ้างเจ้าอย่างน้องโจเย็นเนี่ยเรียนยี่นายสีเวทแต่ยาวอย่างไปจ้าจีนเด็กมาสักโอ้สิสิเอกุกับบุธานาจูเนี่ยมีทวินชีมันรู้อะไรของเดต้าทวินจริงยังยี่ลงจงยี่เนี่ยขวัญอะไรมีอาเซียนเลยลงงานมีอาสาวเยี่ยนด้วยลงจงยี่เนี่ยตรงนี้นายซีเวอ่ะเราสักคนเอเปล่านะสักชาวเนี่ยตรงนี้สิตรงนี้ตรงนี้นายเชียงด้วยมาสักโอ้สิสิเอกุกับบุธานาจูซีเวขามานายเจ็บบาปีโลมีพี่บาดีเนี่ยตัวพี่บาดีมันรวยแล้วเด็ดดานเพื่อนพี่เอ๋ยลงงานมีอาสาวยานี่ได้สิโตบูมูจีสุดท้ายนายอาเตยเป็นนายบ่ายนี่นายจงจ้าอับบาดีเสียเสียก็แกมุกูซานั่นสักตรงเลยนั่นสักคนมาเลี้ยมาทุราเลยไม่ดูกูมาสักคนเสียเสียก็แกมุทานาจูยงละขันมีอะไรด้วยเออบาปเสียเลยสุดโตจงจ้าอันนายพี่เอ๋ยมามันรวยได้หายอยู่เออเราจีนทูบีโตดีตามาหมดเลยเช่นนี้มาอุสุงามไม่สวยเลยอะไรเนี่ยไปลุลุดจูบิดาเยี่ยมเอาเก้าเก้าหงเลยอะไรเนี่ยไปลุลุดอะไรหันด้วยวิโดอุสุบานเนี่ยมาไม่ลุดดาวเช่นตัววิลุลุดนะพอไปกับพ่อข่อยเอสุเลยจะมาไม่จีโอเลยดาวเช่นตัววิโดไปทีนี้ต้องเปลี่ยนไปนี่เลยไอ้เราลงยี่สิบเอสุระเบสเนี่ยไปด่าเลยอ่ะทุกเราไม่ยอมเลยเนาะเดี๋ยวไอ้ว่าไม่จำพี่บอกว่าดีสาฮา
ဥစိုးနဲ့တပ်မတော်နဲ့တိုက်ရိုက်ပို့တဲ့စာမဟုတ်ဘူးဥစိုးလက်တွဲကိုရောက်လာတာတပ်မတော်ကတိုက်ရိုက်ပေးပါတယ်ဆိုတဲ့စာမဟုတ်ဘူးဘုံဝင်းနိုင်ထောဆွန်းကိုသုတ်တုတ်ယုံခွဲရောက်နေတဲ့ဥစိုးရှိတဲ့စီကိုဇက္ကစကူကပို့ခိုင်းလိုက်တာညာ7နိုင်တို့ကြီးသုတ်တုတ်ကိုဘုံဝင်းနိုင်ထောဆွန်းအဲ့ဒီစာရဲ့နောက်ထပ်တွင်ပြောင်းပြည်သူစစ်ခန့်အစာရဲ့တာဝန်ပေးစာရဲ့အိုက်စာတွေကိုအဲ့ဒီပေးလိုက်တဲ့စာထွက်တဲ့နေ့ည7နာရီမှာရဲမှရှိနေတဲ့ဘုံမွေးနိုင်တော်စွန်ကဇုတ်တုတ်ယုံခွဲမှာရှိနေတဲ့ဥစိုးစီကိုလက်ပို့တော့ည7နာရီထိုးနေပြီတသက်အနေနဲ့ဘုံမွေးနိုင်တော်စွန်ဘက်ကသူ့သားမင်းမနိုင်တော်သူ့တပ်ဖွဲ့ဝင်နိုင်အောင်ကျော်ဦးနဲ့နောက်ထပ်ဥစိုးမွန်နာမည်ခေါ်ခတ်ပြီးအမိမမှတ်မိတဲ့ရဲဘော်တယောက်ပါတယ်သူတို့ဘက်ကဘုံမွေးနိုင်တော်စွန်နိုင်အောင်ကျော်ဦးမင်းမနိုင်တော်အဲ့ရဲဘော်တယောက်ဆိုတော့၄ယောက်၄ယောက်တက်တည်ရှိတယ်ဥစိုးဘက်ကအဲ့အခုမအီးဖြူပြီးတော့ဥစိုးရဲ့လုံကြုံရေးနော်ပြီးပါတော့ထဲလွင်ပြေစိုးအောင်ကြော်ရဲလင်းနောက်တယောက်ကတော့ပြန်ကြည့်ကြည့်တယ်ဥစိုးဘက်ကတက်တည်၅ယောက်ရှိတယ်ဖြစ်ရှင်တော့အဲ့ဒီညမှာပဲဘုံမွေးနိုင်တော်ဆုံးကလုံသားတလားစာလားစာ3300ကျော်ဥစိုးစီမှာထုတ်တယ်ဥစိုးက300ကျော်ထုတ်ပေးလိုက်တယ်။ဒါပေမဲ့ဘုံမွေးနိုင်တော်စွန်ဘာဖြစ်သွားလဲမသိဘူး။အဲဒီလာစာလုံသားတွေလက်ထဲမရောက်ဘူး။မရောက်တဲ့အတွက်ဘေးရာကောကြည်စိုးဦးကိုယ်တိုင်ရေးမြို့နယ်လုံသားပြန်ပြေးရေးအဖွဲ့ကိုတိုင်လို့ဥစိုးကအဲဒီပတ်စံလည်းယူရတဲ့စီရင်ခွင့်ရှိတော့ဘီလင်းမြို့နယ်တရားရုံးမှာ415နဲ့တရားလိုလုပ်ပြီးတော့ဥဒိုက်လျှောက်ပေးရတယ်။တရားသူကြီးကဒေါ်ကေခိုင်မြင့်နောက်ဆုံးသူကိုယ်တိုင်ဝန်ခံပြီးတော့တောင်းပန်တဲ့အတွက်ဥစိုးတို့ဆရာတော်ကကန့်လန့်ကန့်လန့်ပါလာလို့ဥစိုးကလည်းကိုတပ်ဖွဲ့ဝင်ချင်းနော်ဗေဒါခေါ်ကြည်စိုးဦးညှောက်လို့တင်ပြလို့တရားစွဲခဲ့ရပေမဲ့ဘုံမွေးနိုင်တော်စွန်းကတက်ဆိုင်ရလူကြီးတွေနဲ့ပါညှိနှိုင်းတောင်းပန်တဲ့အတွက်ဥစိုးအမှုကြည်ရတဲ့စာတင်ပေးရတယ်အဲ့တင်ပေးတဲ့အချိန်မှာဘာပေါ်လွင်သွားလဲဆိုတော့ငွေပဲချင်းယူတာလေအဲစကားက19ကဘုံမွေးစောသားနိုင်ကိုဒီလုံကြီးစီဝေးဖိတ်စာပုတ်ခိုင်းတဲ့ဖိတ်စာနဲ့အတူတက်ရောက်နိုင်တဲ့အစစ်ခါထားတဲ့တာဝန်ပေးထားတဲ့စာလက်ပေါ်တဲ့အချိန်မှာယူပါတယ်ဆိုတော့တက်တေခံချက်ကြီးနဲ့စစ်ဆေးလိုက်တာတရားရုံးကလည်းအားလုံးမှန်ကန်ကြောင်းတက်တေခံတင်တွင်းပြီးတော့အမှုမှန်ဟုတတ်မှတ်သည်ဆိုပြီးတော့ဒုရဆိုးအာနာတရားသူကြီးဒေါ်ကေခိုင်မြစ်ကလက်ရေးမူနဲ့နေ့စဉ်မှတ်တမ်းအမိတ်ဥစိုးလက်ထဲကိုထည့်ထားပြီးလေဒီနေ့ရှိတယ်။အဲ့တော့ပြောချင်တာကဥစိုးတို့ကဒီနေ့ဒီဘလွဲတော်မှာဒီအချိန်နေကြီးထဲမှာချိန်နေအရရကြောင့်တစ်တော်နဲ့ပတ်သက်လာတဲ့နယ်ဘက်ဆိုင်ရာကိစ္စတွေရဲစခန်းကိုသွားတယ်။တပ်တွေကထောက်ထားပြည်စုံနဲ့ကိုတိုင်ကိုကြဖမ်းဆီးပြီးတော့ဒီရအင်အားတွေနဲ့ရဲစခန်းသွားတယ်ရဲကလက်မခံရဲဘူး။အဲ့တော့ကျင်းသုံးပုံမှန်154အရာအဲ့စခန်းကပြုတ်နေပြီဒါပေမဲ့သတ်လို့လို့မရဘူးရဲတွေသားခေါ်စာရဲစခန်းကဘလို့ဖြစ်နေလဲဆိုတာဥစိုးတို့ကိုယ်တိုင်တိနေတော့အေးညီလေးမင်းလက်မခံရဲဘူးဆိုတော့လေအဲ့ကိစ္စတားရသိတယ်နော်မင်းလက်မခံရဲဘူးဆိုတော့လေပြင်လဲသလိုကြိလုပ်လိုက်မယ်ဆိုပြီးတော့အဲ့ဒီအမှုကိုဆိုင်းငံ့ပြီးတော့တရားခံတွေကိုခံဝန်ကျုံးနဲ့လွတ်ထားပေးတယ်အဲ့ဒီမှာဂျူပီတာရေမောင်ကိုယ်တိုင်ပါတယ်ဂျူပီတာရေမောင်ကိုအမှုခွင့်တော့လေအမှန်တကယ်ဆိုရဲတပ်ဖွဲ့အနေနဲ့စစ်ကောင်ရုံးကိုတင်ပေးရမယ်စျေးဥျျောက်ရေးနယ်မြေမှာလက်နဲ့ခံရလူဝင်အားတွေနဲ့ဒေသခံပြည်သူစစ်နဲ့ဒေသခံအလုသမားတွေကတိုင်ချက်ဖွင့်တာဒါပေမဲ့ခေါ်စာစခန်းမှုမလုပ်ပေးရဘူးရေးဘက်ကလည်းမဖွင့်ပေးရဘူးဂျူပီတာရေမောင်ကိုကြောက်ပြီးတော့ဖုံးဆက်တယ်ဦးစိုးတို့နားလည်ထားပေးတယ်ဒီထိဒီလိုတွေဖြစ်လာတာမည်သူမှတာဝန်ရှိသည်ဆိုရင်တော့တရားခံဂျူပီတာရင်မောင်ကိုစီမံကိန်းဧက90ကျော်ကိုကြမ်းဖက်အနေနဲ့ဒလန်ဆိုင်ခင်းဆိုပြီးမိရှို့ထားတဲ့အာမခံမပေးနိုင်တဲ့သိမ်းပေါင်းထောင်ချီပြက်စီးထားတဲ့အမှုနဲ့အမှုဖွင့်နဲ့ဒေသခံပြည်သူနဲ့ဒေသခံပြည်သူစစ်ကလက်နဲ့ခံရမ်းနေနဲ့ဝင်ပြီးတော့တောင်းကြမ်းသွားတဲ့ဂျူပီတာရင်မောင်နဲ့
จอดูเว้นเนี่ยใครจะเชื่อกูแล้วมาโทรแล้วไปในวิดีโอแต่ยังไม่เนี่ยจริงหรือเปล่ามาที่อ่างอาเซียร์ลูกคนไหนตัวละก้าวสานี่ตัวละก้าวนะเจนนี่ตัวละก้าวเทลีโฟนนี่ตัวละก้าวไม่รับเพื่อนยังสิข้ามูตาวันดีเพื่อนกูเพื่อนไปยามไม่เพื่อนไปมาเองกว่าลีเลวไหมเองกว่าลีเลวไปมาไม่เพื่อนลูกไม่ยากูแต่ชัวมันกันเนี่ยยาสูบบุหรี่อันนี้เย่เราท้องเรานี่ยาสูบจีนเราอุบลเราไก่ตัวเราไก่วาระดิมาอยู่ในตัวกวนลงจั่วพี่เราสูบยาสูบโดนจุกะลูกไปไล่อะไรมูดิมีอะไรพี่ในตัวอันนี้เย่ดีไหนกันเราตบรักกูจะทารีมาบ่ในสาวนั่นเสียอันนี้มาดีสังมัวยาตามพี่ตัวบีเนี่ยจ้ะเย่บ่ได้แต่เมื่ออุศรว่าเดี๋ยวอันเนี่ยเนี่ยอันเดียบจะสูบีรอใครลงเนี่ยสิเพื่อนเนี่ยไปท่องทารีเนี่ยแต่เจ้าเพื่อนเนี่ยสุดสวยดูดีเนี่ยเล็บหวยเล็บมันดีเนี่ยเอาเจ้าเย่มูดีเนี่ยท่องทารีอาลงเนี่ยที่มาบูดเวททิ้งทิ้งท่าเสียพี่เต๋อด้วยจูบิดาเย่มาอุนุจอดูเวนุเดี๋ยวเราจูจ้าเนี่ยนะวะเดี๋ยวเราสูบีรอกูเล็บมึงละเต่าหนุ่มอ๋อเด้อกูเล่าเมื่อกลาต่อหนุ่งก็ไปรักเขาจีสู้ว่ากูดูสอรู้ว่ากูสตาร์ไลท์ดูว่านะแต่พักก็ยี่เล่สบายทุรู้ว่าเชื่อเล่นเปล่าด้าจ้าตีบิลูยูซาบาร์เลยงั้นยี่รู้ว่าตีเจ้าอุบลเนี่ยตีเจ้าสุยากูเลี้ยงจ้าดูดีกูสอดีตีเจ้าอุบลปองดูยาไปลุ่มเย่เบาไปไหมเบาลุ่มลุ่มยาสูจิตของอุลเนี่ยอันนี้เราเลิกเลยก็ตามวันท้าได้ใช่ไหมเย่เรามาเจ้าพี่มาเพื่อนไปเย่ได้ดีใช่ไหมมาอุศรว่ามันรู้ว่าเป็นเนี่ยชาคิสารีเนี่ยใครตัวไล่ยังมันรู้ล่าเด็กก็เป็นเปลี่ยนเลยล่ะแม่ไม่เอาอุลเลยอุบลเลยชอบเผาเชลีมันรู้เจ้าเจ้าพันเนี่ยที่ตัวมุ่งพิบิดอ่ะแล้วเนี่ยจีบ้าตีหน้าไปไหมแต่พักกันเย่พักคนเนี่ยมุ่งเปลี่ยนเส้นเอาที่รู้เลยว่าหนีไปเลยติโลเลเว่นนี่ไปนี่เลยอันนี้พิเศษดีนะไปแกจอมีไลค์กูเปลี่ยนจีไลค์จีป้าบุยส่วนเองตั้มเรามาบ้าลูกไม่เอากูว่าบงกิจ่าแล้วเราบงคุยบ้าเลยลูกแต่ยังสุดสวยเลยกิจ่าจีกูตั้มเราก็ลายเอาเสียบีดาพิบ้าเลยเนี่ยอันนี้ตั้มเราอยากชิจ้าส่งตัวบีพิเศษพิบีกูลาเราจามาบุตรพ่อเนี่ยสุราวูอุศรว่าเฮ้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 ลูกยี่นี่เลยยี่นี่เลยก็เป็นสิ่งก็ยงใจอยู่ลานี่เลยลูกโลกแก่เนี่ยโคราเราเทียบไม่ค่อยมีตอนเราทัพพีนี่มาเนี่ยสุรากูวันนั้นเราไปเนี่ยเทียดูจีอยู่เลยตนาเดอุศรว่าตนาลูกตู้เมื่อสิเช่นมาตู้ยงเวงหูลอลลลจียาวลาเรลูโลกแก่เนี่ยโกลาเราเทียะมาเช่าลาเรากะไม่ค่อยมีทัพพีนี่มาเรลูโซบีปงมาบัดทัพพีสวยลาเรฮัมมูกุขยายอุบลียาชิกาเลยโซดานายนูเบงกาลีเนี่ยกามูจาโรเปียนจ้าลาเปียนบีบาลูอัลลูอุบลียาชิกาเยอตัวไม่ไล่แต่เนี่ยเลยยงไม่เต้นนั่นเนี่ยเลยยงไม่เต้นตรงนี้ก้าสัตว์ตรงนี้ที่ยังขังกันมาบนนี้ตรงกูให้น้องซูซี่ตรงนี้ไปกันเลยตอนไม่ไล่ได้อุบลยาชิกาบาลีลูอาลูเดินจ้าไม่บุเล่หมู่ฮันน่าจะตอนไม่ไล่เดออุบลยาชิกาบาลีลูอาลีลูเปียเสียมีที่พ่อข่ายเนี่ยเดินที่จ้าไม่บุจีจ้าหรออันนี้ขยายอุบลยาชิเนี่ยอันนี้ขยายที่อาตุจีอะก็ไม่ใช่ใช่ป่ะงูจงจีสิเนี่ยลูลูกแก่เนี่ยชาวลาจัวก้าไม่ควรมีทัพพีในบ้านเลยลูปุ๊บมาแต่ท่าเนี่ยอามุจีแต่ละเลยวันนั้นทัพด่าไปละอันนี้ขยายอุบลยาชิกุเลยตนาเลยจุดจุดจุดนะอันนี้ที่อาจูจีอยู่เลยตนาเลยลูตนาเลยลูนี่เลยสบายทุกที่อ่ะอุศรพิวไปไล่ได้แต่เราจะรอตัดเต้าหน้ามาชี้เดี๋ยววันนี้เนี่ย
跑快也直接看一把，跑快也为俺别一把。别的跑外面拉比野马，半看不路来看你野。跑快也不把说嘛，你干哪一嘛？跑快也他妈出来讲不白理。哎，铁路庙里呀，地下有啊，谁看见？没见过木马木闸，不就完了嘛嘞？现在没别家看见，地下人呀，娘也先呀，都搬木。地木庙嘛，地下有我过过喇叭的说嘞，跑快也他妈，讲不他妈，俺几都干嘛嘛？信无所别的，俺的别人也木的，俺的也叫别管嘛，别顾着，别人问你，别管呗，哎，得了，下来没几把。这样有啊谁可能呢拉盘看没跑快的嘛是拉路的碰是拉路有的家拉路那你说吧就要是啊那个但有啊你比如你妈那个我没看上吧哎阿罗阿罗我说表来没都说也说吧就也路电把暖家盖比如第一看见你啊第一看我旁边打的个到他呢不罗曼尼罗米亚的阿木古都是野地上的阿萨那塞老金里的勒布拉加一波拉罗马野阿木木碰野的对阿里摇嘎嘎阿里爹看的阿没诺西提古来秀的阿图萨看的家的阿拉伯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 别得不着嘛嘞，这样有嘛？他们好把不路，别生这么得不？这些路皮的那个的话嘞，啊彪们，也做不嘛怎么样？乌台小塔了，皮实，这些路的那个的话，你哪做的？路边得得得，别也做不皮皮，那个的这些路呗，这些路路的那靠你的走的呀，路边得得得，说说看下走过。别的没加不清，这些看路，路啊他妈管不住。木头哥哥说的那看嘛，木铺那看嘛，木子爷爷是的，这些看嘛别睡觉，没睡吧不出来，但的呀没睡哦。阿里木子爷爷是嘛大王是的，这路雷盘当时比着，甭管把的来标的嘞，甭管比着多来要的嘞，江坡把路来标的嘞。宝马几条倒没有倒没有，路几条，这也有的嘛，乱的。路几条阿里为啥偷的？这样子没新鲜嘛？那偷的石头得喇叭一提，路一啊没得新鲜的。阿拉后头阿头，阿他跑快点呢，路挨到桥那老铁啊，别人都，这不他妈吧说咯，啊我说嘞阿里不够，喏。古拉他妈个没点呀么啦？龙牛也搞起点么啦路？俺有些俺那亚马没弄到呗，我说了不行了都。俺那里那股啊，偏偏炒不了。你搞伊啊，我也没伊吧？不会连连没表来着么？瓜？我说啊，俺那没你那个，就路基里啊嘞，瓜蛮几大包喏，好拉不拉都不对付。大伊啊，这路伊蛮低的大呢，这跑快我也没出来伊啊。好嘛，人家阿伯没来着，没别的无所言。我说这个把高娃来说了快靠谱的洋娃娃别抓呗把来的留意啊谁来谁去宝马一他逼到来跑快也为人别一来大白高的话给我打嘛啰啰嘛打乌啰啰说了我说啊 OK 哎你给路面前的高路对手你哪一打路把路呢哎你快靠谱啊摇到包到呢你也压抓耶我说来路啥没哩黑高把婆妈嘞坐在那对他的嘛没弄路呗俺来跑快一个人一年路沙路压路可哪里背你了变谁来讲呢当时比为哪边路的呀代表没关走到欧洲也木吧再问他们啊走到欧洲也木吧再问他们变谁来讲呢路的要也勒不一滴把那嘛年轨路没压的这些我也偷查了，没天下的来不为那老妈，没给人提少家的，果然来不为那啥的也有，但那在前面那看一把的都，那边那边那看一把的都，这路标路嘞，
ဖြစ်ဖြစ်ချင်းပြောခဲ့ရင်တော့နှုတ်သက်တိတ်ခံချက်တရားဝင်တယ်ဘလောက်မလဲလောက်တတ်လို့နှုတ်သက်တိတ်ခံချက်ကတရားမဝင်ဘူးနော်အဲ့တော့ဒီနေ့လိုင်းပေါ်မှာတရားဝင်အလုပ်လုပ်ပြီးတရားဝင်မဖြစ်မနေမို့လို့ငါတက်ရှင်းမှဖြစ်တော့ပဲချွတ်သုံးလုံးတွေကမလို့ဘယ်နဲ့ရှုပ်နေကုန်ပြီနော်တော်တော်ဆိုးတယ်မစီမဆိုင်အဲ့ဒီစောဘထူတို့သွားပြီးတော့ဟိုကလည်းဘာကောင်မှမသိတော့ပြန်စောက်ဖက်လှုပ်လိုက်တာဦးစိုးတို့ရဲ့ပုံရိပ်ကပ်ဘတော်ရဲ့ပုံရိပ်နိုင်ငံတော်ရဲ့ပုံရိပ်ဟောဒီစီမံကိန်းရဲ့ပုံရိပ်အဲ့စကားတွေနောက်မှာတအားထိခိုက်လို့ဦးစိုးဒီနေ့ပြန်ပြီးတော့တရားဝင်ဒီလိုက်ကိုတင်ပေးလိုက်တာနော်အဲ့ဒါဦးစိုးတို့ပြောကြလည်းမလို့ရှင်းကြလည်းမလို့ဒီအမှုသွက်ဖွင့်တာကိုလက်မခံခဲ့တဲ့ရဲကသူ့တာဝန်သူယူပြီးအလုပ်လုပ်လိုက်တယ်ဒီလောက်ထိအပြင်မှာထားကြွတောင်းကျမ်းနေအောင်စီရီယာမှာဆိုပြီးတစ်မြို့လုံးမြင်ထားတဲ့လူလက်သုံးချောင်းထောင်ထားဘူးတဲ့ကောင်ဘယ်ကောင်မှမယုံနဲ့နော်နောက်မှပြန်ချော့ပြီးစီရီယာပြန်ချော့ခေါ်ထားတယ်လို့သုံးနေအဲ့ဒါမွေပွေးကပိုက်ပိုက်တာနဲ့ဆိုတယ်နော်ခဏဘုံလေးရစနက်တံကိုဖယ်လဲထိုးထည့်ထားတာနဲ့ဆိုးတယ်မျိုးသိမ့်ထွတ်ထုတ်လို့ဆန္ဒပြတဲ့မှာဥဆောင်ခဲ့တဲ့လူမိုက်လို့လို့ပါလို့ကောင်းတယ်သေုပ်တရုံလုံးစီရီယံမလုံလောက်အောင်လာဒီစွဲကမင်းစွာငါလည်းရှောက်လာပြန်ပြီသိလားခွေးမောင်းသလိုမောင်းတာလည်းစောက်ချက်မရှိဘူးဘာသာရေးလို့လို့အမျိုးသားရေးလို့လို့ဖုန်ကြီးလို့လို့တီလာရှင်လို့လို့ကိုယ်ကိစ္စဘာပါလို့ဝင်ခံနေရတော့ကြပြီနော်ငါမင်းဆွေကိုလီးဆုပ်ဝေးနေတာလားဟာလားအမြဲတမ်းခွေးတွေကတော့ဝင်ပါပဲလေတော့ဗီဒီယိုတွဲလို့မရဘူးအဲ့ဇွဲကမယ်ဘာဘာဘာတော်တော်လေးကိုငါမင်းဆွေကိုပင်ခံထားဟုတ်လားဟမ်မသိရင်တော့ဘာသာရေးဆောက်ဦးတယ်နောက်ကိုလေးဆိုတဲ့အောက်ရှိသေးတယ်ရောင်ပြရတယ်တပုံကြီးခွေးတွေကတက်ပါပဲတရားဝင်ပြောလို့ရှိဘဒုလိုက်မှကြည်လိုက်ကြည်လိုက်ဟိုကိုနတ်မတော်မှာမဒိန်မှုနဲ့ထောင်ချထားတဲ့ဒုတက်ကြတုဟမ်စောက်ရက်ကိုမရှိတာအေးမင်းတို့ဟောင်းတာဝါအောင်ဟောင်းတာဟောင်းရင်မလွှဲတော့စီးလေးတည်းဝင်ပြီလားဟောင်းလိုက်ပလားနောက်ထပ်ဇာရှိရင်ဟမ်အဲ့တော့လက်တွေ့ရှင်းပေးလို့ရတာပေါ့ဟောဘာဘလို့ပါဒီမှာမဟောင်းမင်းနဲ့မင်းတို့ကမင်းတို့ဟောင်းရင်လိုက်ဟောင်းနေတော့နောက်ကဘလူကဘလို့ရှင်းမလဲမင်းတို့စော်ကားထားသမျှအားလုံးကတော့ငါလည်းဘာမှပြန်မလုပ်ဘူးအဲ့ဇွဲကမင်းဆိုတဲ့ဘာသာရေးရုပ်ပြနဲ့နော်စောက်ရောဝင်တာမဟုတ်ဘူးဒါမင်းဆိုလုံးဝဒါဘလို့ပုံစံနဲ့တတ်လောက်ထားလည်းမသိဘူးဟိုတဘာဝရိတ်တာဖုန်ကြီးလိုလိုတော်တော်ဆိုးတယ်သိလားဒီမောင်လေးချစ်ရတဲ့မမကတော့နည်းနည်းလူမြင်မကောင်းတဲ့အတွက်ကန်ချလိုက်မယ်နော်အဲ့ရှင်ကမပို့ဘူးအဲ့ရှင်ကမပို့ဘူးအဲ့လားဒီကဆောက်လုံးလုပ်ပြီးတော့လူတိုင်းကိုလိုက်ရန်ဖြစ်နေရတယ်ဘယ်လိုလုပ်မလဲဟိုဇွဲကမင်းဆိုတဲ့အကောင့်တော့ဘာသာရေးခုတော့မလုပ်နဲ့တော့ကြက်ကြက်သတိထားအေးဘာလဲသိရှင်ရင်တော့မင်းအဲ့ဒီကောင်ကိုဆက်တော့နောက်မင်းနောက်အဲ့တည်းရောက်လာရင်တော့ငါတို့တောင်မရှိဘူးဘယ်လိုစော်ကားရဲဆိုတာကအဲ့ဒီတည်းမွေပွေးကိုနားကျက်နေတယ်ဆိုတာနည်းသတိထားတာငါအဲ့သုံးလုံးတွေတခါမှမသုံးဘုံကြီးလိုလိုဖွားသီလာလိုလိုနဲ့ဟာလားဇွဲကမင်းကကျမရေးနေတဲ့ကူဆိုင်လားနော်မတော်တဆများအက်ဆီဒင့်တွေပါဖြစ်တာလို့တည်ခြင်းစိုးနဲ့တည်တာလို့ဆိုရင်တော့စိုးသားနိုင်အောင်မဟုတ်လားမပါနဲ့တော့အဲ့ဒါလားဒီနေ့ပြောလိုက်မယ်တိတ်ချိုကြွအနေနဲ့သိလားရောင်တော်ပြန်လူသားသမားနဲ့မိသွားလိုက်မယ်စိုးသားနိုင်အောင်အကန့်လုပ်ပြီးတော့သူ့ဘာသူဆေးရုံထဲမှာပလုံကောက်ရင်းနဲ့စခွက်လုတာကိုဆိုသားနဲ့ဓာတ်နဲ့ဝင်ထိုးခိုင်းပါတယ်ဖြစ်လို့ကြိုပြောရမယ်။ဒါကြီးဇွဲကမင်းအကောက်ကတည်ချင်းစိုးနဲ့တည်ရင်ဆိုသားနိုင်နဲ့မဆိုင်ဘူးနော်။နေတော်၎င်းညတော်၎င်းအဲ့လိုလူတွေကစောစီးတည်ချင်းစိုးနဲ့တည်တတ်တယ်။အဲ့တော့မှလာမစွတ်စွဲနဲ့ဟလား။ကိုပြောရကိုပြောလို့မရဘူးတခါလဲဟာသလေးပါကြီးလုံးဝမှာ။ပြောရတော့ဒါပဲ။ကြိုက်တာလုပ်လို့ရတယ်။ဘယ်လောက်ရှောက်ရမှာ။အဲ့ဒီဖြစ်ထားတဲ့ဥစ္စာတွေပြန်သမျှဘာတစ်ခုမှဆိုသားနိုင်လုံးပေးပါလို့လည်းတက်ကိုသွားပြောတာမရှိဘူးကိုရက်တီမှုနဲ့ကိုရနေတာနော်အဲ့တော့ပြီးသူတွေဝေဝေဝါးဝါဖြစ်အောင်အตาလေးကိုကမျောထားပေးပြီးနေပါစေဒီဖောက်ခွဲရေးကိစ္စလဲ
သူတို့ကသူတို့လည်းတေးတဲ့ကောင်ကတေးကုန်ပြီနေပါစီတော့လို့မေ့ထားပေးတာပြန်လာရင်ဘယ်သူတွေနာမထင်လို့လဲထောင်နဲ့လားမရှိချောင်းနဲ့အဲ့မှာအဲ့ဒီအန်သွာနော်ဝါတာရဲ့ကွန်ဘတ်ဖို့ဖဏနဲ့ကျွတ်ထားတဲ့အန်သွာအန်သွာကျွတ်ထားတာနိုးစီကွက်ထဲလဲစောက်ကူမဆိုင်ဘူးဘောပေါက်လားမသိဘူးဒါလေးကိုကြောက်ပြီးတော့စိုးစားနေရမဟုတ်ဘူးမဟုတ်ဘူးမလိုအပ်ပဲတည်ကြည်စိုးနဲ့တည်ကုန်မှာကြောက်လို့နော်မလိုအပ်ပဲနဲ့တည်ကြည်စိုးနဲ့ဟိုကလားစားထားတဲ့သူကတယောက်နောက်ထပ်မဆိုင်တဲ့ကလေးတွေတည်ကြည်စိုးနဲ့တည်မှာကြောက်လို့ဘောပေါက်ဘူးလားမသိဘူးလက်လျှောက်ဝေးနေတာလက်ဆောင်ဝေးနေတာအဲ့ဒါကိုအမျိုးမျိုးနဲ့ဟိုနဲ့လက်တိုက်ဒီနဲ့လက်တိုက်အဓိကရွယ်ချက်ဒီပြောလိုက်တော့မယ်ကဲစောပါထူရေစကားကိုပြောလိုက်တော့မယ်ဘာဖြစ်တာလဲဆိုတော့မျိုးသိမ့်ထွက်သည်ဟောဒီစီမံကိန်းကဥစိုးတာဝန်ယူထားတဲ့ပြည်သူစစ်ဥွှေဘားကသူ့မြေလိန်ရောင်းပါတယ်လို့ငိုယိုပြီးဒီမှာဥစိုးရဲ့အမျိုးသမီးဒေါ်မိုးမိုးအောင်ကိုလက်တိုက်နာလက်တိုင်နာလက်တိုင်တဲ့ခါမှာဒီကတနာပြီးတော့ကဲဘာလုပ်ပေးရမလဲအဲ့ဒီမြေလေးအစားပေးပါဆိုလို့မြေရတော့ရတယ်ဒါပေမဲ့အဲ့တော့ရှင်းကစီမံကိန်းကိုတွင်းရမယ်တွင်းနိုင်လားဘလောက်တွင်းရမလဲဆိုတော့သူတို့စောက်ဆန်လေးရမှာကွာဧက20ပထမပေးလောက်လိုက်တာ10ဧကသူ့ဟာသူရှောက်ခုတ်ပလိုက်တာနည်းနည်းတော့မဟုတ်အကုန်လုံးလိုက်ပြီးတော့ခါလိုက်ခုတ်ပလိုက်တာလာတွေကစောက်ယူလို့လို့နော်เออเข้าพี่แล้วพี่เอาต้ายไล่တော့เอก20จออะล่ะตอชิงก็นามิ้นสวยอีสู้อุซูอ่ะตะไถ3000ล่ะไม่ดีกูต้วยคายเนี่ยเมียเปียงชิงก็ตู้เมลินชิงล่ะพุ๊ดတော့ปะสะไปยามเลยจีมันเก๋งวนนั้นอ๋อတော့อะล่ะเนี่ยไปลุไล่တော့ถ้านอกတော့ดีกองอ่ะยี้มาสันดาปะล่ะชื่อซองอ่ะป่าเนาะอุซูတော့จีมันเก๋งมาชั่วๆแช่ๆเล่มกันด่าป่วนลินပြောล่ะอะล่ะเนี่ยရုံးနေမှုကိုမေးကြည့်လိုက်တယ်မေးကြည့်လိုက်တော့တတ်တယ်မူနဲ့ဟောအဲ့ဆေးရုံဥပပါတယ်ဥစိုးတို့ရေးထွေအုပ်ယုံမှာတခါစုံလိုက်တယ်ပြောတဲ့လူကပြောမိလိုက်ပါတယ်ဘာဟောဆောက်ယူပါတဲ့ခေါ်ပြီးတော့ဆုံးမလိုက်ပဲတဲ့အဲ့ဒါနဲ့တတ်တယ်မူကခေါ်ပြီးတော့အဲ့ဒီမျိုးသိမ့်ထုတ်ကိုနည်းနည်းခေါ်ပြီးတော့ဆုံးမလိုက်တာအဲ့တော့ तू ကဝန်ချတယ်ကျွန်တော်မလုပ်တော့ပါဘူးနောက်ကျွန်တော်ဆန္ဒပြတဲ့ထဲမှာမပါတော့ပါဘူးအဲ့လိုဝန်ချလိုက်တာနောက်နှစ်လလောက်ကြာတော့လူတွေခေါ်ပြီးတော့စီရီယံလုပ်ပါတယ်လို့အိုးကြီးအိုးငယ်နဲ့အဲ့ဒီလုပ်ွက်ထဲမှာလာပြီးတော့ချက်ပြုတ်စားစောက်ပင်းဆိုးပြီးတော့အဲ့ဒီခွေးထောင်စားစီရီယံလုပ်လာပြီးဒီမှာလက်ပေးတာအဲ့ဂျူပီတာရှင်ပါวะကျော်သူဝင်းဆိုတဲ့ကောင်ကလည်းငါးမင်းဆွေနဲ့ဆက်သွယ်ပြတ်ပြီးတော့ဘုရားသုံးစုမှာအကြာကြီးနေပြီးမှနာမည်ဆွေကြီးပြန်ရောက်ထားတဲ့ရန်ကုန်ကော့မူသား ကွမ်းညာဝန်လာကော့ဘူးလားပဲအဲ့ဒီကနေဘုရားသုံးစုမှာ3နှစ်ကျော်လောက်အားရိပ်ပြီပေါ့နာမည်ဆွေလက်ထဲကိုပြန်ရောက်တာပြီးတော့ဒီကိုမန်ရကောင်မနဲ့ဆုံပြီးတော့နောက်ပိုင်းဇလန်းနေအားလုံးကမသိရင်နာမည်ဆွေနဲ့ပတ်သက်တရောင်ရောင်လက်လက်ကြီးတွေအမျိုးမျိုးပြဓာတ်ပုံရိုက်ခံနေတာတွေကလက်နိုင်မဲ့ပြည်သူကိုချင်းချောက်နေခြင်းပါပဲမင်းမေကိုလိုးနေတဲ့ PDF ကိုသွားပြောပါလားလက်လက်ကြီးတွေမှာအမျိုးမျိုးပြဟမ်မင်းတို့ကငါတို့ဘက်ကပြည်သူစစ်တွေကိုထောက်ပံ့တဲ့လူတွေငါလိုးမှငါတော်တော်အားနာလို့အဲ့ဒီအခေါက်ကိုအဲခွေးမောင်းလိုက်တာအကောင်းဆုံးပါပဲငါလိုးမှကိုမေကိုလိုးနော်ဒါဒါသူတို့စောက်ကျင်ရဒါအကုန်ပဲအဲ့လိုတက်လာမယ်အယုံလေးလွှဲမယ်နော်ဒါတွေကလူတွေပါလို့နှွားကြကြိုက်တာနော်လောက်ခွင့်ပေးတာလို့အချမ်းဖတ်တယ်ဒီလောက်လက်ရဲစက်ရဲတွေဒီလားပထမတော့ကိုကဘာသာရေးအရေးအောင်လဲဆိုတော့ဟောဒီကောက်ကဖုံးကြီးလားဘာလားမသိဘူးလူလိုဆက်ဆံနေတာဒါပေမဲ့ဘေကာလီရဲ့စောက်ပွေးဆို့ထားတဲ့ဟာတွေက3နှစ်4နှစ်ဆိုတော့တော်တော်ကိုများနေဒါအဲ့တော့အခုဘူလာရွယ်ချက်စကားပြောနေနေပြောက်သွားတယ်အဲ့အဲ့ဒီမှာထပြီးတော့တခါဒီစိုက်ခင်းကြီးကိုမီးရှို့တာဗီဒီယိုဖိုင်လေးတင်ထားပြီးတယ်သူဝန်ခံထားတယ်တွေ့လား
ပဲအဲ့တော့တူမီနဲ့38 pistol နဲ့အတူပဲကိုရီးယားသတင်းပို့ကြီးနေရမယ်ပို့ तू ကတက်နဲ့ပြောထားပြီးပြီတို့အဲ့ဆောက် Jupiter ယင်မောင်ဟာဘာလို့ခက်ခတ်လို့မရလားအဲ့နောက်ဆုံးဒီပါနော်ကျော်သူဝင်းတို့ Jupiter ယင်မောင်တို့ရဲ့ကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်ဒါစီမံကိန်းမှတ်ပုံတယ်တန်လင်းတဘာတရားဟိတာဆရာတော်ကိုယ်တိုင်လက်မှတ်ထုတ်လွှဲအပ်ထားတဲ့ဒါစီမံကိန်းမှတ်ပုံတယ်သိလားဒီမှာမှတ်ပုံတင်ထားတာကဥပမာဒီစီကံမင်းစီမံကိန်းမှာဒီနေ့ဖြစ်တဲ့ထူးခြားဖြစ်စဉ်ဒို့မဟုတ်တာမန်မဟုတ်သောလုပ်ငန်းရှင်ဒို့မဟုတ်ပုံမှန်မဟုတ်တဲ့ဧည့်သည်စစ်ဆေးခြင်းဌာနဆိုင်ရာအားလုံးကိုတာဝန်ရှိတဲ့သူကအဲလှုပ်သားတဲ့တာဝန်ရှိရင်လှုပ်သားဒီထဲမှာရေးသွင်းပြီးတော့လက်ွေနှိပ်ပြီးအဲ့လိုနစိတ်ကောင်းနဲ့ရှေ့နေနဲ့မှတ်ပုံတင်ရတယ်ဒါစီမံကိန်းမှတ်ပုံတင်လို့ခေါ်တယ်နော်အဲ့စီမံကိန်းမှတ်ပုံတင်ဆိုတာကတခါတည်းအခွန်ဆောင်ထားတဲ့ရုံးပေါ်နစိတ်ကောင်းနဲ့မှတ်ပုံတင်သူတွေရဲ့မူပိုင်လက်ရေးနဲ့ကိုယ့်လက်ရေးနဲ့ကိုအဲ့ဒီကိုယ်နဲ့ပတ်သက်တဲ့ဖြစ်စဉ်ကိုမှတ်ပုံတင်ရတဲ့စီမံကိန်းနေ့စဉ်မှတ်ပုံတင်နော်အဲ့ထဲမှာဖတ်ပြပါဒီမှာတန်လေးတရားဝါတရားဟိတာဆရာတော်မတ်ပုံလက်တင်ပါတယ်ဒီနေ့အတွက်2023အတွက်ဒီမှာမြင်လိုက်မယ်ဒါကဆရာတော်ကိုယ်တိုင်ဒီမှာမတ်ပုံလက်တင်ပါတာဆရာတော်နော်ဆရာတော်ကဘာမတ်ပုံတင်ပါလဲဆိုတော့တရက်တလ2016ရဲ့နေ့မှ15ရက်တလ2023ရဲ့နေ့အထိတန်လင်းတဘာတရားဟိတာမှထဲဝင်ဆောင်ရွက်သည့်31400ကျပ်ရင်းနှီးမြှုပ်နှံမှုလုပ်ငန်းကိစ္စဝဝအားစီမံကိန်းဥဆောင်ကော်မတီဥက္ကဋ္ဌဒေါ်မိုးမိုးအောင်ဗာဦးအောင်လိုက်ခொနေ့မြေဆောင်တာနာပနိုင်36485အားမလွဲတော်ကဗျာဝသဘာဝနာစီမံကိန်းဥဆောင်ကော်မတီနာကဆရာတော်အရှင်ဥဒ္ဓမတာရမကိုစားလောက်ไก่ဆောင်ရွက်ရာတာဝန်ပေးရသည်အရှင်ဥဒ္ဓမတာရ30ရက်တလ2023ဆိုပြီးတော့ဆရာတော်မှတ်ပုံတင်ရတယ်ဒီမှာဆရာတော်ရဲ့လက်မှတ်အဲ့တော့တက်တဲ့ဖြစ်တဲ့တပါငါးမင်းဆွေတို့လားစီမံကိန်းကော်ပိုရိတ်အသီးသက်တွေဦးမင်းဆွေဦးဆောင်ကော်ပိုရိတ်ဝင်လုပ်ငန်းရှင်တန်လင်းတဘာတိုက်တာဆရာတော်အရှင်ဥဒ္ဓမတာရမလွှဲပြောင်းပေးရသည့်ဂျိုးတူပူပေါင်းဆောင်ရွက်သည့်စီမံကိန်းလုပ်ငန်းဆောင်ရွက်ရာကိစ္စအဝဝအားခွေရကိုယ်တည်းဖြစ်လုပ်ငန်းပိုင်ဆိုင်တာဝန်ပြီးဆုံးချိန်အထိဆောင်ရွက်ပါမည်ဟုလေးနက်ဝန်ခံကတိပြုမှတ်ပုံတင်ပါသည်ဒေါ်မမိုးအောင်ဒီနေ့မှာတော့သူဥက္ကဋ္ဌစီမံကိန်းမတ်ပုံတင်ဆိုတာဆရာတော်ကစပြီးဒီစီမံကိန်းမှာအဲ့လိုတင်ရတယ်အဲ့မှာတက်တယ်ရတော့ငါမင်းဆွေပဲဒီမှာအဲ့မတ်ပုံတင်ထားတဲ့အကြောင်းအရာလေးတွေမှာနောက်ထပ်ဘယ်သူကတင်လဲဆိုတော့9ရက်တလ2023ရက်နေ့ထိမလွဲတော့စီမံကိန်းဥဆောင်ကော်ပိုရိတ်ဝင်အသုံးပြုသူများအဖွဲ့ဝင်ဦးမျိုးသိန်းထွတ်ဆိုတာအဲ့ Jupiter ရေမောင်ပဲဦးမျိုးသိန်းထွတ်ဤအိမ်တော်စုဇီယားပါမိသားစုဝင်များယင်းဒီထက်ဝင်ငွေ25သိန်းကျ9သိန်းကျကျန်ထက်ဝင်ငွေလေးက25သိန်းကျအကျွေးကျန်တာ9သိန်းကျကျန်ဦးမျိုးသိန်းထွတ်ဗာမီဥစ္စာတင်ခொနေ့မင်းဆောင်ပါဌာနာနိုင်ဒါတစ်တုံညာနေ့63ညာဆိုပြီးတော့မျိုးသိန်းထွတ်တို့လင်မယားတယောက်လုံးတက်တည်နဲ့ဒီမှာမှတ်ပုံတင်တာတော့စောက်ကျွေးကိုသိန်းအဲ့ဒီခွေးထောင်စားကမသွင်းရသေးဘူးဒီ23အတွက်အဲ့ခွေးထောင်စားကစောက်ဆန်လေး25သိန်းလေးညာညာတရာနဲ့ဧက20လောက်ထားပေးတာပြီးတော့ကဗျာဝပင်လေကန်းကြီးကပေတရာပတ်လေကိုနော်အဲ့ဒါလည်းတခါလည်းရှင်းပါကဗျာဝပင်လေကန်းကြီးကပေတရာပတ်လေကိုဆေကောက်34600ဆိုတော့ဒီမှာနော်အဲ့တော့တချို့ကလည်းလူနေတယ်တို့ကြိုက်နေတယ်တို့တော်တော်လေးမကောင်းဘူးအဲ့ဒါကြောင့်ဒီမှာပြလိုက်ပဲဒါကဗေဒါခေါ်ကြည်စိုးဦးကိုတိုင်တိုင်လို့ထွေအုပ်ယုံကဒီမှာကြည်စိုးဦးလက်မှတ်နဲ့ဒါဆုံးဖက်ချက်ကြထားတဲ့ဟောဒီစီမံကိန်းတစ်ခုလုံးရဲ့ရင်းနှီးမြှုပ်နှံမှုသည်ဇောသားနိုင်ရဲ့ရင်းနှီးပါလို့ထွေအုပ်ယုံမှာအဖွဲ့ဆောင်နဲ့ချုပ်ထားတဲ့စာချုပ်အဲ့ဒီမှာမှဒီမှာကြည့်နိုင်တော်စုံမိသားစုရဲ့
ဝန်ခံကလေးစာချုပ်တတ်တယ်ရဘလူပါလဲဆိုတော့မြို့နယ်စီမံအုပ်ချုပ်ရေးအဲထွေအုပ်ရုံးပါတယ်တို့ရဲ့မိသားစုဝင်နေတဲ့အုပ်ချုပ်ရေးမှုနဲ့တက်ဆိုင်သူတွေပါခဲ့တဲ့အချိန်ကိုလှုပ်ပြီးတော့ဒါလေးပဲပြလိုက်မှာမဘိုးဘီးနိုင်တော်ဆိုအဲ့ဒီမြေဆယ်ဧကကို34,600ဖွဲ့စုံနဲ့ဒီမှာနော်34,600ကြားတဲ့မြေခွက်ထဲကပေတရာပတ်လည်ကိုသူတို့တွက်လိုက်တာ65သိန်းကြားတယ်အဲ့ဒီမြေကိုအဲ့ဒီဂျူပီတာရင်မောင်ကိုဒီစီမံကိန်းမှာဥဆောင်ကော်မတီဆိုတာကငွေလေးဘလောက်ထက်ထက်ဝင်လို့ရင်ဥဆောင်ကော်မတီဝင်နဲ့တကယ်လှုပ်တဲ့လူကိုသတ်မှတ်ပေးတာစီမံအုပ်ချုပ်မှုကော်မတီဆိုတာကအစိုးရရဲ့တရားဝင်ကော်မတီအဲ့တော့ဒီဥဆောင်ကော်မတီဝင်မျိုးသိန်းထုတ်ကိုစီမံကိန်းမှာလှုပ်တဲ့လူမှန်တယ်မြစိုးသားနိုင်တို့ကပေတရာပတ်လည်းမြေတကွက်အလကားပေးတယ်ဒီစီမံကိန်းမှာလှုပ်တဲ့အချိန်မှာသူတို့တဲခိုကမ်းပဲဆောက်ဆောက်ဈေးတိုင်းပဲဖွင့်ဖွင့်လုံစားလို့ရဖို့နှစ်30ပေးတယ်အဲသူတို့မမှန်ကန်ကန်နိုင်ငံတော်အကျိုးရှိအောင်တကယ်သဘာဝချင်းထိတ်ထိတ်တစ်ပင်တွေစိုက်ပေးလို့သူတို့ဘက်ကမဖောက်ပြရင်အဲ့ဒီမြေခွက်ကအပိုင်ပေးတာနှစ်30လုံပိုင်ခွင့်နဲ့အဲ့ဒီမြေခွက်ကအလကားပေးလိုက်တာ65သိန်းတန်တယ်ဒီမှာတရားဝင်သလားမမေးနဲ့အဲ့ဒီကောင်တွေကလားစီကပတ်သန်းစားပြီးတော့နော်ဟာဒီမြေကပုံစံခုနဲ့မထွက်ပါဘူးပုံစံခုနှစ်တင်မဟုတ်ဘူးဒီမှာစာချုပ်ကြီးလို့ခေါ်တယ်နော်ပုံစံခုနှစ်ရဲ့နောက်မှာဒီစာချုပ်ပြင်ဒါမဟုတ်ရင်စာချုပ်လို့ခေါ်တယ်စာချုပ်တစ်စိတ်ကောင်းဟာတရွက်ကိုတသိန်းခွဲဒီတစ်စိတ်ကောင်းတစ်ကောင်း600,000တို့900,000တို့မဟုတ်ဘူးတသိန်းခွဲစာချုပ်ကြီးမှာတရားဝင်စိုးသားနိုင်အမိပေါက်ပေတရာပတ်လည်းမြေတခွက်လက်ခံရရှိကြောင်းအဲ့စီမံကိန်းမဟုတ်ဘူးတင်မှာဒီမှာမျိုးသိမ့်ထုတ်ကောသူ့ရဲ့တက်တဲ့သူ့မိမကောကုံလုံးဝဒီမှာမပုတ်တင်ပြီလက်မထိုးလာပြီဘာလူကြာလို့လို့လဲမဟုတ်ပါဘူးနည်းနည်းလေးဇက်တာအောင်စဉ်းစားကြည့်ပါဦးဈေးရုံလောက်တာသိုးသားနိုင်တဲ့မြေလူရတယ်လေနည်းနည်းလေးပြောရဲဆိုတဲ့လူတွေဇက်မနာဘူးလားဟမ်ကိုပိုင်က73စီးတော်မှာတရားရုံးမှာသိချပါတင်းငိအေးချမ်းဝိုင်းဘိန်းတလုံးရောက်လို့မရဘူးไอ้ไกซ่าတော့กูละတော့ပါလာလိုက်မယ်သူလဲတာဝန်ယူထားတယ်กูละကိုတိုင်းလိုက်လဲလွှင့်ထားတယ်ကိုတိုင်းလဲရှာဖွေပုံစံမှာလက်မှတ်ထိုးထားတယ်กูละမင်္ဂလာတောင်ညစိတ်ချစောက်ကလားစီရကားဒီဘိန်းတလုံးမချအောင်လက်ပြန်မောင်းပို့ရမယ်လို့กูละမင်္ဂလာတောင်ညကိုတိုင်းတာဝန်ခံထားတဲ့အတွက်ဆဲပါစေလို့ပြင်ဆင်ထားလာကိုကားပြန်ရပြီးရောရင်းမခုံဝင်မဲ့အမှန်တရားကိုလို့အဲ့တော့နည်းနည်းလေးကဘာတိအောင်ဇန်းနာနေတာကအဲ့ဒီဆေးရုံကရင်ခွဲရုံကကောင်အဲ့ဒီကောင်နဲ့စိုးသားနိုင်တဲ့မြေလူတဲ့ပြဿနာလို့အပြောခံရတာခွေးကြိုက်တာနဲ့နာတယ်ကိုသိခါဆိုတာအဲ့လောက်တော့နှိမ်လို့မရဘူးဘုရုမှာဒါတရားဝင်စီမံကိန်းတရားဝင်ရေးမျိုးနယ်မှာကွာငါတို့လို့တရားဝင်စာချုပ်စာတမ်းမှတ်ပုံတင်ပြီးအခွန်ဆောင်ထားတာသုံးနဲ့မပို့သုံးနဲ့မပို့ဒါလောက်တရားဝင်တွေလှုပ်ထားပါရဲ့နဲ့။ဒါဒီနေ့ဆေးရုံရင်ခွဲရုံဟာကောင်နဲ့စီမံကိန်းမှာမြေပြဿနာလုနေတဲ့အသွင်တရံကြီးကဘာတိအောင်ပြနေတဲ့အတွက်ခွေးကြိုက်တာနဲ့နားတယ်။ဟုတ်လားခွေးကြိုက်တာနဲ့နားတယ်။အဲ့လောက်တော့နေဘက်ကစားတယ်မနိုင်ညနဲ့လေကွာ။ဒါအဲ့လိုတော့မခံနိုင်ဘူးခွေးကြိုက်တာနဲ့နားတယ်အဲ့တော့ဒီနေ့အဲ့စီမံကိန်းမှတ်ပုံတင်တဲ့မှာကျော်သူဝင်းတို့ရုပ်ရည်ရလူတွေအများကြီးနဲ့ညဘက်ကြီးအဲ့ကျင်းခိုးတူပြီးတော့နောက်နေ့ညနေမှာတပ်မတော်ကတွေ့လို့လှမ်းပြစ်မဲ့အချိန်မှာစီမံကိန်းပြည်သူစစ်ပြေဆိုးအောင်ကခိတ္တဆိုင်းငံ့ခိုင်းပြီးခေါ်ယူစစ်ဆေးထားပြီးတော့မှတ်ပုံတင်ထားတဲ့သူတို့တက်ဆိုင်ရာတာဝန်ရှိသူတွေရဲ့ပတ်ပုံနေတဲ့မှာအဲကျော်တူဝင်းတို့အဲ့ဒီမျိုးသိမ့်ထုတ်ထုတ်အားလုံးဒီခုချိန်သာလုံမဲ့ဆိုစစ်ခုံရုံနဲ့ညားမဲ့တရားခဏ်နေပဲအာတိအောင်တခါတည်းတရားဝင်ပြောလိုက်တယ်ဒီမှာစီမံကိန်းပတ်ပုံနေစာအုပ်တရားဝင်စာအုပ်ငားမင်းဆွေတို့မျိုးသိမ့်ထုတ်ထုတ်ရဲ့လက်ပွေလက်မှတ်တွေဒီထဲမှာရှိတယ်ဟုတ်လားမဟုတ်ဘူးလားလို့သူတို့ရဲ့လက်ပွေလက်မှတ်တွေဒီထဲမှာရှိတယ်
ဆရာတော်ကိုယ်တိုင်လည်းနာကဆရာတော်အနေနဲ့မပုတ်တင်လက်မှတ်ထိုးထားတယ်ဒီထဲမှာနော်အဲ့တော့အနှစ်ချုပ်ပြောခြင်းလေကိုယ့်ဘာကိုနေလဲချွတ်ပြောတယ်ဂျိတ်ကနှစ်ဖက်ချိန်မှာလက်ခုပ်ကနှစ်ဖက်ဒီမှာတဲ့ဒါဆိုဒီလိုအဖြောက်ကြီးကိုဒီလိုလာချိန်တော့မချိန်ဘူးလားလက်ခုပ်ဘသူပေါင်ပုတ်တော့အတန်ထွက်တာပဲကိုကြီးစာတရားလေးတွေနဲ့တစ်ဖက်တစ်ဖက်ဂုံသိက္ခာလေးတွေနော်ကိုကြီးကိုကြီးနားလည်ရပါဇောသားနိုင်တို့ကနိုင်ငံရေးလှုပ်ပြီးထွေးမစားဘူးတော်လိုင်းရေးလှုပ်ပြီးထွေးမစားဘူးငြိမ်းချမ်းရေးလှုပ်ပြီးထွေးမစားဘူးဒါပေမဲ့မဖြစ်တဲ့နာတွေမဖြစ်အောင်တော့ဈီးခံနေတယ်တခါတည်းရေးမျိုးနယ်ကိုပြောလိုက်မယ်နော်မင်းတို့နိုင်ရေးကူညီမှုအသင်းတွေမင်းတို့ကမင်းတို့စကားက19ကဘုံမှုကျော်သူမောင်ရဲ့ဇနီးဒေါခင်စန္ဒာသူရိန်ဝင်းနဲ့ဘုံကြီးလင်းဦးဆိုတဲ့ရဲသူရလင်းဦးနဲ့ငါစီမံကိန်းရောက်လာပြီးတော့မင်းတို့ကမင်းတို့လက်တောင်းလို့ပေးလိုက်ရတဲ့မြေတွေကားတွေကိုတော့ပုံရိပ်ပြအောင်တော်ပြောတောင်ပြောရှောက်မပြောတဲ့နော်အကုန်လုံးကပြောလိုက်မယ်ပြပြထန်တာသတိပေးလိုက်မယ်ဒီလားမင်းတို့ကုသိုလ်လိုချင်လို့လှူတာမဟုတ်ဘူးမင်းတို့နှာလောက်တာလည်းမဟုတ်ဘူးငါတို့ဆရာတော်ဝိုင်းကြိုက်နေတာများလို့ကျွေးလိုက်ပေးလိုက်လို့လက်တောင်းလိုက်တာပေးလိုက်အတန်တိတ်အောင်လို့စေတနာမရှိဘဲနဲ့အဲ့ဒီပရိဒတ်ခေါင်းစီအောင်ပါမင်းတို့ကားတွေလှူပေးမြေတွေပေးငွေတွေပေးကျောင်းတွေဆောက်ပေးဓမ္မယုံတွေဆောက်ပေးတာငါတို့စေတနာရှိလို့မဟုတ်ဘူးငါတို့ဆရာတော်ဗမာဘုန်းကြီးပါလို့ဝိုင်းဝိုင်းကြိုက်နေတာတွေများလို့မင်းတို့ဒီမှာလက်တောင်းလို့ပေးတာမင်းတို့နှာလှုပ်ပြီးတော့ငါတို့လက်ထိဆက်တာဘယ်စစ်ဘက်နဲ့ဘယ်အဖွဲ့အစည်းမှမရှိဘူးနည်းနည်းသတိထားကြအောင်ငါတို့ကဘိန်းဆိုင်နေဆေးကြောက်ဆိုင်နေလို့မင်းတို့နဲ့ပေါင်းနေတာမဟုတ်ဘူးဒီမြေရအောင်လဲမင်းတို့ခုထုံးလုပ်ပြီးလှူပြပြီးတော့စစ်တပ်နဲ့ပေါင်းပြီးတောင်းခဲ့တဲ့မြေမဟုတ်ဘူးငါတို့ရတာမြေကိုစစ်တပ်ကလက်တောင်းလုပ်လို့ငါတို့ပေးလုပ်ထားတာပဲရှိတယ်နော်စစ်တပ်အာကိုနဲ့တောင်းထားတဲ့မြေလည်းမရှိဘူးစစ်တပ်ကလက်တောင်းလုပ်လို့တစ်တော့မှရှောက်တာမရလို့ငါတို့တွေကပေးလုပ်ပါဆိုလို့ပေးလုပ်ထားတာပဲရှိတယ်လိုင်းမပူနဲ့တော့အခုအဓိကဂျိုကောင်ကမင်းတို့ဖြစ်နေတယ်ပြည်သူစစ်ဖွဲ့ပါစီရင်မရှိတာတို့ငါဆောက်စင်ကြီးကပြည်သူစစ်ဘာလုပ်ရမှာတော်တော်ကိုရှေ့ကလှုပ်ပြနေလေမင်းတို့ကောင်တွေကစော်ကားနေတာပဲမင်္ဂလာပါရဲဘော်ကြီးရေဟိုတနေ့ကကိစ္စဒါခင်ဗျားနဲ့ကျွန်တော်စကားပြောရမယ် sorry ဗျကျွန်တော်အဲ့ရွယ်ချက်မရှိဘူးရဲဘော်ကြီးရေကျွန်တော်ပြောလိုက်တာကျွန်တော်ပြောတော့မယ်နော်ကျွန်တော်ရဲဘော်ရဲဘက်ထဲမှာသူ့ကိုလေးစားတဲ့လူရှိမှာကျွန်တော်လည်းလေးစားတယ်ဒါကြောင့်မို့ရဲဘော်ကြီးရေကျွန်တော်အဲ့ဒါလေးတော့ပြောမလို့ခွင့်တောင်းတာအာရဲဘော်ကြီးရဲဘော်ကြီးဆွဲထည့်တယ်ထင်တာမဟုတ်ဘူး तू ကလည်းတခါခါဖောင်းလေးတွေရှိတော့ထိန်းတာပေါ့ဗျာကျွန်တော်တို့ဒါရဲဘော်ကြီးတို့လည်းထိန်းတယ်ကျွန်တော်တို့လည်းထိန်းတယ်ဒီလိုသွားတာအဲ့ဒါတော့ကျွန်တော်တခါတည်းတောင်းပန်တယ်နော်အဲ့ကိစ္စကကျွန်တော်ကဘလို့သဘောနဲ့မှပြောတာမဟုတ်ဘူးရဲဘော်ကြီးတိုင်တယ်လိုက်တာကျွန်တော်ပြောတော့မယ်ဒီကောင်သူစကားကြီးကမဟုတ်ဘူးလူတိုင်းကတော့မှားတာပေါ့ဗျာရဲဘော်ကြီးကတော့ကျွန်တော်တခါတည်းပြောတယ်နော်အများကြီးတောင်းပန်တယ်အဲ့ဒီနေရာဥစားရည်ရွယ်ပြီးတော့ရဲဘော်ကြီးဆွဲထည့်တာမဟုတ်ဘူးဟုတ်ကဲ့ကေကျူးနဲ့နော်အဲ့ဒါလေးနားလည်ပေးကျမရင်းနဲ့ကျူးဆိုင်ခင်ဗျားတို့ကျွန်တော်တို့လူခွားတိုက်တွေအတွက်ကတော့သိတဲ့တိုင်းပဲအဲ့တော့ကျွန်တော်ဓာကြီးနဲ့လည်းအချိန်ကုန်မခံရင်တော့ဘူးပြတော့မလုပ်တယ်အများကြီးမြေလိုချင်လားတစ်တော့ကပေးပိုင်ခွင့်မရှိပါဘူးဒါပေမဲ့လာခဲ့နှစ်30လောက်မလားလူတိုင်းကိုကျွန်တော်ပေးလို့တယ်လာကျွန်တော်တာဝန်ယူတယ်နဲ့30တကယ်လောက်ရမယ်ကိုအောင်တံမရဆိုင်ဆိုင်ဒွင်းရင်ဆိုင်ဆိုင်ကွမ်းသီးဆိုင်ဆိုင်ဒါပေမဲ့နိုင်ငံတော်အတွက်တေကကိုအ ਨੇ ဆုံးနှစ်ရှင်တက်မှာပင်40စိုက်ပေးရမယ်ထိမ့်သိမ့်ပေးရမယ်ရတယ်အချိန်တိုင်းခင်ဗျားတို့ပဲအဲ့ဒီကိုထုတ်ရမယ်ဒါပေမဲ့ဒီတက်တော်မှာကျွန်ပြင်းကလို့နှစ်ရှင်တက်မှာတော့တေကကိုအပင်40တော့တေကမှာအပင်40ဗျာချန်စီယိုပတ်ဆိုင်တာအဲ့လိုစိုက်မဲ့လို့ရှိရင်အဲခမားတို့ဒီစီမံကိန်းမြေပြောင်ရှင်းထားပြီးသားနေရာတော့တောရှင်းကပေးရမယ်ဝယ်ကြမလို့ဘူးမြေငားကြမလို့ဘူးတစ်တော့တရားမဝင်ပါဘူးလို့ပြောနေတယ်လာခဲ့ကျွန်တော်တာဝန်ယူတယ်လာလို့ခမားတို့ကျွန်တော်တို့ရဲ့အပင်လေးမီးမလောင်အောင်ဝိုင်းထိမ့်သိမ့်ပေးဒီလိုအချိန်တွေမျိုးမှာအဲ့လူစိုးသခေါတွေရန်ကိုကျွန်တော်ဆိုအကုန်လိုက်မကြည့်နိုင်ဘူးဒါတစ်ခိုးတာတွေပါလေဝိုင်းကြည့်ပေးတိုက်တဲ့လူလည်းလောက်စားလက်ရှိကျွန်တော်ဧက950တရားဝင်ကျွန်တော်ရင်းနှီးမြှုပ်နှံမှုကျွန်တော်လက်ထက်တာရှိတယ်900ပါ
လာခဲ့အဲ့90လဲမှာခင်ဗျဘယ်လောက်လုံးနိုင်မလဲဧက20အထိကျွန်တော်တို့တပြားပါမေးနဲ့ခင်ဗျနိုင်ငံတော်အတွက်တေကကိုအပင်40တုံးစိုက်ပြီးထိမ့်သိမ့်ပေးငွေပြောင်ရှင်းရတဲ့တော့ဆိုရင်စီမံကိန်းတော့ရှင်းကားကိုနှဲ့လိုက်ခင်ဗျမန်နေဂျာနဲ့ကိုမကိုတွက်ပြီးတွင်းပေးဒါလေးပဲတွင်းပေးခင်ဗျနှစ်30လောက်ပိုင်ခွင့်ကျွန်တော်တာဝန်ယူတယ်လာခဲ့ကြလူကြမလို့ပြပြလေးလေးပြောကျွန်တော်တို့ကဒီမြေက၄ပေ6ပေတော့ပိုင်တာမဟုတ်ဘူးကျွန်တော်တို့လိုချင်တာတစ်ပင်နေမြေကြီးမဟုတ်ဘူးအဲ့တစ်ပင်နေအဲ့မလွှဲတော်ကြီးမှာနိုင်ငံတကာလမ်းမကြီးဖြစ်လာရင်ဒီတစ်တော်ကြီးကပျက်စီးပြီးတော့ရွာပါလိုလိုကွန်းသီးလိုလိုကြာတော့တယ်တောင်ကလုံးဖြစ်သွားတာပဲအဲ့ဒါတွေမလိုချင်ဘူးကျွန်တော်တို့ရဲ့တဘာဝန်းကျင်ထိန်းသိမ်းရေးဧရိယာထဲမှာခင်ဗျားတို့တေကောက်အပင်40စိုက်ပေးမိခင်ဗျားတို့ပဲချိန်တိုင်းထုတ်အဲ့တက်ကိုလက်လုတ်ပါဟုတ်ပြည်တော်စုဆိုရအစင်တီခင်ဗျားတို့တရားဝင်အောင်ကြုတ်တာဝန်ယူတယ်အလက်ကားလက်လုတ်လူတိုင်းကိုဒီလိုပေးလုတ်တယ်လာကြိုက်တယ်ဦးလက်လုတ်သူများတစ်တော်ဦးတွေနဲ့ခွင့်မပြုတဲ့ကိစ္စစိုးသားနိုင်ခွင့်ပြုချက်ရအောင်လုတ်ပေးမယ်လာခဲ့ဒါပေမဲ့အဲ့လိုဖြစ်နေရနေပြီးတော့အားလုံးကျွန်တော်နှိကုံးချုပ်ပြီးဘာဖြစ်တာလဲလို့ပြောပြလိုက်မယ်ဒီလိုဖြစ်တာဗျငါမင်းဆိုရတော့ဒီကိစ္စဘယ်လိုပါလဲတော့ကျွန်တော်မစွတ်စွဲဘူးတော့ငါမင်းဆိုဒီမှာခိုင်းတဲ့ကြော်သူဝင်းနဲ့အဲ့ဒီခိုင်းစေဆိုတဲ့ပြန်ကြအလုပ်သမားကလုပ်ငန်းကောင်းဆောင်တွေဖြစ်ပြီးတော့မျိုးသိမ့်ထွန်းနဲ့ပေါင်းဆက်မိတယ်ထိုက်ချိန်မှာကျွန်တော်ဖောက်ခွဲရမှုကြီးကဘွားဆိုပေါ်လာတယ်အဲ့တော့သူကတွက်လိုက်တာဒီကောင်ကြီးမရှိတော့ရင်ဒီကောင်ကြီးကဖောက်ခွဲတရားခံကြီးဖြစ်သွားရင်တော့ခုသွားရင်ထောင်ကြသွားရင်တေသွားရင်တို့သည်စိုးသားနိုင်စီမှာလက်တောင်းလှုပ်ရတဲ့လူမဟုတ်တော့ဘူးအဲ့ဒါကြောင့်ကျွန်တော်ပြစ်ခတ်ခဲ့တဲ့အကျန်းဖက်သမားကိုလာပြီးဖော်ထုတ်ပေးတဲ့လူကိုယ်တော်အဲ့ဒီမျိုးသိန်းထိုးကတတ်ဖို့တောင်းတာ record တွေအကုန်ရှိတယ်နော်သူညီပြစ်တတ်ပါကျွန်တော်ဇုံသုံးမှာပြစ်တာသူညီပါပါတယ်သူညီကိုယ်တိုင်ပြစ်တာပါလို့လာပြောတဲ့ကိုစိုးသားကိုတတ်ဖို့တောင်းရာနေပြီးတော့ပြင်နေရခေါ်ပါလေဆိုပြီးတော့မျိုးသိတို့ဆေးဝါးရာနေဒီပြဿနာကြီးတောက်လျှောက်ဖြစ်တာအဲတော့လောလောလလစီမံကိန်းမှာပူပေါင်းလှုပ်ဆောင်လာတဲ့အထဲမှာတို့ကတို့လက်လုတ်တဲ့သူနှစ်ယောက်ကငားမင်းဆွေနဲ့မျိုးသိတို့ကျွန်တော်ကလည်းတို့တိုးတိုးပေါ်လေးရအောင်လို့เนาะဒါလက်ခံပြီးပေးလှုပ်ထားတာအလကားပေးလှုပ်ထားတာဝါဒရာမလုံးနဲ့အဲ့ငွေတွေကနော်စာချုပ်စာတန်းမှတ်ပုံတွေအခိုင်အမာတိကျလမ်းဘေးစကားတွေလျှောက်ပြောလို့မရအောင်အဲ့တို့ကဘာဖြစ်သွားလဲဆိုတော့ပိုင်ရှင်ကိုတကယ်ပြစ်တဲ့အကျန်းဖက်သမားပေါ်လာတဲ့ချိန်ကျတော့အဲ့လူကိုတတ်မလို့လောက်ရနေပြီအဲ့ပြဿနာတွေဖြစ်ကုန်တာအဲ့ဒါဟုတ်ချင်းမဟုတ်ချင်းပါးစပ်နဲ့မပြောနဲ့တို့တို့အမှုတွေတွေမှာတည်တန်းရှိတယ်ကျွန်တော်တယောက်တည်းနဲ့လောက်ထားတာမဟုတ်ဘူးနော်အဲ့ဒါပဲတနိုင်ငံလုံးတယောက်ပြောရရင်တော့ဘာပြဿနာလဲဆိုတော့တကယ်ဆိုရင်ကျွန်တော်အဲ့ဒီအမှုကြီးဖြစ်သွားရင်တော့တကယ်ခင်ဗျားတို့ကျွန်တော်တို့စိတ်ဓာတ်နဲ့ဆိုရင်အော်ဒီလူကြီးကငါတို့ခြံလဲပေးဆိုင်ထားတယ်ဟုတ်ကဗျာဝါမြေခွက်ကြီးလဲပေးထားပြီးပြီအဲ့ဒီလူကြီးကအခုဖောက်ခွဲရေးဖြစ်လာတယ်တကယ်ဖြစ်ရင်တော့မှကုညီရမှာဘာလို့လုပ်လဲသူတို့ပဲရှိတယ်ဒီမှာကျွန်တော်မိသားစုနဲ့လောက်သမားနဲ့တို့နဲ့ဒါလေးပဲရှိတယ်။အဲဒီလောက်သမားတွေငါမင်းဆွေအเจ้าမျိုးမျိုးကြောင့်ရိတ်ခါမလာတဲ့အခါဘယ်ကဆန်နဲ့စောက်ပင်းဆိုးနေကြရလဲ။ဘယ်ကကားကိုသုံးတာလဲ။မျိုးသိတို့အနေနဲ့ရော။ဩဥဆိုးကြီးကငါ့ကိုဒီလိုပေးဆိုင်ထားတယ်။အဲ့တော့တောင်းတောင်းနေပါဝိုင်းလောက်ရမယ်။ခင်ဗျအေက30အလကားပေးဆိုင်ထားတာလေဗျာ။တောရှင်းကတွင်းတာ ਉ ရေးမှာအာဒီလိုက်ရအောင်နဲ့နော်။သောသားနိုင်ရပဲရောင်းလို့ဒီမြေဝယ်ထားသလိုလို့စောက်ရဲမပါတဲ့ကိစ္စလေအဲဟိုကလတ်တို့လည်းကအငိုင်းမိသွားတာကိုဟလာမသိရင် तू ကမြေဝယ်ထားတယ်စောက်ယူးတွေမှာပုတ်တာဗျာဒီလိုစောက်ဆင်းနဲ့ဒီစေးအောင်လုပ်သားစီကငွေလေး25သိန်းလောက်ကိုဗျာသောသားနိုင်ကလိန်စားစီရလားဗျာဟမ်သူစရိတ်ကကျွန်တော်ဘာလုပ်ရမှာအဲအခုဖြစ်တာကတော့စောက်ကျင့်ကဘလို့လဲဆိုတော့ဟိုက်ဖောက်ခွဲရေးကိစ္စပေါ်လဲပေါ်လာရောဟိုကမဟုတ်ဘူးသူကြီးကိုယ်တိုင်အဲ့ဒီနေရာပြစ်ပါတယ်လို့လာပြောတဲ့အချိန်မှာကြိတ်ကြံနေတာကဘွားကလေးပေါ်လာပထမတော့ကြိတ်ကြံတာ
啊，这个也跑回去别多余。这这这这呢？这老天呢？爱给啥嘛？俺们水，缺给啥的没地步。好钱冇钱都话代表呗。第六把扫楼的嘛，这老跑一表那么不？都呢？难过呢？缺表现的是。第九都为啊多赔呢？爱看见乌龙呢？连澳洲、美澳洲呢都来漏味道。那时候第四班还有都罗建华那边，扫线的呀。哎哟，都是浙江的呀。浙江的人呢，比如说爱给啥多，你嘛别看不特别的，好啊，那跑来钱嘛，好跑回去嘛，就那说说那来给啥嘛，这个别看嘞，讲白的嘛，都你吧呗路，好啊，快送给我拉的人不？还得请家了都，我我奶奶的特别的，别再说别的不，爱你的嘛，啊，明儿一明儿就这样你了，不不，对吧？那后边个比如说你来去的，不弄的右边身边别来了，还有地边的哪个？来不啊？谁问啥都慢了命。提高呢？来不带路，甩太看下呢？都说说不住，是打来啊？高楼嘛，别掉不来嘛。这都啊，你跑过一幕嘛，撇撇啊，老远都啊，提起嘛，哎呦，都摆米说米路大别。哎他妈，俺没水嘛，巴不着，俺这也该弄死的，俺这也该弄死的。你看啥？哎，交通稳，哎，开的人耶。哎，苗寨土也都要哎呀，大部分都留在古都当。来也嘛，你也跑啊啦，啊？哎哟，别生啊，苗寨土呢，把别打着，啊啦嘛。好的好的，谢阿姨，啊，够用就用，别羡慕是哪个的路？哦，哪个买一片地亩倒数吧的？哦，都卡呗。那个都路大的才肯有，那个嘛变贼不是咯？都卡都卡，喏都卡，记得啦没呢？对啊，那个嘛变贼路，人口的嘛都停路了，没贼路看你的。那个老板才肯，俺都不认得呀。俺都那路的那里啊啥比路大比大吧，是吧？你哪不路哪位呢？你这条说出来偷偷嘛好不？那个都路大比大，啊，哪里个哪么来的，啊，小狗嘞，十块钱那边要，要没要？你亏得啷子还没要？哦，哎，下一阿拉，不读嘛，那么啥也不录，三门水表给他加不来的，下了米个啥，脚下板凳里的，说到哪路家里的，够用几样，偏羡慕了路嘞，无所事了。看，谢阿姨 ，up to date， 那头那那三头，这老板都演的嘛，下落过来，那弄安心呀，对吧？西班牙没碰见你啦，那对吧？对吧？对吧？他，我他妈打了十倍，还嘛？西班牙没碰见呢，啥么啥人呢？你西班牙有嘛？对吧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 ？啊，俺没睡过来，你到底怎么出来的？下头也怎么变？乌怎么打那是吧？对吧？对吧？打西门怎么不认识？哈，哎，路啊，都是在那头九百八不？那，我下这样叫先别来着呗。因那里说呀个，你西门怎么？当然下头说的，那不好意思，下头那个人几米啊？说到哪样嘞？都都拍不跑，我农民有都跑脚路呢，那那边少爷不跑嘞，不不叫出来一路嘞，说他那样不跑，哎哟，啊别对了，别到你妈个，现在个问路的嘞，西门给收不了，别的也没偷不来的，哎那里呀，啊哪位，大妹，所以应该是你呀，今朝也一年没南木呢，这一位没买现在困住他了，今朝第二块都不落班了路没有。谁阿罗来不起了？你是嘛个嘛？喏，那他说来不起了，那谁来吵我嘛？说他那得要不？我说他那不给你安排，是嘛个一撇就把杀出他了，下一，阿拉克拉马路亚的。呀，哎，对嘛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 。哎，都卡都卡。
တော်လည်းဒုက္ခကတော့တော်တော်ကြီးတယ်ဗျာရတယ်ကျွန်တော်ခါရရှင်းပေးမယ်အဲ့ဒါလည်းဆရာကြီးကွန်ပျူတာနဲ့ပြန်လုပ်ထားတဲ့စာရွက်စာတမ်းအတုတွေပါဖိုတိုရှော့တွေပါလို့အဲ့ငါမင်းဆွေတို့မျိုးသိန်းထွန်းတို့ကလုတ်ပြန်ဟောအဲ့ဒါတွေကဖိုတိုရှော့တွေပါစာရွက်စာတမ်းအတုတွေပါကွန်ပျူတာနဲ့ပြန်လုပ်ထားပါတယ်ဖြစ်သွားပြန်ဟောအဲ့တော့ဘလို့ရှင်းပြရမယ်ကျွန်တော်လည်းကျဆရာရေဒါကတော့နောက်ဆုံးအမိတ်အင်နရီဆိုရရဲ့ပတ်ဆက်ရုံမှမှုနော်ဒီမှာအားလုံးသဘောပေါက်အောင်ကျွန်တော်တခါလေးရှင်းပြလိုက်ပါသူများလို့ဆိုရင်ငါမင်းဆွေဟုတ်ပြီသူကပြောတယ်ဘယ်သူမှလက်ဆိုင်လို့မရဘူးဆရာတော်ဟာတော်မှစိုးသားနိုင်ရအပိုင်သိမ့်မယ်အဲ့အဲ့ဒီလိုငါမင်းဆိုရသူပြောသွားပြီပေါ့နော်သူကစကားနဲ့ပြောတာကျွန်တော်တရားနဲ့ပြောမှာကျွန်တော်တရားနဲ့ပြောပဲဒီမှာဆရာဒီလိုလေးဖတ်လိုက်တော့ပို့ပြီးအားလုံးလည်းမြင်ရမှာပေါ့ကဲရေးတဲ့တော့ခရိုင်ဦးစီးရရှိရေးဝင်းလုံးနဲ့ပတ်သက်ပြီးကွာဒါတော့ဒီမှာဗျာအဲလက်ထောက်ညွန်ကြားရေးမူယုံတစ်တော်ဦးစီးဌာနမော်လမြိုင်တထုံခရိုင်မော်လမြိုင်မြို့စာမတ်နိနစ်ကို31စခန်းငယ်1ရက်စွဲ6/1/91တို့ဦးစီးရရှိတစ်တော်ဦးစီးဌာနရေးမြို့နယ်ကျောင်းရဦးနိုင်ထောဆုံးပါ26ဦးအဖွဲ့သို့တီထောင်ခွင့်လက်မှတ်ထုတ်ပေးထားရန်ကြောင်းကြားခဲ့ခြင်းနှင့်ဦးစိုးသန်းနိုင်ပါ26ဦးအဖွဲ့သို့ဒေသခံပြည်သူအစုဖွဲ့ပိုင်းတစ်တော်ဧက300တီထောင်ခွင့်ပြုထားခြင်းတို့အားတရားဝင်ပယ်ဖျက်ရန်ကြောင်းကြားခြင်းကိစ္စ1ညွန်ကြားရေးမှူးရုံးတစ်တော်ဦးစီးဌာနမော်ဘီနယ်ဤ29/28/2010ရက်စွဲပါစာအမတ် 6/28 မြင်းဆောင်စခန်းငယ်1ရှင်ညွန့်ရဲ့နှစ်3 4 6နော်အဲ့တော့အပိုက်တဲ့အကြောင်းရပါကိစ္စနဲ့ပတ်သက်ဥစိုးသန်းနိုင်ဤဒေသခံပြည်သူစိုးဝိုင်းတစ်တော်စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌကရေးမျိုးနယ်မောင်ကျိုးဝိုင်းခွဲမှ29တွင်တည်ထောင်ခွင့်ပြုထားသည့်ဒေသခံပြည်သူစိုးဝိုင်းတစ်တော်430ဧကအနက်မှ130ဧကအားဒေသခံ22ဦးမှတည်သန့်တည်ထောင်လိုကြောင်းတင်ပြစာဥစိုးသန်းနိုင်ပါ26ဦးမှဒေသခံပြည်သူစိုးဝိုင်းတစ်တော်300ဧကပြန်လည်လျှောက်ထားစာဥစိုးသန်းနိုင်ပါ26ဦးသို့ဒေသခံပြည်သူစုဖွဲ့ပိုင်းတစ်တော်တီထောင်ခွင့်ပြုကြောင်းလက်မှတ်တို့အားဖန်တီး၍မူလခွင့်ပြုထားသည့်ဦးနိုင်ထောဆွန်းပါ26ဦးဤ430ဧကနှင့်လုံးဝပတ်သက်ခြင်းမရှိတော့ဦးအန်ကျော်ပါ12ဦးသို့ဧက130အားအနည်းငယ်လျှော့၍ဒေသခံပြည်သူစုဖွဲ့ပိုင်းတစ်တော်တီထောင်ခွင့်လက်မှတ်ထုတ်ပေးခဲ့သည့်ကိစ္စနှင့်ဆက်လျင်း၍စီမံကိန်းများပြည့်စည်စေရန်ဆောင်ရွက်ခဲ့သည့်တာဝန်ရှိသူများအားထိရောက်စွာအေးအေးပေးပါရန်တင်ပြသည့်ကိစ္စနှင့်ပတ်သက်၍ကွင်းစင်းစစ်ဆေးပြီးပြန်လည်တင်ပြခဲ့ခြင်းအပေါ်ညွန်ကြားရေးမှူးမှရည်ညွှန်းစာပိုက်တစ်နှစ်ကမှစပါအတိုင်းဆောင်ရွက်ရန်ဆောင်ရွက်ပြီးစီမှုအားပြန်လည်တင်ပြရန်ကြောင်းကြားခဲ့ပါသည်။တဖြစ်ဤရုံးမှရည်ညွှန်းစာနှစ်ဖြင့်ကြောင်းကြားခဲ့ပါသည်။အပိုင်းနှင့်သို့ပါ၍ညွန်ကြားရေးမှူးရုံးဤညွန်ရွာပါတစ်အပိုင်းနှင့်ကနှင့်နှစ်ကတို့အရာတစ်ဟူနိုင်ထောဆွန်ပါ26ဦးအဖွဲ့သို့ဒေသခံပြည်သူစိုးရိမ်တစ်တော်တီထောင်ခွင့်လက်မှတ်ထုတ်ပေးရန်ကြောင်းကြားခဲ့သည့်မော်လမြိုင်တထုံခရိုင်လက်ထောက်ညွှန်ကြားရေးမှူးရုံးဤတရက် 6/2016 ရက်စွဲပါစာအမတ် 5/5 စခတ1အားတရားဝင်ပယ်ဖျက်လိုက်ကြောင်းနှင့်2ဦးစိုးသန်းနိုင်ပါ26ဦးအဖွဲ့သို့ဒေသခံပြည်သူစိုးရိမ်တစ်တော်300ဧကတီထောင်ခွင့်ပြုရှင်အားပယ်ဖျက်လိုက်ကြောင်းကြောင်းကြားပါသည်3ဤရုပ်ဤညွှန်းပါ၄-၅ပါစာများပေးပို့ထားသည့်ကြောင်းကြားစာများကိုဤစာဖြင့်လွှမ်းမိုးပယ်ဖျက်လိုက်သည်။တန်းဆွေနှင့်လက်ထောက်ညွှန်ကြားရေးမှူးတတော်ဦးစီးဌာနမော်လမြိုင်တထုတ်ခရိုင်မော်လမြိုင်မြို့ဆိုတော့နဂိုးတန်လင်းတဘာဝတရားဥတာဆရာတော်အပါဝင်နော်အကုန်လုံးရဲ့လုပ်ငန်းစုကြီးတစ်ခုလုံးကို
ထိန်းရီဆိုရကအဲ့နေမှာအမိတ်ထုတ်ចောင်းကြပြီးတော့ဖြတ်သိမ်းလိုက်တယ်အဲ့ဒါဒီမှာ2021ဇန်နဝါရီလ10ရက်နေ့မှာအတီးပြုတ်မိတ်နဲ့အားလုံးဖြတ်သိမ်းပလိုက်တယ်မရှိတော့ဘူးအဲ့တတော်ကြီးတို့ပြင်မဲ့အဲ့ဒီနေ့မှာပဲဒီစာတောင်ကတခါတည်းထွက်လာတယ်နော်10ရက်တလ2021ဖြတ်သိမ်းမိတ်ကတူတူပဲ2021ဇန်နဝါရီလ10ရက်ကျားအဲ့ဒါလေးသေချာကြည့်ထားပေးပါအဲ့ဒီနေ့မှာအဲ့လိုဖြတ်သိမ်းလိုက်ပြင်မဲ့နောက်ထပ်အမိတ်စာကြတော့နော်အဲ့မှာတခါတည်းပူးတွဲပြီးအမိတ်စာထွက်တယ်ဒီမှာဆရာကြီးဒီမှာလက်ထောက်ညွှန်ကြားရေးမှူးယုံတည်တော်ဦးစီးဌာနမော်လမြိုင်တထုံခရိုင်မော်လမြိုင်မြို့စာမ3223မြင်းသောစာလုံးခန်းငယ်1ရက်စွဲ10ရက်တလ2020တို့ဦးစီးရာရှိတတော်ဦးစီးဌာနရေးမြို့တယ်အကြောင်းအရာဦးစိုးသားနိုင်စိုက်ပျိုးထားသည့်ဧရိယာများအားစနစ်တကျကွင်းစင်တိုင်းတာစစ်ဆေး၍ပုဂ္ဂလိကတတော်စိုက်ခဲအဖြစ်တီထောင်ခွင့်ပြုနိုင်ရေးလှုံ့ထုံလုံးနည်းနဲ့အညီဆောင်ရွက်ရန်တင်ပြရန်ကိစ္စလိုညွှန်ကြားလိုက်တယ်ဆရာကြီးအဲဒီမှာကျွန်တော်ကနည်းနည်းရှင်းပြမယ်ဒီနေရာမှာတော့စာလဲတာဆရာတို့တွေ့ပြီးပြီဆိုတော့ကျွန်တော်ရှင်းပြမယ်ဘသူမှလမဆိုင်ရဲဘူးစားမင်းဆွေပြောခဲ့တာကြားဘူးတယ်ဆရာတော်မြေကအစအချောင်းရှာအပိုင်သိမ်းနေတဲ့စိုးသားနိုင်လို့ကြားနေရတယ်အကုန်ယုံကြည်အောင်ဖြည့်ရှင်းဖို့လိုတယ်ဥစုံโอเคအဲ့တော့ဆရာတော်ဟောဘုရားကျော်ဟောနိုင်တော်စွန်ဟောဘသူဘသူမှဒီတစ်တော်ကြီးအားလုံးဖျက်သိမ်းပလိုက်တယ်ဘယ်နေ့ဖျက်သိမ်းလိုက်လဲဆိုတော့ဒီ2021ဇန်နဝါရီလ10ရက်အာနာမသိငင်လေးဖြတ်သိမ်းပလိုက်တယ်စစ်တပ်ကတွေလည်းမပါတော့ဘူးဖြတ်သိမ်းပလိုက်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါကိုဥပဒေနဲ့မညီတဲ့အတွက်နော်တစ်ဖက်ကကျွန်တော်ကိုလှုပ်လိုက်ရင်တို့ဘယ်ဘွားရောက်သွားမယ်ဆိုတာနားလည်နဲ့ရုပ်မှပတ်ဆက်တဲ့အောင်ဆန်းစုကြည်နဲ့နော်ဘောက်ပါစုတို့ကဘာလှုပ်လာလဲဆိုတော့အဲ့ဒီနေ့မှာကျွန်တော်ချွတ်ချင်းပြန်ကျွေးပြီးတော့ရုံးမိတ်ကိုပဲနှစ်ဆောင်ထုတ်တယ်ဒီနေ့လေစာမတ်ကတော့3-2-3ရုံးမိတ်ကြတော့သူကစာမတ်မပါတော့ဘူးအမိတ်ဓာတ်လိုက်ထွက်တာဒါပေမဲ့အဲ့ဒီစာမတ်နဲ့ဘာပြန်လုပ်လိုက်လဲဆိုတော့အဲ့ဒီအကုန်လုံးကိုအဲ့ဒီလူတွေအကုန်ထုတ်ပယ်ဖျက်သိမ်းပြီးတော့ကျွန်တော်စိုက်ပျိုးထားတဲ့ area တွေကိုစနစ်တကျကွင်းစင်တိုင်းတာပြီးတော့ပုဂ္ဂလိကပိုင်စိုက်ခင်းဖြစ်လုတ်ပေးဖို့ဒေါအောင်ဆန်းစုကြည်ကဒုတိယအချိန်ကျွန်တော်ကိုကမ်းလှမ်းတယ်ပထမအချိန်ကတော့ဒီမောင်တတော်ကျွားိုင်းမှာမိုးပြင်းနေမှာနောက်ဆုံးတနိုင်ငံလုံးမှာငြိမ်းရဲရဲဖွဲ့စီရတဘာဝွင့်ချင်းထိမ့်ထိမ့်ချောင်းအောင်မြင်ချောင်းဂုံပြူလက်မှပေးဖို့ဆိုပြီးတော့အမှုတွဲတွဲဆင်းလာတယ်နေပြီးတော့တတော်ဦးစီးဌာနနဲ့ပြည်နယ်အဆင့်မြို့နယ်အဆင့်တွေကအဲ့ဒီအမှုတွဲနဲ့ကွင်းဆင်းပြီးတော့ကျွန်တော်ကိုငြိမ်းချမ်းရေးနဲ့တဘာဝွင့်ချင်းထိမ့်ထိမ့်ရေးဂုံဒူးဆောင်ဆိုပြီးလှုပ်တာကျွန်တော်ကငင်းပယ်လိုက်တဲ့အတွက်ပထမအချိန်ဤတင်သွားတယ်ဘွားတော်ကအဒုတိယအချိန်ကျတော့ငါသားကြီးပဲလို့ပေါ့စစ်တပ်ကဟာတွေမလို့ဘူးဟိုဒလန်းလို့လို့ဒလွန်းလို့လို့တဘာဝတွေတဘာဝတွေကနားမလဲဘူးဖြတ်ပလိုက်ဒုဘက်ပိုင်ပြီးရောအကုန်ဖြတ်ပလိုက်အဲ့ဒီစိုက်ထားတဲ့ဟာတွေမှန်သမျှရုံးစာတွေအရာစိုးသားနိုင်ကိုတိုင်စိုးသားနိုင်ရဲ့ငွေနဲ့စိုက်ထားကြောင်းကလည်းစိုးသားနိုင်ရဲ့ရင်းနှီးမြှုပ်နှံခွင့်ကဥသိမ့်စိန်လက်ထက်ထဲကတရားဝင်ကြပြီးသားဆိုတော့ပါလို့လိုက်လဲဆိုတော့ငါသားကြီးပိုင်ပေါ့လဖားထိုးမယ်လေမကင်ကျော်တို့ထိုးသလိုကျွန်တော်ပြောတယ်နိုင်ငံကြီးကဖြည့်ရှင်းရပါလေအများကြီးကြံနေတယ်လို့အဲ့ဒီမှာအဲ့ဒီအမိတ်စာထွက်လာတဲ့အချိန်မှာဒီမှာဆရာဒါဆရာတို့အားလုံးတန်ယုံထိဒီ record ကိုတင်ပါကျွန်တော်ဖတ်ပြမယ်တဲ့ကျောင်းရပါကိစ္စနဲ့ပတ်သက်ရေးဥဆိုးတန်းနိုင်ဒေသခံပြည်သူစိုးပိုင်တစ်တော်စီမံခန့်ခွဲမှုအော်ပတီဥက္ကဋ္ဌကရေးမြို့နယ်မအောင်ကျိုးပိုင်ကွတ်မ29တွင်တည်ထောင်ခွင့်ပြုထားသည့်ဥဆိုးသားနိုင်ပါ26ဦးအဖွဲ့သို့ဒေသခံပြည်သူစိုးပိုင်တစ်တော်300ဧကတည်ထောင်ခွင့်ပြုခြင်းအားပယ်ဖျက်ရန်နှင့်ဥဆိုးသားနိုင်စိုက်ပျိုးထားသည့်ဧရိယာများအားစနစ်တကျကွင်းစင်တိုင်းတာစစ်ဆေး၍ပုဂ္ဂလိကတစ်တော်စိုက်ခင်းဖြင့်တည်ထောင်ခွင့်ပြုနိုင်ရေးလုံထုံးလုံးနည်းနှင့်အညီဆက်လက်ဆောင်ရွက်ရန်ဆောင်ရွက်ပြီးသည့်ဟုပြန်လည်တင်ပြရန်ဤညွှန်းစာစာတစ်ဖြစ်ပထမအချိန်
โน้ตจองจาราจีนบ่ดาตรุอ่ะจองจาไล่ตรุอย่าชื่อดิโกไหนลาတော့จนเอาပြောไล่တယ်ပြည်သူတွေရဲ့ချွေးနှဲစာတွေပါတယ်တဘာဝိတ္တရဲ့အလူတွေပါတယ်မင်းတို့ပဲခွင့်ပြုလာတာဒါမှမဟုတ်လည်းမင်းတို့ပဲစာတွေထွက်ပြီးခွင့်ပြုလာတယ်ပြည်သူစစ်တွေပါတယ်အလင်းဝင်တွေပါတယ်ဥရွှေဘာဘာ22ဦးဒေသကနေပါတဲ့အတွက်မင်းတို့မတရားမလုပ်နဲ့ ငါ့ကိုပုတ်လိုက်ရရင်ပေးလေငါလက်မခံဘူးတို့ပေမဲ့မင်းတို့ကအစိုးရဘွားတော်ကြီးကတမတာချုပ်မူကြီးဆိုတော့အာခံရင်ငါကအာဏာရှင်ဖြစ်မယ်ငါကတော့လက်မခံဘူးမင်းတို့ကမင်းတို့အတိတ်ကြလုံမဲ့ဆိုရင်နိုင်ငံတော်ကတတ်မှတ်တဲ့အခွန်တော့ငါဆောင်ပေးမယ်လို့ဒီမှာကျွန်တော်ရဲ့အကြောင်းပြန်ချက်မိသည့်နေရာမှာမဆိုဒီစာတစ်တော်ပါလေတို့မိတူတွေရှိတယ် အဲ့လိုသူတို့ကလှုပ်လာတဲ့အပေါ်တဲ့ဥသောသားနိုင်မှာ၎င်းစိုက်ပျိုးထားသောမြေဧရိယာအရှိတိုင်းအကျယ်ဝန်းကိုသာ၎င်းတူဦးဒီအမိဖြစ်ပုဂ္ဂလိကတည်တော်စိုက်ကလှုပ်ငန်းစိုက်ခင်တီထောင်ဆောင်ရက်ဒီမှာအစစာချုပ်ရရှိသည့်အသည့်အစအဆုံး၎င်းပူပေါင်းဆောင်ရွက်နိုင်ခြင်းမရှိပါကြောင်းတဲ့ဆရာလက်တွေ့ဆရာကြည့်လိုက်ပါသောသားနိုင်ဘယ်လိုလူစားလဲလို့ဆရာတို့သိပါတယ်နော် ဒီမှာဒီမှာဒီမှာကျွန်တော်ကိုအကုန်လုံးကျွန်တော်တယောက်တည်းနာမည်နဲ့လှုပ်ဆောင်မဲ့ကိစ္စဟိုးတဲ့နော်ဥသောသားနိုင်မှာ၎င်းစိုက်ပျိုးထားသောမြေဧရိယာအရှိတိုင်းအကျယ်ဝန်းကိုသာ၎င်းတူဦးဒီအမိဖြစ်ပုဂ္ဂလိကပိုင်တတော်စိုက်ခင်လုပ်ငန်းဆောင်ရွက်ဒီမှာအစစာချုပ်ရရှိသည့်ဒီအစအဆုံး၎င်းမှပူပေါင်းဆောင်ရွက်နိုင်ခြင်းမရှိပါကြောင်း၎င်းဤစိုက်ပျိုးထားသောအပင်များအားတတော်ဦးဒီဌာနမှသာ စာချုပ်ရရှိသည့်အထိဆောင်ရွက်ပေးရ။တော့ပြောလိုက်တယ်။မင်းတို့အတင်းကျအမိတ်အာဏာနဲ့လုပ်မယ်ဆိုရင်မင်းတို့ကမင်းတို့ငါစိုက်ထားတဲ့ဧရိယာတိုင်းဆိုတော့ခုနှစ်ရာလုံးကျွန်တော်စိုက်ထားတာ။တစ်တော့ကောင်းကောင်းသိတယ်။အေးငါတော့လုံးဝအိတ်ကိစ္စမှာမပါဘူး။ငါတယောက်တည်းပုဂ္ဂလိကဆိုရင်ငါဘလို့နိုင်။အဲ့တော့ငါမင်းဆိုရင်စွတ်စွဲတာနဲ့ ကြာဘလို့ဖြစ်နေလဲဒါလက်တွေ့ရုံးစာနော်တစ်တော်ရုံးမှာခုဒီနေ့ရှိတယ်အကောင်လုံးပယ်ခံလိုက်ရတယ်ဆရာတော်ကိုယ်တိုင်လည်းသိတယ်တို့အားလုံးထုတ်ပယ်ပလိုက်တယ်အင်းနေဒီဆိုရကြောက်လက်မကောင်ဒါကျေးဇူးတင်လိုက်တာဆရာရဲ့ကျွန်တော်တို့ပြည်သူလူထုတွေပုံစံခုနှစ်မရှိတဲ့မြေလို့မြေရိုင်းဝယ်ပြီးဥယျာဉ်ချလုတ်ပြီးရင် နိုင်ငံတော်ကပြန်သာသိမ့်နိုင်လားဖြည့်ပေးလို့ရရင်တိတဲ့မြေကိုဖြည့်ပေးလို့ရလားရပါတယ်။ဘာမြေပဲဖြစ်ဖြစ်အားလုံးဒီအစိုးရတတ်မှတ်ချက်နဲ့အစိုးရပိုင်ပါတယ်ဆိုတဲ့မြေနဲ့နိုင်ငံတော်ပိုင်ဒီနှမျိုးပဲရှိတယ်။ဘယ်ပြည်သူမှဘယ်နိုင်ငံသားမှဘယ်မြေတလက်မှမှပိုင်ခွင့်မရှိဘူး။တစ်တော်မြေပဲဖြစ်ဖြစ်မြေစင်းမြေပဲဖြစ်ဖြစ်ဘယ်လိုမြေမျိုးမှ ဘယ်နိုင်ငံသားမှတလက်မှပိုင်ဆိုင်ခွင့်မရှိဘူး။သို့ပေမဲ့အမျိုးအစားလိုက်လုပ်ပိုင်ခွင့်ရှိတယ်။နော်ပြည်သာအထက်ကျော်လာတဲ့ပုံစံခုနှစ်တည်မြေစည်းမြေတွေကိုမြေစည်းဦးစီးဌာနစီမံအုပ်ချုပ်မှုအောက်ကမြေတွေကိုပုံစံခုနှစ်နဲ့လေယာဉ်မြေလုပ်ပိုင်ခွင့်ပေးတယ်အမွေဆက်ခံခွင့်ပေးတယ်လွှဲပြောင်းပေါင်နှံရောင်းချခွင့်ပေးတယ်ဒါပေမဲ့ ပိုင်ရှင်သည်နိုင်ငံတော်ပဲ။ရွာမြေမြို့မြေကရန်တိနေ့ကန်တန်နဲ့နိုင်ငံတော်စီကငားရတာပဲရှိတယ်။လုံးဝဘသူတူဦးတယောက်ကိုမှအပိုင်မပေးခြင်းဒီနိုင်ငံတော်ကအလိုရှိတဲ့အခါမှာသူ့နေဦးတွေကလှုပ်ထုံးလှုပ်နေတဲ့အညီပြန်တင်းခဲ့သည်ရှိတော့မြေသူတူဦးတယောက်ကမှတရားဦးတွေကကန့်ကွက်ခွင့်လည်းမရှိဘူး။နေနာကြီးတောင်းလို့ရတယ်။တစ်တော်မြေလည်းထုံနီးလကောင်းမယ်။ 230နဲ့မပြတ်ရင်ထတ်လျှောက်တို့ပဲပြန်ပေးမယ်ဒါပေမဲ့အပိုင်ဆိုတာကတော့မြန်မာနိုင်ငံမှာဒီနေ့ခေတ်ဆိုမိသိချုံစက်တွေပေါ်နေလို့လေးပေချောက်ပေတော့မရှိဘူးဘယ်မြေမှဘယ်နိုင်ငံသားမှပိုင်လို့မရဘူးအဲ့တော့ညီကိုတို့အနေနဲ့ပြေစာနဲ့ချုပ်ပြေစာတော့မရှိဘူးနားလည်မှုနဲ့ကျေးရွာအုပ်ချုပ်ရေးမှုနော်
สาจ้ามาละมาโทเรเสดไปได้สุบิ๊ดไปใส่มุไม่เอาเตยเวลุ่งทุ่งลุ่งนี้เนี่ยอันนี้เปียจ้าเปียจ้ามาตะคาปูซันเตียตองเตียงาไอ้อะไรมาปูซันคนเนี่ยอะไรมาอาชามีตองผิวขึ้นเนี่ยไล่เมียงาเกรนไอ้ลูกตัวเลยปูซันคนนี้ก็รอมีตัวมุสุลุ่งไปเงินยองชาเงินปองนายเงินรวยเปียงเงินไปไล่เด้อโดดๆ นั่นไงนว่ารู้อดีตข้ามาเชื่อมีเว้ยพี่อ้อยจะมาลู่เอานักว่าเลยนั่นไงนว่าไปพิจารณาด้วยเดี๋ยวจะได้เช็คเดี๋ยวไหมกังวลรู้ไม่เอาอะไรไหมนะแล้วเราชวนน้ำเลยจ้ารอหาเชื่อในป่าอะไรไหมยากากูได้เอาเชื่อในมุกูได้มียากรบดีเอากระดาษกูได้ป่าอะไรไหมสาจงจงได้เลยยากรีสาจงดีมาทำยาลงวะใช่ไหมชาบ้าหูคนนั้นจะรอพี่อะไร สาจ้าอันนี้มาปงสันคนนี้มาเลยคนนั้นไม่พอวิโรอันนี้สาจ้าอันนี้มาให้รู้แล้วบุญในวิโรมีเสียงอุริธานากาเลยสาจ้าสารมาบุญในธานามามาบุญเต็มวิโรนั่นไงนว่าเต็มหน้าหมดเลยไปใส่มุดีมีกรดด้วยเตียวเองอันนี้ที่ยาวมาเสียชาเลยได้ไหมมีมาในงานมากะปงสันคนนี้กะแล้วชีมีเลือดในเลือดลุยเอปงสันคนนี้กะงาเสียยากัยโน นะสาจ้าสารมาบ่งเด้งอ่ะต้องใจยากัยโน่หนอไม่ใช่เช่นไอ้ลูกเนี่ยอาณาจักรเดียวมุกเวซารีเกาซารีเนี่ยมาตมาวันนั้นเนี่ยเกาซารีเนี่ยน้าส่งมาใส่เนี่ยเจริญเนี่ยมีอะไรกิจสารีมาอยากจะมุดไปพูดมีดอกจะมาเกาจะมาเกาหนีเช่นนี้เลยอะไรเดี๋ยวมาบ้างมาบ้างยัดดีไปดอกสุดท้ายนี่โอ้พี่เนี่ยเดี๋ยวลูกเดียวเลยขนาดขนาดโอ้มุ่งเนี่ยสกายไลท์มายาไลท์ลูกทารายาเบียว อาจจะเยอะเลยหัวมุ้งเนี่ยลาบยามีย่าตัวเนี่ยสุดท้ายนี่ย่าเอเนอร์ดีสุดยอดเลยใช่ไหมปูสูร่าบ่จูเกาอี้ดีเกาอี้ห้องนี่เดี๋ยวมีย่าเวทเอาการเลยกองกองชาลุ่มย่ามีเนี่ยพัฒนาบินเลยชาลุ่มเลยมีย่าแต่ยังไม่มาเลยแต่ยังไม่ดีเกาอี้เว็บบาบยามีออบยามีสูบีดอกน้าสาวจะโน้ว่าจะไม่พักคอยวิญญาณมีอีกแบบเพื่อนตัวเลยอะไรแบบไอ้ดอกคนนั้นเสีย จะน้อเลี้ยงอะไรเสียบ่เบียอาลงอดีบมาชีเดจะน้อไม่สวยเสียดมาฟังได้เลยอาลงงานไม่สวยเอ้พี่ว่าจะกันดีพาจะกันเชียร์อยู่ตัวกูจะพี่ว่าพี่น้องเด็กจะพี่ว่าพี่เด็กแล้วกันท่าสักการณ์นี่พี่รู้เปลี่ยนเลยสกุลอะไรไอ้น้องเด็กไม่ท่าสู้เว้ยนี่เป็นไปได้ยังไหมครับเปลี่ยนอะไรรู้อะไรเปลี่ยนอะไรใช่ไหมรู้ตัว เปลี่ยนอะไรดูดิโง่เปล่าอยู่เปล่าวิเตรียมมาจ้าจ้าเอาไล่มาหมาล้อเลยเบี้ยวสุดเจ้าตัวพิเศษพิเศษเช่นยาโรสก้าหน้าตัวเบี้ยวเบี้ยวเลยไอ้ตัวสก้าเนี่ยกูที่มาจะเบี้ยวเบี้ยวมีโฮมาจะเบี้ยวเบี้ยวมาตีแล้วเนี่ยใช่ไหมจะน้องก้อยยังพักกูทุกข์ละงาที่โน่นดูมีโอ้พาลีซาเลยอ่ะใช่หรอที่มาเล็กขันไล่ไม่ได้เลยน้าจะน้องรู้สิมันไงมาเลยเลยไงยิ่งโชว์โชว์ลูกลูกมีอ่ะ เลี้ยงไว้สูเลี้ยงไว้ปงจานได้ละที่เราเล็กขันปีทุกสิบปงจานได้แล้วอันนี้หัวปาร์ตี้ไหนไงเลี้ยงเอาเลยเว้นเสวยที่สิมันไงมาเยี่ยเชี่ยเสมาเบี้ยวอาตัวกันดีเลยปะบ้านเราเลยปะหัวใจเราเยี่ยเลยปะหัวสิ่งต่างๆทุลุ่นได้ทุกอย่างสกุลเลยปะจะนอนเนี่ยยัยตาบีมาจะเราสิมันไงมาไอ้ลูกเสวยเสวยเลี้ยงไม่เข้าจะนอนด้วยสว่างเงี้ยงกันเต็มเลยละ ดาริปานี่ยาบีเม่แต่ที่จะได้ยินจริงๆไอ้ลูกด้วยใช่ไหมพี่นายไอ้เราคุณอาเสียบีอะไรได้ไหมจะนอนก็สวยงามไม่กูเลยมันร้อนใจไหนด้วยไม่รู้ตายวีรอไม่รู้ว่ามันรู้งาปกติแกไปใส่เครื่องฟิสซาโจยิ่งช่วยเนาะงาคนสาวเว้ยแม่แล้วมันมาถูกจะมาทำอะไรเสียไม่ใช่จะมาไม่รู้ติดตัวอะไรได้แต่บ่าวอีด้าเสียหน่อยลูกชายเขยคนเสียว โอ้เดี๋ยวถ้าเกิดพี่ดูเลยว่าทำเพราะว่าหาเลยว่าพี่ดูสิในท้องสมบ่าวเองก็งงงูไม่รู้ว่าพี่ตีน่ะเตรียมมวยอู้งานดีเดียร์อะไรเตรียมมวยในตัวงานด้วยเจน่าก็ไม่รู้บ้าเจ้าพี่ตีนเลยสุรากูเจ้าเองมุดไว้ไปสุรามาไปไหนดีเลยสุรากูดีด้วยเลยไม่จีเวนสไลป์พ่อพี่เมียวใหม่ใหม่ยี่เปียร์รอดเลยมาไปไม่รู้เจ้าพี่จะไปมุดไว้ไปภาษาไหนไม่รู้นะไปมีดูไปสู้ต้องละจอดด้วย อยู่กันเว้ยสิเดี๋ยวถ้าที่พี่ตีนกันอะไรนั่นสักชาวอุลุมะ
And the sang out of watch on the way line. You can wish it, eh? Meno, you can go away by Dai Petainesura. Meno, Boro, your like, you did all. Lolo, we are who? Eh, I do. Meno, I would do that, Meno. Now, Polygam, I can't mean that. Allo, Tope, we do. Lobe, so ye. Meno, a con chattel out, not some women. I saw Joma. Now, Lemma, but Ulu. Piolo, Dine, Dissimangea. Chiaro, let you all, Luyara. Did I get it? Dine, T. Tayawa, Lanjawa, but so nebu. Throw out, throw up your yardy, I'm a chatta when you got her. I think you say you see the Luchanoale. So you ever buy a pock where you. They can't win the lighter. No, the Tachi gone now. Chanoale, they were going to have a hook. The education of a ten. Dabro, we dazu win a. A lame win a Pidu city. The Bawai da Siano, and Luciene. A cold loan, Chanotio, Gongi Lion, Chanot Piazzi Duaye. Nina, social moody, la lame. Diamond, two thousand one, eh? Chanoro, but the Bennett. How did that door? A point win. Tama. You're dang tonsor at Name, Tomabu. You're dang Tom Pinida. Umes with Pat Tonian so that Name go. You mula man at Tayaki, that head are a shide. Less at that door. You're dang tonsora. You think Toko, Jupiter, Yemon Pili, you know. Who means we, Pat Uton Yendi? Huh? Now means we, you pity this, or all. In any soyane. Now means we, ne. You think to Naukwea. Chanone, Molly, I say, Oima, isn't let her go. Chiche, Pedra, Tete, Osune, Megali, ne. The Jake Ted, Tanyan, eh? Now so. Pokoye, dear, come here. Melo, take the up, baby. We think they said, Lang eh? Down Zon Budama. Yell, somehow, and a shiny diaga. Baby, kind at Emma. Brune Balentorado. Live watch your ten habit at Tuyosha. Live watch your ten habit at Tuyosha. I know. Bangazo, Cowpension, you go eh? But yes, I'm your water, Chima. Tanoa, and I'm your Libya, Gushima, Pian Lila, the other. Qua party nanga in the mamodo. Tibetanari le. Tuaro to no yemila. And it is where let every gua, teauri, ya, papa belona in the illu. Daddy, a piece of usura. Adi, the people will not go to lay. Da? Adi, Janoreso, you know, John, you ever. To tiwara, yemi to arriva. Dime Aladi at Janot, you are a job. Tija, Janot, change the coonet. ကျွန်တော်တို့ပြန်ဆုံပြီးတော့မနေ့ကကြောင်းနေကျွန်တော်နားထဲမှာမဝရသေးဘူးကျွန်တော်မသိတဲ့ပါတီနိုင်ငံရေးအခင်းချင်းနဲ့ချင်းကပ်ဘူးပြည်သူချင်းကပ်ဘူးလေအများကြီးကျွန်တော်ကြားနေတယ်တို့တို့ဒီဘဝညီကိုတွေကိုလည်းတကယ်တတိပုဂ္ဂလလွတ်တော်ကိုယ်စားလေလောင်းอ่ะနော်ဝင်ပြီးအရွေးခံခဲ့တဲ့သူကိုနိုင်ကပါတီနိုင်ငံရေးလမ်းကြောင်းပေါ်မှာရှိတဲ့အတွက်မိုက်ကယ်ဆိုအခောက်ကိုကျွန်တော်တီးကြားအချိန်
ဒီနေ့လက်ရှိပါတီနိုင်ငံရေးသမားတွေတွားနေတဲ့28ခင်းချင်းဟိုပါချုပ်ကုံသုံးသက်ပြီးတော့ကိုကြီးကအဲ့ဒါလေးရှင်းပြပေးဖို့ကြိုပြီးမြေတားရခံထားမယ်အခုဒီနေ့ကတော့ဖြစ်စဉ်တွေရောမှကြောက်တဲ့အတွက်ကြောင်းကြောင်းကြောင်းကိုလက်မင်္ဂလာတောင်ကျွန်းနဲ့ပတ်သက်လို့ကျွန်တော်နှုတ်ကြွပြီးတော့အမားတခုကျူးလွန်ခဲ့တယ်အဲ့ဒီနှုတ်ကြွဟာခြင်းကလည်းတစ်ဖက်ကဟိဝေရန်နဲ့ဒေါသဖြစ်နေတဲ့အချိန်မှာမစင်ကျင်မဲနဲ့လူလုံးမခွဲပဲနဲ့ပြောလိုက်မိတဲ့အမားကြောင့်ဟိုကဆဲကျင်တယ်လို့ဆဲဆိုပြီးတော့လုံးဝလုံးဝကျွန်တော်ဘာမျိုးဒါပေမဲ့ကျွန်တော်အတိမတ်ပြလာတဲ့ထဲမှာဂျူပီတာယင်းမောင်ငါးမင်းဆွေကိုလတ်မင်္ဂလာတောင်ညွတ်အဲ့ဒီသုံးယောက်နောက်မြောစာကြောကြောကျွန်တော်အတိမတ်ပြတဲ့ထဲမှာပါတယ်လိုက်ပါပါမျက်နှာပြကြီးမချေတတ်ရင်မင်းလိုက်ကြိုက်တာလို့ငါလည်းမင်းကိုကြားဆွဲရင်ဆွဲပဲမဆွဲရင်မဆွဲဘူးပျောင်ပျောင်တင်းတင်းဂျူပီတာရင်မောင်ကစပြီးတော့အဲ့ဒီစအဲ့ဒီတတ္တိကိုတော့ကြိုက်တယ်လေးစားတယ်နော်အားလုံးကမျက်နှာပြကြီးပေါ်ရင်လှုပ်ချင်တာလို့ပြောချင်တာပြောတယ်ဆဲချင်ဆဲတယ်အဲအဲ့လိုမဟုတ်ပဲနဲ့ခိုးဆောက်ခွက်ကိုမပြရဲပဲနဲ့လိုင်းပေါ်မှာတက်နေတဲ့လူတွေဟာလား
拿来呀，表表来呀，没收银了，要呢。阿里，过来没个拉倒牛路，就比他一毛路的旅游得少，只有表差比了，那一啥路一啥一嘛，来不得比了。阿毛那样的这个表，阿高包那表，首先啊，阿拉那有不内的，哎哟，弟弟。คุณน่ะจนเราเลี้ยงอะไรเสียกะจนเราเลี้ยงอะไรในงานนี้อ่ะจนเราได้เลี้ยงสามย้ายจัดเลยลองกินลองกูดีอ่ะนั่นจัดเลยไอ้ตู้วิ่งไปเอาไปเลยนะส่วนใหญ่จนเราตรวจข้ามาจูมีอยู่แค่หูกูเลยตั้งเลยตัวบ้านย้ายจัดเสียรู้เนี่ยพัฒน์ลุเสียรู้กูจนเราท้ามันเสียรู้คุ้มชีดบริวเรย์บอมาบริวเว็บพี่พี่จนเราบัวตรวจลู่เดาลู่ดูเดาลู่เนี่ยไอ้สิมันเก่งลูกนายลูกบ้านคนยากตัวเอามีเราไม่เอาพันธุ์ดีเกเรเสียรวยเจ้าตัวเดียร์นี่จ้ะช้าเกินซ่านี่จันทร์น่าสีนี่เลยเสียอุจิมูกาวนุอาลูมอบยาอันนั้นคู่ต่อจันทร์น่าเลยพี่บ้าจันทร์เจ้าตัวเต็งตรงอ่ะจันทร์คู่ยัดตนายยานี่ลูกลูกนี่ละแต่มันน่าได้ที่ตนายยาตนายยาซาซาบีโดจันทร์ลูกลูกเด้ลูกลูกได้ลูกได้เสียรักอะไรเป็นอะไรด้วยตัวเจ้าเนี่ยดีพยากันยี่มาเส้นยิ่งด้วยเนี่ยเนื้อจริงเล่าเนี่ยเด็กชนนอเล่าดีด้วยตอนเรียนว่าที่ไอ้ตาเสียรักดีชนนอเอ็งเขมุ่ยเสียบ้ามาบ้าตาบุรีตาตั้งแต่ว่าพิชเชนมาพิชเชนเลยตะคุบไปจังเราอ๋อแล้วก็เดียด้วยก็อารมณ์โจเจ้าจีเด็ดด้วยจ้าเสียรักเอ็งน่าไปยศเนี่ยพรายตาดูมู่ยี่ไปใส่มู่ในงานยี่อาลงอาลงดีตีเลยจันทร์พะกะบ้ามาแบบเยอะบ่าวเปลี่ยนจันทร์ดีเขมอินเสบ้ามาบ้าเวนี่ได้ด้วยมาเวบังมู่ยามันยังหาเราพิมพ์เป็นท่านนั่นเลยโอ้เขาเนี่ยลูกนานาทุบีดอเปลี่ยนอะไรขาดีดอจุนจะชิดเสียรู้เลยน่าเลยพี่บ่าทีนี้จันทร์อ่ะพอมาแจ้งมียาเราอุศราแต่พ่อมาป่วยตามยานี่จนเอาบาปมาตีไหลอยู่ยูดาจ้าวันขยายสตาร์ไลท์ตู้โลโก้โลเย่บ่เย่แบบยูดาเองนี่เนี่ยกูอากูว่าเลยแต่เราเป็นไลจีดานเนี่ยแต่เราเลยไม่พัฒน์ผู้เลยแต่รู้ซะดีได้ไหมกูสอบมาทุกดีได้ไหมคนนั้นบอกดีได้ไหมประตูเนี่ยมาบางกิจมาเราส่งเสียเรามาจันทร์ใช่ฉันเอาด่าเล่นลูกไปมาลูกเสียเชิงวานเนี่ยเสียรถลูกชายเลยไม่มีพี่มันตีไปไหมเดี๋ยวพี่ว่าเนาะเสียโอ้เสียดาวนะลูกว่าฉันเอาบ้ามันไปได้บ่าวตัวอะไรไม่พี่กูจีเล่ไม่ดาวแต่ช่วงที่มาชีเนี่ยฉันเอารถไม่สวยดีเยอะวะเยอะไปดีอ่ะฉันเอาสีโป้ลงไม่ได้ใช่ไหมฉันเอาไม่เอาไม่อยู่โป้ไม่ได้เนาะฉันเอาดาวมันอะไรที่บ้ามาเสียรถมาชีเนี่ยพวกเขาในบ้านลูกนี่จะสอบโป้ไปมาพูดจาบ้านเนี่ยพี่อ่ะมาที่เจ้าสาววิจารณ์ดีนี่ล่ะน้าคู่กันนะน้าสาวนี่เขาเจ้าการเหรอฉันว่าไม่แก่สู้เขากูโจทย์วิโดไปไม่เลิกทำอะไรทีนี้นักแสดงเขียนเจ้ามาปาร์ตี้ในงานยี่ปุ่นสี่ดีปาร์ตี้ในงานยี่ธรรมารีเชิงการไม่หนีท่าอะไรนี่วูแต่นายจะเล่าดิฉันว่ารู้พี่อภิบาลพี่ดูเรื่องพี่อภิบาลคนนี้อาสับบ่มันนี้อาสับบ่เนาะอะไรจะรอจูบีดอไว้ไม่ดองอะไรด่ะบีดอเสียโอ้นี่เนี่ยแหละคนน่ะงามไม่สวยอ่ะสวยเจ้ากูจะนอนก้ารอสกานเนี่ยมันผีไปเนี่ยตียาเนี่ยไปทีไม่ยาจะนอนพิอบีดาติดโตได้ยาลงงานเดียวเนี่ยไปสวยเองอาณามันผีจังหูคนสาวเบ้ไหมงานแล้วมันไม่ถูกไม่รู้ใจด่าหรอกอันนี้อากูดูเรามางานมาบาบูนะนั่นเองเลยเราอยู่ตรงนั้นทุกสิ่งเดมหาปฐวีมีจีอ่ะเอกง่ายต้องใช้สุเลเอริยาตัวป่ามีฮะมาขันจะหายอุตันยามะอาจารย์ไม่รู้ที่กี่สายมาหามาบ้าบุสองช่วงนี้น่าทานเลยตั้งเลยตัวบ้าที่ไอ้ตาเชียร์โอนเอ็ดูบุมุ่ยไหนทว่าส่งงับบ่กังวลกังวลช่วยบ้าบ้านนั่นสิเดียวอะไรปีดูเลยช่วยเนี่ยตัวเนี่ยเย็นหาอะไรดียาไปกันดิดีไปใส่กันดิมันรู้ตีเนี่ยยังไงใช่ไหมนะมันรู้อารมณ์ที่เอาดิอย่าไปอ่ะแม่สูบีดอฉันเนาะ
လက်မခံလို့သာလေဒီစီမံကဲကဒီလိုလေးဖုတ်လိုက်ဖုတ်လိုက်ကြံနေတာကျွန်တော်လက်ခံလိုက်ရင်โอเคငါ30မြေပိုင်ရှင်ဟာမလေးခံမှကြီးရချမ်းနှစ်သိန်းလေးတောင်းယူတာအထူးရှိတဲ့မြေကြီးထဲမှာเอกငါ30မြေပိုင်ရှင်ကြီးဆိုရင်တော့သေပြီသေပြီသေပြီဆရာကြီးဘဝတက်စားလိုတာမရတဲ့ချင်းပြီးသောအချိန်ကာလလေးမှာဟိုက်လောက်တော့ကျွန်တော်တို့မမိုက်ရဲပါဘူး။ဒါကြောင့်ဆရာလည်းရှင်းနိုင်မယ်လို့ထင်တယ်။ဦးကားမေးဆွေကြီးလည်းစကားတွေကိုရန်တမ်းပန်းတမ်းမပြောပါနဲ့။လူကြီးလူကြီးလို့နေပါ။ဦးကားမေးဆွေလက်မထိုးလက်ပွေနှိပ်ပြီးရင်ကျွန်တော်မမိုက်ရဲပြောမယ်သိလား။ကျွန်တော်လူသားမှုမှာမခံနိုင်တဲ့လူတွေအလောင်းပါရိုက်တဲ့လူတွေကျွန်တော်ပြစ်တက်လိုက်လို့သေတဲ့ကောင်ရဲ့အလောင်းကိုပါရိုက်လို့ဖန်ခံထားရတဲ့လူတွေရှိတယ်ကျွန်တော်ပြူးစစ်တွေပါကျွန်တော်လာဖန်ခံတဲ့နေ့မှာ96တက်ရင်မူကဆဲလွတ်တယ်လီးဖို့လို့ဖန်ခံအမှလာတဲ့ဦးသေးဦးဆိုရင်ပါမရိုက်အောင်တမဲဒီကိစ္စနဲ့ဖန်ခံမယ်ဆိုတော့ဇွမိတ်ပြီးဖန်ခံလိုက်တယ်ဖန်ခံပြီးတာနဲ့ကျွန်တော်ဖောက်ချက်ပေးတယ်တရားစီဦးဖို့ထင်ရဘယ်လိုပြောလဲဆိုတော့ကောင်းလေးရဲ့တဲ့ကျွန်တော်ပြောရှင်းရှင်းလေးကျွန်တော်စိုးသားနိုင်ဆိုတော့တို့ကဘလို့ကောင်းကြီးလဲလို့တင်ရတရားရုံးရှင်းကိုကျွန်တော်ရောက်သွားတော့မင်းတို့ပြောတော့စိုးသားနိုင်ရပြီဆိုတဲ့အေးလေတင်ပါလေတဲ့ဟဲ့ခွေးပြတဲ့တုတ်တဲ့ငါမီးလေးလောက်ရှိတယ်ဒါလားစိုးသားနိုင်တဲ့သူပဲလေတဲ့ဟဲ့ကောင်းလေးတဲ့မင်းကဘလို့ဖြစ်တာလဲတဲ့တရားသူကြီးကျွန်တော်အားအရမပြောနဲ့လို့ကျွန်တော်ကြောင့်ဖြစ်တဲ့ကိစ္စကျွန်တော်အမိတ်ကြောင့်ဖြစ်တဲ့ကိစ္စအဲ့ဒီအောက်ချီရရဲဘော်တွေပြည်သူစစ်တွေပြည်သူတွေနဲ့ဘာမှမဆိုင်ခင်ဗျားတို့လိုချင်တဲ့စိုးသားနိုင်ရောက်လာလွတ်ပေးလိုက်ပါလို့ကျွန်တော်ဖြောင်းချက်ပေးတယ်လို့ဘာဖြစ်လို့လဲတဲ့အဲ့ဒီကောင်ကျွန်တော်စောက်ပကလို့ပြစ်တတ်တာမသေးသေးအောင်လို့တရားသူကြီးဖင်ကြွလာသိလားဖက်ကလေးလေးတဲ့မင်းမိမရှိလားတဲ့ရှိတယ်လို့ဖြောင်းချက်ပေးစောက်ဖုံးနဲ့ဝေးတယ်တဲ့ကျွန်တော်အဲ့လိုပြောတာတရားသူကြီးကမင်းဖြောင်းချက်ပေးစောက်ဖုံးနဲ့ဝေးမယ်တဲ့မင်းကြောင်နဲ့ဖြစ်တာမဟုတ်ဘူးလေကျွန်တော်အမိတ်ကြောင်ဖြစ်တာလှုပ်ပေးလိုက်အကုန်လုံးရှင်းရှင်းလေးကျွန်တော်ဘက်ကကျွန်တော်လည်းဦးငါမိတ်ဆွေပြောခြင်းလေအရာရာကိုတိတ်ဖြောက်ချက်တွေသူများမတောင်းမယ်မပေးပါနဲ့လက်မှတ်တွေအရန်မထိုးပါနဲ့လက်ပွေအရန်မနှိပ်ပါနဲ့တော်ကြကြီးကောင်ကြီးမကြီးနဲ့လက်ပွေနှိပ်ပြီးပါဟာတတားကတော့ကြောက်လို့လက်ပွေနှိပ်ရပါတယ်မလွန်ဆန်နိုင်လို့လက်မှတ်ထိုးရပါတယ်ဆိုကြမ်းချိန်ပြီးဖာကြရမယ်ဆိုရင်ဦးငါမိတ်ဆွေအရွယ်ကြီးနဲ့နကောဘာချက်တည်းမရှိတဲ့ပါဇက်ကြီးရှင်မပြေဘူးပြောလိုက်ပါငါမေးဆွေကိုဖြောက်ချက်ပေးရင်စောက်ဖို့နဲ့ဝေးတယ်လို့ပောက်ခရလှုပ်ရှင်တိုင်းလှုပ်ငွေတွေပေးရှင်တိုင်းပေးစာချုပ်တွေချုပ်ရှင်တိုင်းချုပ်လက်မှတ်တွေထိုးရှင်တိုင်းထိုးလက်ပွေတွေနှိပ်ရှင်တိုင်းနှိပ်ပြီးမှကိုကပြန်ဖာကြပြီးတော့ဇိုသားနိုင်ရသနာနဲ့ချိန်ထားလို့ထိုးရပါတယ်လို့လက်ပွေနှိပ်ရပါတယ်လို့အဲလိုဖြောက်ဖြောက်ပြောရင်တော့ကလူစင်စရာခွေးပြင်းချင်းစကားနဲ့လားဇက်သိမ်းရမှာပဲ။တော့အားလုံးကျေးဇူးတင်ပါတယ်။ကျွန်တော်လည်းဗျမဇက်ကတာပြောတာမှာရေပိုက်လိုက်ရအောင်မယ်။နော်။ရေပိုက်လိုက်ရအောင်မယ်။ကျွန်တော်လုပ်အဲ့ဒါပဲ။အဲမသေးခင်လေးတော့ပြောနိုင်နေတာပေါ့ဗျာ။အားလုံးကျေးဇူးတင်ပါတယ်။ခုလို့ရှင်းပြရခြင်းကလည်းကျွန်တော်နာမည်ကြီးကလကားနေနေကျွန်တော်လည်းဘာမှမသိပဲနဲ့ဟိုသလိုစောစီရောက်လိုက်စောပတ်ထူးစီရောက်လိုက်စတားလိုက်စီရောက်လိုက်ကိုနမောက်စီရောက်လိုက်အဲ့လိုတွေဖြစ်နေတဲ့အတွက်ကျွန်တော်ဒီနေ့တက်ပြောခြင်းဖြစ်ပါတယ်လာရိတ်ခုစီခေါအထူးစားစားရအတွက်ကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ငါမေးဆွေလိုက်ရတော့ဗျာ तू ကပတ်ဆက်ပေါ်ရတဲ့လူဆိုတော့ချိန်တွေလည်းအားနေတော့အများနဲ့လွှင့်နေတော့လဲလွှင့်ပါဘော तू ကတနေကုန်ရတယ်တနေသူ့သားကြီးငါလိုပါလားကြီးလိုက်လွှင့်မလားဆိုပြီးထိုးလည်းမရဘူး तू ကလွှင့်တာပဲသူ့သားဘူးအောင်ဆန်းကလည်းဇဝူအောင်ဆန်းဆိုရင်လေသူခိုးပြီးတော့ကားထဲမှာလိုက်လွှင့်တာတော့ဗျ။ငါလိုပါလား။လွှင့်မြင်လားလိုက်ဒီမှာဒီမှာအကုန်ဝိုင်းဆွဲရတာ။တခါလဲခုတ်ကကြိုင်ပေါက်တာလိုက်လွှင့်လို့ဆိုပြီးတော့ဒါလည်းငါကြီးရတော့မရဘူး။သူဒါအဲ့လိုငါလိုပါသားကြီးလို့ပြောလဲလွှင့်တာပဲ။တခါလဲကြော်တူဝေးဆွဲကောင်းလို့ဇလွယ်ပြတ်ကြိုင်ပေါက်တာ။ငါလိုပါသားမင်းဒီလိုက်ကိုမလွှင့်ပါနဲ့မင်းနဲ့ပတ်သက်ပြီးငါပါအသက်ခံရမယ်ဆိုပြီးဟိုက်ဇူးအောင်ဆန်းထလှုပ်တာကြော်တူဝင်းကောင်းလိုက်လို့အဲ့တော့အဲသူလိုက်လွှင့်တာမဆန်းဘူးပေါ့နော်။တခါတည်းဆရာတန်လွင်လိုင်းပေါ်မှာရှိရင်ဆရာမင်းရဘိန်းနေသီးကြွားပါတယ်နော်ကျွန်တော်လည်းဘိန်းနေသီးပြန်ကြွားမယ်ဒါဆရာတန်လွင်ဘိန်းနေသီးကြွားပါတဲ့အတွက်ကျွန်တော်ဘိန်းနေသီးကျွန်တော်ပြန်ကြွားမယ်အားလုံးကျေးဇူးပါဗျ